तत भगवतो अरहतो तमतंबुदत नमो तत भगवतो अरहतो तमतंबुदत नमो तत भगवतो अरहतो तमतंबुदत มณีรุ่งอ่ะวิถีมุบไปเนาะเสียรู้มาปี้ไล่บุเนเนจั่นตัวแล้วดิจั่นน่ะเลวกันนี่อสงตัดพี่တော့เนาะดิอคันฉอกกูเสียรู้ตัดมั้ยเออมณีรุ่งอ่ะเบยยกตัว336 เนาะเตียตุงเสชอกอเลมาปี้ถ่าละปุญญกริยาวุฒุเสบาเด้เนาะไอ้ปุญญกริยาวุฒุเสบาก็เอ็มดันก้องบาเด้เออเอาอดิเบยก็ปุญญก็เนาะก้องหมู่เป้กริยาปิゅไถเด้วุฒุตียะเออเอามาอดิเบยปี้ถ่าบาเด้ก้องโตอโจ้เยตียาผิ่วีเด้ ปุฏิปุฏไถเดก้องหมู่ดีโกเด้ปุญญกริยาวุฒุโหลขอบาเด้เออเสียรู้ปุฏิเดกุตุก้องหมู่เซมิ้วเนาะดิมาปี้ตัวละแกเอากะติกโกจิติกก็ดานะมีมีเยปิสิองค์สาโกหลุดันไปกันเจนဖြစ်ပါတယ်เออเนาะดิดานะกะโกเยปิสิองค์สา เนาะดิโกสุ่ล่นနိုင်နေဆိုတဲ့ဟာအဲ့တော့နောက်ဆုံးကတော့ဆရာတို့ကဝိပဿနာရှုတဲ့အခါကျရင်ကိုယ့်ရဲ့ခန္ဓာကိုယ်ပါစွတော့ယဟန္တာဖြစ်တယ်ဆိုတော့ခန္ဓာကိုယ်စွတော့ပဲเนาะအဲ့တော့ယဟန္တာဖြစ်ပြီးနိဗ္ဗာန်ဝင်တယ်ဆိုရင်ခန္ဓာနောက်ထပ်မຢູ່တော့ဘူးအဲ့တော့ခန္ဓာစွအောင်မယ်ဆိုတော့ပစ္စည်းဥစ္စာတော့စွနိုင်အောင်အရင်ကြိုးစားရတာပေါ့လေเนาะဒုညဆိုဘုရားဆိုရင်စွခြင်
စီးစိမ်ဥစ္စာတွေကတော့သူကထိနန်းစီးစိမ်ထိသူအကြိမ်ကြိမ်ဆို့တော့ပဲเนาะထိနန်းစီးစိမ်တွေရောမိသားစုတွေရောအကုန်ဆို့ပြီးတော့တော်ထွက်ဒါတော့ယတိလုတ်เนาะဒီကျူစာအထုတ်တလို့လုတ်တာပြီးတဲ့ခါကျတော့သွေးသားတွေလည်းလှူတယ်တဲ့เนาะမျက်စိလှူတယ်အဲ့တော့เนาะမကြောက်ကလှူတယ်စတယ်ဖြစ်ပေါ်လေကုလို့ကြတာခါပြီးတော့သားသမီးတွေလည်းလှူတယ်ဇနီးပါလှူတယ်ဗျာအဲ့တော့စုချင်းကြီးငါပါအဲ့တော့ဆရာတို့လည်းပဲအဲ့ဒီဒါနကောင်းမှုကလည်းပဲနိဗ္ဗာန်ရောက်ဖို့သူကလည်းအထောက်ပအမနာကောင်းပါတယ်เนาะတချို့ကပြောတယ်မလှူနဲ့တဲ့တန်ရာရှိတယ်တန်ရာရှိတယ်ဆိုတာကိုယ့်ရဲ့ဆုတောင်းပုံမှာမူတည်တာဟာဒီကုသိုလ်ကောင်းမှုကြောင့်အင်မနန်လှတဲ့အမျိုးသမီးအမျိုးသားဖြစ်ရပါလို့ဤဘဝချင်းချင်းချမ်းသာပါလို့ဤဆိုရင်တော့အဲ့ဒါဆိုရင်တော့တန်ရာရှိပြီပေါ့ဗျာနော်အဲ့ဒါကနိဗ္ဗာန်ဆုတောင်းတယ်ဆိုရင်တော့ဒါတိတ်ကောင်းပါတယ်အဲ့တော့တို့ဖရာလက်ထက်ကပဲနော်ဒီရာဇဂျိုမြို့ပြင်မှာလေကွင်းမှာလေကွင်းအဲ့တော့လေကင်းဒီနော်ဒီသူတို့ကဟိုတုန်းကတော့အဲ့ဒီကောက်စပားတွေမှဲ့တဲ့အချိန်အမျိုးသမီးတယောက်ကလေသွားဆောက်ပါတယ်သူကအဲ့တော့တယောက်ထဲသူနေတာနော်အဲ့ဒီလေတော်ထဲမှာအဲ့တော့ဘာစားတယ်လဲလို့မေးအဲ့ဒီတလီစပားဟိုတုန်းကသူတို့အမနာကောင်းတယ်တလီစပားနော်အခုတော့ပေါ်ဆမ်းမှုေးလို့ပေါ့လေအဲ့ဒီတလီစပါးကိုပေါက်ပေါက်ဖောက်ပြီးတော့သူကအဲ့ဒါပဲသူစားရနေတာရှင်မမဟာကတ္တပနော်ဒီခုနှစ်ရက်និရောဓသမပတ်ဝင်စားတယ်និရောဓသမပတ်သိတယ်မဟုတ်လားနော်ဆရာတို့သင်ပြီးသွားပြီနော်အဲ့တော့စိတ်စိရသိယုတ်ဒီချုပ်ငိမ့်နေတဲ့ဒီသမပတ်ခုနှစ်ရက်ဝင်စားပြီးတဲ့အခါကျတော့အဲ့တော့ဘဒုကိုသူကနော်ချီမြောက်ထိုက်တယ်ဆိုအဲ့ဒီအမျိုးသမီးမြင်နေပြအဲ့တော့ဒီအမျိုးသမီးပေါက်ပေါက်လှော်ပြီးတဲ့အချိန်လောက်မှာပဲသူကအဲ့ဒီသူ့ရဲ့တေးရှိမှာနော်မထီကြွလာတာ
အဲ့တော့မြို့သမီးကလည်းဟာညဟန်ကြွလာတယ်ဆိုတော့ဟာဝမ်းမြောက်ဝမ်းသာသူလှူသူဖောက်ထားတဲ့ပေါက်ပေါက်အကုန်လှူလိုက်တယ်ပြီးတော့သူဆုတောင်းတာသိကောင်းတယ်ဗျနော်လေသူမဆိုရင်စာလည်းမတတ်ပါဘူးမင်းတို့လောက်မတတ်ပါဘူးနော်အဲ့တော့သူကဘာပြောလဲအရှင်ဘုရားတို့တိတဲ့တရားကိုသိရပါလို့အေးတယ်ဘယ်လောက်ကောင်းလဲဗျာနော်အရှင်ဘုရားတွေတိတဲ့တရားကနိဗ္ဗာန်ရောက်တဲ့တရားအထိတိထားတာပဲနော်အဲ့ဒါနိဗ္ဗာန်ဆုတောင်းတာနဲ့တူသွားတာအဲ့လိုလှူပြီးတော့မထေလဲပြန်ကြွသွားတယ်ဝမ်းမြောက်ဝမ်းသာသူကလည်းတဲကိုအပြန်အဲ့ဒီနော်လေကစင်းရိုးမှာရှိတဲ့မွေပွေးကဝမ်းပောက်လိုက်တာတည်တယ်အဲ့တော့တေးပေမဲ့နော်အဲ့ဒီမှာဒီဒီဒါဆရာတို့ကမနေ့ကကံကြောင်းပြောသွားတာနော်ဥပဂါရကကံကိုကအဖြတ်ကံပေါ့လေနော်ဒါရုတ်တရက်ဒါပေါ်လာပြီးတော့ဒါကိုပေါက်တတ်လိုက်တယ်ဒါပေမဲ့ဥပဂါရကကံကြောင်းသူသိတယ်ဒါပေမဲ့ဥပဂါရကကံနော်အကျိုးပေးတာသူမခံရဘူးခေါင်းကသူလှူလိုက်တာပဲဝမ်းမြောက်ဝမ်းသာကုသိုလ်စိတ်ဖြစ်နေတော့သိတော့နှပ်ပြီတခါတည်းတော့ဖြစ်တာအမတန်ကြီးကျယ်တဲ့နတ်ဘိမှန်ကြီးပါအဲ့ဒါနော်အဲ့တော့ငွေပေါက်ပေါက်ပန်းတွေနဲ့တစားဆင်ထားတယ်ပေါက်ပေါက်လှူတဲ့အတွက်ပေါက်ပေါက်ပန်းတွေပါတစားဆင်ထားတယ်နော်ဒါတော့သူ့လာစာဒီဝီတဲ့ပေါက်ပေါက်ပန်းနတ်သမီးတဲ့နာမည်ပေးတယ်တိရံနဲ့ချက်ချင်းသွားဖြစ်တယ်ဆိုရင်တိတာပဲဟာဂုဏကပဲငါနော်ဒီမထေကိုလှူလိုက်ရတဲ့ဒီကုသိုလ်ကြောင့်ကြည့်စမ်းပါဦးဒါလောက်ကြည်ကျဲတဲ့ဗိမာန်ငါရတယ်ဆိုပြီးတော့အဲ့တော့ငါရဲ့စီးစိန်ချမ်းသာတွေတည်မြဲအောင်ငါကုသိုလ်ဆက်လုပ်မှာပဲတဲ့အဲ့တော့ကုသိုလ်လုပ်တဲ့အကျိုးသိသွားတော့အဲ့တော့ तू ကဆင်းလာတာအဲ့ဒီမထေရဲ့ကျောင်းဝင်းမှာ तू ကနော်နတ်သမီးပေမဲ့အဲ့ဒါတပြက်စီလဲတယ်ဗျနော်တပြက်စီလဲတာရှင်ကြီးတွေလုပ်ပြီးတဲ့ခါကျရင်ရေအိုးတွေပါတဲ့အကုန်ဖြစ်သုံးရက် तू လုပ်နေတာမထေမသိလိုက်ဘူးအဲ့တော့နော်ဒါဒီနောက်နေ့တွေကြနောက်နေ့ကြတော့မထေတိသွားတယ်အဲ့တော့ရှင်မဂတ္တပရဲ့တပါးတဲ့နေတာဟိုသူကြောင်းမှာအဲ့တော့တပါးတဲ့နေတဲ့ယဟန်ကြောင်းကိုအမျိုးသမီးတယောက်ထဲလာလို့မရအောင်နော်ဝီနီးနဲ့ဆိုရင်ဒါမညီဘူးဖရာတလူနော်ဒါလက်မခံရဘူးလို့တလူပြောတော့အဲ့တော့မထေကအနတ်သမီးကိုဟဲ့နော်နင်ဒီအမျိုးသမီးတယောက်ထဲဒီငါကြောင်းတဲ့နေလို့မရဘူးကဲအပြင်ထွက်ဆိုတဲ့အခါကျတော့မြို့သမီးကကုသိုလ်ကောင်းမှုဝေဝိဆာလှုပ်ချင်ပါတယ်လှုပ်ခွေပေးပါဟဲ့လှုပ်လို့မရဘူးတို့စီကဘုရားသမဏေသွားဆိုတော့အတင်းမောင်းတော့အဲ့တော့သူကကောက်ကင်ပြန်တက်ပြီးတော့ငိုတာနော်ငိုနေတာအဲ့ဒါဘုရားကကဏ္ဍယုံသူကဏ္ဍကုတိတိုက်ကနေသူကတိတယ်မြင်တယ်မြင်လိုက်တဲ့အခါကျတော့ရောင်ကြီးလှုပ်ပေးလိုက်တယ်နော်မြို့သမီးတွေစီလှုပ်လိုက်တယ်ရောင်ကြီးထဲမှာဖရာပုံတော်ပေါ်လာပြီးတော့ဖရာတရားဟောပြလိုက်တယ်။နော်တရားဟောတာလည်းသိမရှိပါဘူး။အဲတော့ချစ်သမီးငါရဲ့သားယဟန်ဒီကသူတို့ဝိနည်းသိက္ခာဆောက်နော်ဆောက်တည်ရတဲ့တာဝန်ရှိတယ်သူတို့ဆောက်တည်ရပါတယ်။အဲတော့ချစ်သမီးတို့ကလည်းကုသိုလ်ကောင်းမှုလုပ်တဲ့လူတွေကကုသိုလ်ကောင်းမှုဆက်ပြီးတော့ကြိုးစားလုပ်ဖို့နော်လူအပ်ပါလေဒါအခြေခံပြီးတော့နည်းနည်းဆက်ဟောလိုက်တာတောတာပံဖြစ်သွားတယ်ဗျာတကယ်ဘဝဘဝအတန်ရရှိရလားနော်အဲ့တော့ဒီဘဝပဲကုသိုလ်လုပ်တယ်ဟာနတ်စည်းစိမ်နောက်ဘဝတခါတည်းရလိုက်တယ်ဟောတခါတည်းအခုငါဖယားနဲ့စုံနေခါကြတော့ဘာဖြစ်သွားတောတာပံဖြစ်သွားတော့ဘလောက်ကောင်းလဲနော်အဲ့တော့အဲ့ဒီတူတဲ့ဂျိုးနော်သူကပေးတယ်ဆိုတော့ရှာတို့ကတန်နရာရိတ်ခါဒုတ်တယ်ဗျနော်တန်နရာကျင်နေတဲ့ခါဘယ်ဘဝမှာပဲရောက်ရောက်အဲ့တော့စီးစိမ်ဥစ္စာတွေဒါရိတ်ခါဒုတ်တဘောမျိုးပေါ့လေခရီးသွားရင်တော့အဲ့ဒီရိတ်ခါဒုတ်လေးပါဖို့မလိုဘူးလားအဲ့ဒီတဘောမျိုးပေါ့လေနော်ဒါရောက်လျက်ဘဝမှာစီးစိမ်ဥစ္စာတွေပြည့်စုံဖို့အတွက်ဒါနကောင်းမှုကြိုးစားလုပ်ရတယ်နော်အဲ့တော့နေရာရင်တော့လုပ်လို့မရဘူးလားဘယ်လိုလုပ်မလဲဖယားကိုစွန့်တင်နော်ကိုစားမဲ့အဲ့ဒီမုတ်တွေတရေစာအကုန်တင်နော်အဲ့တော့တောက်ရည်ကျန်းနေအဲ့တော့စွန့်တင်နော်ကဲနောက်တစ်ခုကတော့တီလာနော်ငါးပါးတီလာအကြောင်းဆရာပြောပြီးပြီတနေ့ကဒုစိုက်၁၀ပါးလုံးကိုရှောင်ကျင်ဖို့အတွက်ဆရာတို့ငါးပါးတီလာဆောက်တည်တယ်ငါးပါးတီလာနဲ့နေထိုင်တာက
အရိယာပုဂ္ဂိုလ်တို့နေထိုင်တဲ့ဤမျိုးအမျက်ဆုံးနေထိုင်ဤပဲအဲ့ဒါလို့နော်ဘဒုကမထိခိုက်နေအောင်မလုပ်တဲ့အတွဲအကောင်းဆုံးကုจิตတရားကုจิตစာရိတရှိတယ်လို့ဒါလည်းသတ်မှတ်လို့ရတယ်လူတယောက်ရဲ့ဘဝမှာဘာရေးကြီးဆုံးလဲလို့မေးရင်ဘယ်နဲ့ဖြစ်ကုจิตတရားပဲကုจิตစာရိတပဲနော်နောက်တိုင်းပညာရှင်တွေလည်းသူတို့ဒီတိုင်းပဲသတ်မှတ်တယ်ကုจิตစာရိတပြက်ပြားသွားရင်တဲ့ဒီလူနော်ဘဝဆုံးရှုံးပြီတဲ့အမှန်မှန်ပါလေ။နော်ဒါကြောင့်ဒီငါးပါးသီလအမတန်ကောင်းတာ။သူကလည်းပဲအဲ့ဒါနိဗ္ဗာန်ဝင်ဖို့နော်သူကတကားပေါက်နဲ့တူတာဒီသီလက။အဲ့တော့ငါးပါးသီလလုံနေတယ်သီလလုံတဲ့လူဟာတရားအထုတ်နဲ့မကြပါဘူး။နော်တမာတိတေယအဲ့တော့ဉာဏ်စင်တက်ပြီးတော့ဒါအရိယပုဂ္ဂိုလ်ဖြစ်တာပါပဲ။အဲ့တော့ဘဝတံပတ္တိကောင်းတဲ့ဘဝတွေဆက်တိုင်းရအောင်အဲ့ဒါသီလစောင့်ထိန်ရတယ်ဗျ။နော်နံပါတ်3ကတော့ဘာဝနာသမထဘာဝနာဝိပဿနာဘာဝနာရှာတို့နော်ဒီဗုဒ္ဓဘာသာမှာနှစ်ခုရှိတယ်အဲ့တော့အဲ့ဒါမနဖန်ရှာတို့စတင်မှာဖြစ်ပါတယ်နော်ဒီကမ္မထံပိုင်းအပ္ပဇာယနာနံပါတ်4ကတော့အသက်တိတ်ခါဂုံကြီးမြဲတဲ့သူတွေကိုယူသေးရမှာနော်ကိုမိဘတွေလည်းယူသေးရမယ်ဆရာသမားလည်းယူသေးရမယ်ကိုယ်ထက်တရက်တမနဲ့ကြီးရင်ပဲကကိုအလိုအယုတ်သေးပြုတ်ရတယ်တဲ့ဒါဘုရားအမှန်ကောင်းတဲ့စီကမှာပဲเนาะအဲ့တော့ကိုကယုတ်သေးပြုတ်လိုက်ရင်เนาะလေးစားမှုပြလိုက်တယ်ဆိုရင်အကုသိုလ်စိတ်ဖြစ်တာပဲဒါမာမာနလျှော့ချပြီးတော့ဒါအကုသိုလ်စိတ်ဖြစ်အခုအတွက်အကုသိုလ်ကောင်းကျိုးရသွားတာပဲเนาะအဲ့တော့မှလူကြီးသူမတွေကိုကဒီလိုဝေယဝိဆာလေးကရဝါလေးပြုတ်တဲ့အခါတို့လည်းကောင်းတဲ့အဆုံးမတွေပြီးတော့အဲ့ဒီအဆုံးမကြောက်လေကိုကချမ်းသာဒုက္ခတွေရပါတယ်နောက်တစ်ခါပဋိဒါနမိမိရရှိတဲ့ကုသိုလ်ကောင်းမှုကိုအဝေယဝိသနှစ်ပါးငါယရဏသုံးပါးမိဘဆရာတို့ရဲ့အမှုကိစ္စများနှင့်ကုသိုလ်ရေးကိစ္စတွေမှာပါဝင်ဆောင်ရွက်တယ်အဲ့ဒါလှူအားပေးလှူတယ်ဗျနော်လှူအားပေးလှူတယ်ဆိုရင်ငွေလှူတာထက်ကိုပို့ပြီးတော့အကျိုးကြီးတယ်အဲ့တော့နော်ဒါနကုသိုလ်ထက်ကိုသီလကုသိုလ်ကကြီးတယ်အဲ့ဒီဝေယဝိသကလည်းသီလကုသိုလ်ထဲမှာပါတယ်အပ္ပဇာယနာလည်းသီလကုသိုလ်ထဲမှာပါတယ်သီလဥစုထဲမှာပါတယ်နော်ဒါကြောင့်ဝေယဝိသလှုပ်တဲ့အခါကျရင်လည်းဥမာတချို့ကနော်လှူနိုင်တဲ့လူကပိုက်ဆံလှူသွားတယ်ကိုကပိဿံမလှူနိုင်ဘူးဒါပေမဲ့ကိုကလှုပ်အားလှူတဲ့ချက်ပြုတ်တာကိုကအခါတဲ့နော်ကို့အလှူလိုပဲသဘောထားပြီးတော့ဟာကျူးစားပြီးတော့ချက်ပြုတ်ယူယူသေးသေးကိုကနေဆက်ကပ်ပေးလှူနေဆိုရင်အဲ့ဒါသူကတော့ပို့ပြီးတော့ကုသိုလ်ပို့ရတယ်လှူတဲ့လူတစ်ပို့ရတယ်ကုသိုလ်နောက်တစ်ခုကပဋ္ဌိဒါနမိမိရရှိတဲ့ကုသိုလ်ဖို့ကိုအမျှပေးဝေပါအဲ့တော့နော်လူတရားကိုအမျှပေးဝေနိုင်ရင်အစတရားတူးတယ်ဗျာလူတစ်ထောင်အမျှပေးဝေနိုင်ရင်အစတစ်ထောင်တူးတယ်အဲ့တော့နော်ကုသိုလ်အမျှယူတော်မူကြပါလို့စေလို့ဆိုရင်ကုသိုလ်စိတ်တွေကိုယ်မှာလည်းကတိသိမ့်ချဖြစ်တာကိုအဲ့တော့ကုသိုလ်ကံရရတယ်ဒါအကောင်းတဲ့အလေးကြည့်ပါပဲပတ္တနုမောဒနာသူတော်ဘာပြီးတဲ့ကုသိုလ်ဖို့ဝမ်းမြောက်ဝမ်းသာတာဓုခေါ်တယ်တဲ့နော်အဲ့ဒါများကုသိုလ်ကောင်းမှုလုပ်နေတဲ့ဟာမြင်လိုက်ရင်ပဲဒါကဝမ်းမြောက်ဝမ်းသာဟာကောင်းလိုက်တာတာဓုနော်ဒီလိုကခေါ်နိုင်နေဆိုရင်အဲ့ဒါအခုမှကုသိုလ်အလိုလိုနေရနေရနေတာအဲ့တော့ရှင်မမောက္ကလံနော်တာဝရိနာတက်ပြီးတော့ဆရာပြောတယ်သူကအင်တာဗျူးသွားလုပ်တာနော်အဲ့တော့ဒီတခေါက်သူတက်တဲ့အခါကျတော့အဲ့တော့ဘိမှအစ်စ်တစ်ခုတွေ့တယ်ဗျာအင်မတန်လှပြီးတော့ကြီးကျယ်တဲ့နော်ရွှေဘိမှကြီးဟာတွေ့တဲ့အခါကျတော့ငါမေးဦးမှဆိုတော့အဲ့ဒါနော်သူကအဲ့ဒီဘိမှရှေ့ကိုသွားတော့ဘိမှတစ်ခင်မှထွက်ပြီးတော့ကာရဝပြုတ်တယ်ကတော့တော့ပေါ့လေဟဲ့နင်ဘာကောင်းမှုလုပ်လို့ဒါလောက်ကြီးကျယ်တဲ့ဘိမှန်ရတာလေမှန်လားပါလူပြည်မှာဝိသခာကျောင်းအမနော်ပုပ္ဖာယုံကျောင်းကိုဖျားထံလှူဒန်းတဲ့အခါမှာ तू ကအမျှဝီတဲ့အခါကျမအဲ့ဒါဝမ်းမြဝန္တာအာယပါယတာဒုတာဒုခေါ်တယ်တဲ့အဲ့ဒါရောက်တာရပါတယ်ဘယ်လောက်ကောင်းလဲဗျာတာဒုခေါ်ယုံနဲ့ဘိမှန်ကြီးရတယ်ဆိုတော့ဒါကြောင့်သူဗုဒ္ဓဘာသာမှာအမှန်ကောက်နာပြအခွေရေးတွေဟာအများကြီးပဲเนาะဘာမှကုံစားမလို့ဘူးเนาะကိုကဒါတွေလုတ်တတ်ဖို့ပဲအရေးကြီးပါတယ်နောက်တခါ
ธมะตะวะนะตุรอกองเตียนาจาเรธมะเดธนาลัลลาปะมะเง่เปเนตุรอกองเตียฮ้อจาเรเออมิงลา138ปาเทมาธมะตะวะนะปาเรเนาะเออติติหลบปัดเดคันมาเตียนายาจีบัวชันตาเจ้ามิงลาเปเตအခုတဏ္ဍက်လိုက်တော့မတိတာတွေအများကြီးကိုမတိလာဘူးလားနော်ဒါနေ့စဉ်ဘဝမှာကိုအသုံးချတဲ့အခါကျရင်အကြီးကျယ်အကြီးစုမရဘူးလားနော်အဲ့တော့ဒါဓမ္မတောင်းနာသိကောင်းပါတယ်ပြီးတော့မင်္ဂလာတရားမှာပါတာဓမ္မတာကိစ္စနော်အချင်းချင်းလေအဲ့ဒါကိုကဆွေးနွေးနော်ဒီတရားအကြောင်းဆွေးနွေးတိုင်ပင်ကြရမယ်ကိုမတိတာတွေကိုလည်းမေးမြန်းရမယ်သိတဲ့ပုဂ္ဂိုလ်တွေထံမှာနော်ဒါလည်းជីပွားချမ်းသာကြောင်းမင်္ဂလာပဲပူတိအောင်ပူနားလည်အောင်ပေါ့ဗျာအဲ့တော့ဓမ္မဒေသနာကိုယ်တိုင်ကဟောပြောနိုင်တဲ့အခါကျတော့အကြီးအကျယ်ပူပြီးတော့ကုသိုလ်ရတယ်နော်အဲ့တော့ဆရာပြောတဲ့ဆောင်းဘုတ်ဆရာတို့တွေလုတ်တာတော့မှတ်မိတယ်မဟုတ်လားနာကိုတောင်ရှိသာဓုတိဟောလည်းအသိဉာဏ်နော်ဒါရောက်တရားဟောနိုင်အောင်လုပ်နော်အမနာကျူးကြီးစုများတာနောက်တစ်ခုကတော့ဒိဋ္ဌိစုကံမှာအယူဖြောင့်မှန်စွာယူတယ်ဆိုတော့အခြေခံကတော့ကံကံရဲ့အကျိုးယုံကြည်တာပေါ့လေ။ဟောတော့အဲ့တော့အယူဖြောင့်မှန်ယူတဲ့နေရာမှာဒီပရမအမြင်မြင်မှုအသိအရေးကြီးပါတယ်။အဲ့တော့ရှာထင်တယ်အဲ့ဒီနိဒမ်းမှာဒီမှာလည်းရှာရေးပြထားတယ်ထင်တယ်။ဟိုနော်ဒီမဟာရထဝန္တုတော့တင်းကဝန္တုဆရာတော့မဟုတ်ဘူး။နော်သူခန္တီဆရာတော့မိတ်ကြည်လေနော်သူမိသူပါမိတ်တာလေပညာမြင်ပညာသိမိစ္ဆာဒိဋ္ဌိအမှားသိတဲ့ပါရမမြင်ပါရမသိနော်အဲ့တော့သမ္မာဒိဋ္ဌိအမှန်သိတဲ့ပြီးလိုက်တဲ့တင်တဲ့တဏ္ဍာဘယ်မှာလဲမသိဘူးစာမျက်နှာ22မှာဗျာဟိုအောက်အောက်ပိုင်းမှာနော်အဲ့တော့ဆရာတွေရာစိတ်ချပါတယ်အလုတ်သိပြားရစဖတ်ဖို့အချိန်မရဘူးနော်ကဲဟိုအောက်အောက်ဆိုးပါနော်အဲ့ဒါကောင်းပါတယ်အဘိဓဇ္ဇမဟာရထဂုရုတဲ့ခန္ဒီဆရာတော်ရဲ့အဆိုအမိတ်ပညာမြင်ပညာသိမိစ္ဆာဒိဋ္ဌိအမှားသိပါရမမြင်ပါရမသိသမ္မာဒိဋ္ဌိအမှန်သိမရှိပညာရှိပါရမနယခွဲ၍မှန်ပညာကအဟုတ်မရှိတာပါရမတ်မှအဟုတ်ရှိတာပြောတော့ပညာနဲ့ပြောပါတိတော့ပါရမတ်ဆိုင်အောင်တိပါတဲ့အဲ့ဒါအရေးကြီးတာတော့နော်အဲ့တော့ကံကိုင်းကျိုးတိတာယုံမဟုတ်ဘူးပါရမတ်ဒီတိဖို့ကဒါတိတ်အရေးကြီးပါတယ်အဲ့တော့နေ့စဉ်ဘဝမှာဒါကိုကတော့နော်ဒီစကားပြောတဲ့အခါကျတော့ပညာဝေါ်ဟာရတွေသုံးပြီးတော့ပဲပြောရတယ်သူရှိတယ်ငါရှိတယ်เนาะဆရာမင်းတင်မွန်ရှိတယ်ပေါ့လေဗျာဒါပေမဲ့သိတဲ့အခါကျတော့ပါရမတ်ဆိုင်တဲ့အထိတကယ်ရှိတာယုတ်တရားနန္တရားပဲရှိတာဘယ်သူမှလည်းမတည်မြဲဘူးဒါခဏလေးเนาะဒီယုတ်ကအကောင်ထဲနေနဲ့ဒါเนาะဒီမျက်စိမှာသူကပေါ်လာတဲ့ပုံရိပ်သဘောမျိုးပဲတကယ်ရှိတာယုတ်နန္တရားပဲယုတ်နန္တရားခဏမစဲဖြစ်ပျက်နေတဲ့အတွက်ကြောင့်အနိစ္စတရားတွေဒုက္ခတရားတွေအနတ္တတရားတွေပဲအမှန်ကတော့သူလည်းမရှိငါလည်းမရှိနော်အဲ့တော့အဲ့ဒီအထိကိုမြင်နိုင်အောင်ကြိုးစားနိုင်ကောင်းတယ်ဆိုတာနော်ဒါကြောင့်ရှာတို့ကအဲ့ဒီမှာဒိဋ္ဌိစုကံမအယူဖြောင့်မှန်စွာယူတယ်ဆိုတာအဲ့တော့ပရမအမြင်ထိမြင်နိုင်မှနော်အယူကဒါဖြောင့်မှန်တယ်လို့ဆိုနိုင်ပါတယ်ကဲအဲ့တော့အဲ့ဒီ7ပါးကိုတဲ့သူတို့ကအုပ်စု3ပါးဖွဲ့လိုက်တယ်ဟုတ်အောင်ဆုံးစာကြောင်ဒါနအုစုမှာပဋိဒါနပတ္တ ानु မောဒနာတို့ပါဝင်တယ်အဲ့ဒီသုံးခုတအုစုပေါ့ဗျာသီလအုစုမှာအပဇာယနာဝေယဝိသပါဝင်တယ်ဘာဝနာအုစုမှာတော့ဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မပါဝင်တယ်ဒိဋ္ဌိစုကမ္မကိုဒါနအုစုနဲ့သီလအုစုတို့မှာလည်းထည့်သိပါတယ်ဘာဖြစ်လို့လဲကံကိုင်းကျိုးကိုသိမှလည်းပဲဒါနလည်းပြုတယ်သီလလည်းစောက်တာပေါ့ဗျာဒါနအုစုကအလောဘကိုနော်ဒီဖို့ပြိုးစေပြီးတော့လောဘနဲ့မစ္စရိယတွေစကျင်တယ်အဲ့တော့ဤအုစုကိုခြေတောက်နဲ့နှိုင်းရှင်တယ်
တီလာဥစုကအဒေါသဖုဖြိုးစီပြီးတော့ဒေါသနဲ့အိတ်တာကိုစကျင်နေအဲ့တော့ဤဥစုကိုခန္ဓာကိုယ်နဲ့နှိုင်းရှင်တယ်ဘာဝနာဥစုကတော့အမောဟကဉာဏ်ပညာကိုဖုဖြိုးစီပြီးတော့မောဟကိုနှိပ်နင်းတယ်ဒီဥစုကိုတော့ဥကောင်းနဲ့နှိုင်းရှင်တယ်တဲ့ဒါကြောင့်ခြေတော့ရောခန္ဓာကိုယ်ရောဥကောင်းရောအပြည့်စုံရအောင်ပုံညာကရိယာဝတ္ထု7ပါးလုံးကိုကျူးစားပြီးတော့ပြုလုပ်ကြပါတဲ့เนาะအဲ့ဒါကိုကလုတ်တယ်ဆိုရင်အဲ့ဒါကောင်းကလို့ပဲဒါเนาะကိုယ်စီမှာကောင်းကျိုးတွေအကြီးအကျယ်ရကြရပြန်တာပါပဲကဲနောက်ကောင်းစဉ်ကဒွိဟိတ်ကုသိုလ်တိဟိတ်ကုသိုလ်ကုသိုလ်ပြုတဲ့အခါကံကံအကျိုးကိုသိတဲ့ကမ္မတကတညာเนาะအဲ့ဒါကံကံကိုသိတဲ့ညာပဲသို့မဟုတ်တဲ့အနိစ္စဒုက္ခအနတ္တဆင်ခြင်တတ်တဲ့ဝိပဿနာညာပါဝင်မယ်ဆိုရင်ဒီကုသိုလ်ဟာတိဟိတ်ကုသိုလ်ဖြစ်ပါတယ်အဲ့တော့တိဟိတ်ကုသိုလ်ကိုမဟာကုသိုလ်ညာနာသံယုတ်စိတ်နဲ့ပြုလုပ်တဲ့အတွက်အဲ့တော့အဲ့ဒီစေတနာကလည်းအလောဘအဒေါသအမောဟဟိတ်သုံးပါးနဲ့ရှင်နေဒါကြောင့်တိဟိတ်ကုသိုလ်လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ကုသိုလ်ပြုတဲ့အခါမှာကမ္မကနော်ကမ္မတကတညာသို့မဟုတ်ဝိပဿနာညာမပါရင်ေအရာဒွိဟိတ်ကုသိုလ်ဖြစ်သွားတယ်เนาะဒွိဟိတ်ဆိုတာကမဟာကုသိုလ်ညာနာဝိမ့်ပြုတ်စိတ်နဲ့ကိုယ်ကကုသိုလ်လုပ်တယ်အဲ့ဒီစိတ်ရဲ့စေတနာကလည်းအလောဘအဒေါသဟိတ်နှစ်ပါးနဲ့ပဲရှင်တဲ့အတွက်ဒွိဟိတ်ကုသိုလ်ပဲရတာเนาะဒွိဟိတ်ကုသိုလ်ကံကြိုးပင်းကိုဒွိဟိတ်ပုဂ္ဂိုလ်ဖြစ်မှာကိုเนาะဇံမဲ့ဖို့မရနိုင်ဘူးတိဟိတ်ပုဂ္ဂိုလ်မှဒါရနိုင်တယ်ဆိုတော့ဒါကြောင့်နော်တိဟိတ်ကုသိုလ်ဖြစ်အောင်ကိုကြိုးစားလုပ်ကဲနောက်တစ်ခုဩမကကုသိုလ်အဲ့ဒါနော်ဒီဥက္ကဋ္ဌကုသိုလ်ဩမကကုသိုလ်ကအညဇာကုသိုလ်ဖြစ်ပါတယ်ဥက္ကဋ္ဌကုသိုလ်ကတော့အမျက်စာကုသိုလ်ဖြစ်ပါတယ်ကုသိုလ်ကောင်းမှုပြုတဲ့အခါကောင်းမွန်တဲ့စေနာသုံးထံပြထမ်းလျင်တဲ့အမျက်စာဥက္ကဋ္ဌကုသိုလ်ဖြစ်ပါတယ်အဲ့တော့အဲ့ဒီစေနာသုံးနာမှာပြထမ်းရင်အညဇာဩမကကုသိုလ်ဖြစ်တယ်တဲ့ဗျအဲ့တော့เนาะအဲ့တော့ဒီဆရာတော်ဒီကကုသိုလ်ကောင်းမှုလုပ်ရင်အဲ့တော့စေနာသုံးနာเนาะထာတကောင်းကောင်းထားကြเนาะဆိုပြီးတော့တို့ကเนาะတတိပေးပါတယ်ကဲစေနာသုံးနာကဘာတိတို့ပုပ္ပစေတနာတဲ့ကုသိုလ်မပြုမီဖြစ်နေတဲ့ရှေးဦးစေတနာတဲ့ကုသိုလ်ကောင်းမှုလုပ်ရတော့မယ်ဆိုရင်အဲ့ဒါเนาะမပြုတ်ခင်ကဝမ်းမြောက်ဝမ်းသာကိုဖြစ်နေရမှာဟာဒီကုသိုလ်လုပ်ရတာငါအတွက်မှာเนาะဒါငါအခွင့်ကောင်းရတာပဲဒါဒီကအကျိုးကျေးဇူးတွေအကြီးကျယ်ရမှာဆိုပြီးဝမ်းမြောက်ဝမ်းသာဖြစ်မုံစစေတနာကုသိုလ်ပြုတ်နေတဲ့အခါမှာဖြစ်နေတဲ့စေတနာတကယ်အကျိုးပေးတာအဲ့ဒီမုံစစေတနာကံကအကျိုးပေးတယ်နော်အဲ့ဒီပုပ္ပစီနာနဲ့အပရစီနာတို့ကထောက်ပတာနော်တို့ကဘေးကတို့ဝိုင်းပြီးတော့ထောက်ပပြီးတဲ့အခါမုံစစီနာအာပူကြီးသွားတဲ့အတွက်အဲ့ဒါဥက္ကဋ္ဌကုသိုလ်လို့တို့ခေါ်တယ်နော်မုံစစီနာကိုလှုပ်တဲ့အခါမှာဝမ်းမြောက်ဝမ်းသာစီနာထက်ထက်နဲ့နော်တခါတည်းအဲ့ဒါကံကံကျိုးလည်းသိပြီးတော့ကိုကလှူပေါ့ဗျာလှုပ်ပေါ့ဗျာနော်နောက်အပရစီနာကုသိုလ်ပြုပြီးတဲ့အခါမှာလေအဲ့ဒါဝမ်းမြောက်ဝမ်းသာစေနာတွေဖြစ်ရမှာဟာငါကုသိုလ်လှုပ်လဲရပြီငါကုသိုလ်အကြီးကျယ်ရလိုက်ပြီဒါရီရနော်အဲ့တော့ဒါရီရနိဗ္ဗာန်ရောက်တဲ့အထိအကျိုးပေးမှာဆိုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်အဲ့ဒါလို့စေနာသုံးတန်ပြထမ်းရင်တဲ့ဥက္ကဋ္ဌကုသိုလ်မပြထမ်းရင်ဩမကကုသိုလ်အဲ့တော့ကိုကမလှူခင်ကအဲ့ဒါကိုကတို့တူးနေတယ်ငါလှူရင်ကောင်းမလားမလှူရင်ကောင်းမလားငါလှူလိုက်ပြီးငါဘိုင်းမောင်းနေရမှာလှူပြီးတဲ့ဟာဒုက္ခဘက်ကဘိုင်းပြကဘိုင်းကျသွားပြီစားစရာတော့ငါမစားလို့မရတော့ဘူးဘာလို့စိတ်မကောင်းဖြစ်နေရင်တော့အဲ့ဒါအကုသိုလ်စိတ်ကြီးရန်သွားရင်အဲ့ဒီကုန်းကကုသိုလ်စိတ်ကိုကုသိုလ်ကံကိုဆွဲချတာဆွဲချတဲ့အတွက်ကုသိုလ်ကရနေသွားတယ်တော့ညဖြစ်တဲ့ကုသိုလ်ဖြစ်သွားတယ်တဲ့ကဲအဲ့ဒါလေးရပြီးတဲ့ခါကျတော့ဆံမျက်နှာ138မှာကံအကျိုးပေးပုံဆိုပြီးတော့နော်သူကပေးထားပါတယ်အဲ့တော့ကံအကျိုးပေးတဲ့အခါဒီမှာကျတော့သူကနော်ဘယ်ကံကဘယ်လိုအကျိုးပေးရဆိုတော့သူကတိတိကျကျသူကဒါပြောသွားတဲ့အတိုင်းပဲအဲ့တော့မနေ့ကရှာရုပါပြောသွားလဲကံအကျိုးပေးရင်နှစ်မျိုးအကျိုးပေးတယ်ဆိုပြီးတော့
วิปัณณมัคคันธามริยาต้องตัวเนาะไอ้นี่ปฐมสาไบมาอสงสาสาสาเจ้ามาป่าเรวิปัสสิเนสีระไตดุดีวิปัณณขันธา4บาဖြစ်ပါတယ်နောက်တစ်ခုကกตัตตยุคเนาะอโจပြီးတာกตัตตยุคဆိုတာပါတယ်ဒုတိယပိုက်မှာစာလုံးအနက်နဲ့ပြီးထားတယ်ကမ္မဇယုတ်နှစ်ဥဒုဇာယုတ်အပေါင်းကိုကတ္တတယုတ်လို့ခေါ်တယ်ပြီးတော့เนาะကုသိုလ်ပေးတဲ့ခါကျရင်เนาะမနေ့ကပြောလိုက်တာအဲတော့ပဋိသန္ဓေအခါပဝတိအခါတလို့နှစ်မျိုးပြောတယ်เนาะအဲတော့ပဋိသန္ဓေအခါဆိုတာကဘယ်အခါပြောတာလဲအဲ့ဒါပရိသန္ဓေစိတ်ဥပတ်တဲ့အချိန်မှာဖြစ်တဲ့ယုတ်နံတွေကိုဒါပရိသန္ဓေအကျိုးလို့ခေါ်တယ်။နော်ဒါပရိသန္ဓေအခါဖြစ်တဲ့အကျိုးဒါ။ပြီးတော့မှပရိသန္ဓေစိတ်ထီကနေစပြီးတော့တည်တဲ့ထီအဲ့ဒီမှာဆက်ပြီးတော့သူကယုတ်နံတရားတွေဆက်မပြဖြစ်အောင်သူအကျိုးပေးပါတယ်။အဲ့ဒီအကျိုးကိုကြတော့ပဝတိအကျိုးလို့ခေါ်တယ်။အဲ့ဒါနော်နှစ်မျိုးအဲ့ဒါလေးမှတ်ရမှာ။ကဲပြီးရင်အဲ့ဒီကနံပါတ်1အကုသိုလ်ကံအကျိုးပေးပုံဆိုပြီးတော့ဥဒ္ဒစ္စကျင်သောအကုသိုလ်ကံ17ပါးသည်ဆိုတော့အကုသိုလ်စေနာဘယ်နှပါးရှိတော့17ပါးเนาะအကုသိုလ်ကံကမဏိကပြောတယ်အချင်းအဖြစ်အကုသိုလ်ကံဆိုတော့ဘာလဲလို့မေးရင်အကုသိုလ်စေနာ17ပါးပဲအဲ့ဒီ17ပါးအ ਨੇ ကဒီဥဒ္ဒစ္စသံယုတ်စိတ်ဥဒိစ္စကစိတ်ပြလွေတဲ့အတွက်စွမ်းအားနည်းတယ်။နည်းတဲ့အတွက်ကြောင့်သူကနော်မဏိကဆိုရင်ဆရာတို့ကဘဝတစ်ခုကိုဖြစ်စေတဲ့ကံကိုဇဏကကံလို့ဆရာတို့ခေါ်ခဲ့တယ်။အဲ့တော့သူကတော့ဇဏကကံမဖြစ်နိုင်ဘူး။နော်အထောက်ပလောက်ပဲသူကပြီးနိုင်တယ်။ဥပထံပကကံပဲသူကဖြစ်တယ်။နော်မဏိကအဲ့တော့နည်းနည်းလေးပြန်ကြည့်ပြ။သင်ပြီးတဲ့ဟာလေးနော်ကိုကမလားခင်။နော်ဆရာတို့ဆိုရင်အဲ့ဒါလို့လုပ်တာဗျ။တက္ကသိုလ်မှာဆိုရင်လည်းနော်အဲ့တော့ဒီနေ့သင်ပြီးလိုက်တဲ့စာအဲ့ဒါအိညာကနော်ကိုယ်အခန်းကြရင်ပြန်ဖတ်နိုင်အောင်ကြိုးစားတယ်မနေ့ဖန်သင်နှမသွားခင်ကြောင်းမတက်ခင်အဲ့တော့သင်ပြီးတဲ့စာပြန်တစ်ခါပြန်ကြည့်လိုက်တယ်တစ်ခေါက်ဆိုဘလောက်မှမကြဘူးလေနော်ကိုကသိထားပြီးဆိုတော့မနေ့ကသင်တာဟာအကြီးကြီးတာလောက်ဒီဘက်ကိုကြည့်လိုက်ရင်လည်းရတာပေါ့ဗျာနေဆိုနော်အဲ့လိုဆိုရင်ဒါကိုကဆက်သွားတယ်မနီရတင်လာတဲ့အချက်နဲ့အခုဆက်သွားလိုက်တဲ့ခါကျတော့ကို့အဖို့အပါမမခက်ဘူးเนาะအခုကြတော့မဟုတ်ဘူးဆရာပြန်ပြောနေရတယ်အဲ့တော့အဲ့ဒီဥဒ္ဒစ္စကျင်းတဲ့ကြံတဲ့စေနာ17ပါးသည်တဲ့အဲ့ဒါပရိသန္ဓေအကျိုးပေးတာသူပြောမှဒီမှာဆက်ဖတ်မယ်เนาะဥဒ္ဒစ္စကျင်းသောအကုသိုလ်ကံ17ပါးသည်ပရိသန္ဓေအခါ၌အဲ့ဒါပရိသန္ဓေစိတ်ဥပတ်တဲ့အခါမှာအပေလေးပုံတွင်တဲ့အကုသလဝိပက်ဥပိ္ခာတန်တေနစိတ်ဟူသည့်အပေပရိသန္ဓေဖြစ်စေတယ်ဟောပရိသန္ဓေစိတ်19ပါးလာပြန်ပြီကံအကျိုးပေးဒါအကုသကံအကျိုးပေးဥပိ္ခာတန်တေနစိတ်နဲ့အပေဘုံမှာဘဝဖြစ်အောင်ကျူးပေးတယ်ပြီးတော့မှအကုသိုလ်ကံစေနာ12ပါးတို့သည်ဆိုတော့12ပါးလုံးယူတယ်။နော်ဒါကြတော့ဥဒ္ဒစ္စလည်းပါလာတာပေါ့ဗျာ။အဲ့ဒါကဘယ်အခါတို့ပဝတိအခါ၌ကာမ17ပုံတွင်အကုသလဝိပက်9ပါးကိုဖြစ်စေတယ်ဒီအကုသလဝိပက်9ပါး။နော်အဲ့တော့အဲ့ဒီပဝတိအခါကြတော့အသက်ရှင်နေတဲ့အခါဆိုတော့မြင်သည့်စိတ်ကြားသည့်စိတ်နံသည့်စိတ်တွေရောဖြစ်ဖို့မလိုဘူးလား။နော်ပြီးတော့ဥပိ္ခာတဏ္ဏစိတ်ကလည်းပဲသူကလည်းဘဝင်စိတ်အနေနဲ့သူကဆက်ဖြစ်တာပဲနော်ဘဝင်စိတ်တွေလည်းဆက်ဖြစ်နေမှလည်းအသက်ရှင်တော့ပေါ့ဗျာပြီးရင်အဲ့ဒီဝီထိစိတ်တွေကလည်းဖြစ်တာပေါ့ဗျာမြင်ဖို့ကြားဖို့အဲ့ဒါတွေဖြစ်ရတယ်ကဲဆက်ဖတ်မယ်ဒါကာမ17ပုံတွင်နော်ကာမ17ပုံဆိုတော့အပေ4ပုံရောအဲ့တော့လူပုံနဲ့ပြီး6ထပ်မှရောဒါနော်ဒီအကုသလဝိပက်9ပါးကိုဖြစ်စေတယ်အတ္တညတာကျင်သည့်အတ္တညတာကသူကယုတ်ကြီးပဲရှိတဲ့အတွက်ကြောင့်သူ့ကိုတော့ဖယ်ရတယ်။ကြံတဲ့ရူပ15ပုံတွင်တဲ့ဌာနဝိညာဉ်ဇိံဝဝိညာဉ်ကာယဝိညာဉ်ကျင်သည့်အကုသလဝိပက်စိတ်4ပါးဖြစ်စေတယ်။အဲ့တော့ရူပဗျာမာဒီမှာနော်
ရှာတို့ပကိမိုင်းတုံးကကာနဝုဒ္ဓဇိမ္မာဝုဒ္ဓကာယဝုဒ္ဓမဖြစ်ဘူးလို့ရှာတို့ပြောခဲ့တယ်။ဘာဖြစ်လို့လဲ။နော်တို့ကဘာဝနာအစွမ်းကြောင့်တို့ကကာမဂုဏ်မခံစားတဲ့အတွက်ရောက်ဒီသုံးခုမဖြစ်ဘူး။အဲ့တော့ကာနဝုဒ္ဓမဖြစ်ရင်ကာနဝိညာဏမဖြစ်နိုင်ဘူးပေါ့။နော်ဇိမ္မာဝိညာဏကာယဝိညာဏမဖြစ်နိုင်ဘူး။အဲ့ဒီသုံးခုနှုတ်လိုက်တော့ခုနှစ်ပါးတည်းကသုံးခုနှုတ်လိုက်တော့အဲ့ဒါလေးပါးကျန်တယ်တဲ့အဲ့တော့တို့စီမှာသက္ကုဝတ္ထုသောတာဝတ္ထုကဆက်ဖြစ်တယ်နော်ပြီးတဲ့ခါကျတော့နော်အဲ့တော့ဂာဏဇိမ်ဝါကာယပဲသူကဒါမှဖြစ်တာအဲ့တော့နော်တံပရိဆိုင်တဏိနာကိုဆက်မဖြစ်ဘူးလားအယုံတိဖို့အတွက်တို့ကလည်းလူတယ်လေဗျာဝိတိစိတ်မှတို့ကပါရတာကိုနော်အဲ့ဒီလေးပါးဆက်ဖြစ်တယ်တဲ့ကဲအဲ့ဒါကိုဆရာတို့ကဇယားပြီးထားပါတယ်နော်မင်းတို့ဇယားခုနှစ်တင်တယ်ကဲဂျေဇုပြုတ်ပြီးတော့နော်ဒီဇယားခုနှစ်လေးဂျေဇုပြုတ်ပေးပါကဲဇယားခုနှစ်လာပြီဗျနော်အဲ့တော့အဲဟုတ်ပြီဟုတ်ပြီဒီအပေါ်ပိုင်းကိုဆရာတို့အရင်စမယ်နော်အပေါ်ပိုင်းစလိုက်မယ်အဲ့တော့ဒီမှာကံ၄မျိုးလို့ပြလိုက်တာကအကုသုကံမနေ့တုန်းကနောက်ဆုံးဆရာတို့ပြောသွားတဲ့ကံ၄မျိုးပဲเนาะပါကဌာနစတုကပေါ့လေအကျိုးပေးရဌာနအဖြစ်ကံ၄မျိုးအဲ့ဒီမှာအကုသုကံเนาะအကုသုကံနဲ့ဆရာတို့စရတယ်အကုသုကံဘယ်မှာအကျိုးပေးတော့အပေ၄ပုံမှာเนาะဒါဘဝတည်းဖြစ်အောင်အကျိုးပေးတယ်မြင်သည့်စိတ်ကြားသည့်စိတ်တွေကြတော့ဗြဟ္မဘုံထိသူဆက်တော့သူကတက်ပြီးတော့အကျိုးပေးပါတယ်ပြီးရင်ကာမကုသိုလ်ကံเนาะဒါကြတော့ကာမဘုံမှာပဲဘဝတစ်ဖြစ်အောင်အကျိုးပေးတယ်ရူပကုသိုလ်ကံကြတော့ရူပဘုံနေမှာအကျိုးဖြစ်အောင်ပေးတယ်အရူပကုသိုလ်ကံပေါ့ဗျာကံလေးမျိုးပေါ့ကဲအခုရှားတို့ကအကုသိုလ်ကံနဲ့ရှားတို့ကစနေတယ်ကဲနည်းနည်းပြန်ချပေးကဲရှားတို့ကငကဆူသွားတဲ့ဟာနော်ဒါစိတ်စေရနာကိုကံလို့ခေါ်တယ်ဆိုတော့ဒီမှာကဲဒီမှာဥဒ္ဒစ္စကျင်သောနော်အကုသိုလ်စေရနာ17ပါးသည်ကိုငါဆူသွားတဲ့ပထမပိုက်ပရိသန္တိအခါ၌ဟုတ်ပြီနော်အပေလေးဘုံတွင်ဘာစိတ်ဖြစ်စေရလဲအကုသလဝိပဲဥပိ္ခာတန္တိနာစိတ်ဟူသောအပေပရိသန္တိကိုဖြစ်စေတယ်နော်ဒါတို့ဖတ်တော့ပေါ့ဗျာပြီးတော့အာဟုသူစေနာ12ပါးလုံးကပဝတိအခါ၌ကာမ17ပုံတွင်အာဟုတလဝိပယ9ပါးလုံးကိုဖြစ်စေတယ်အတိညာတကျင်သောရူပ15ပုံတွင်ဃာနာဓိကျင်သောအဲ့ဒီဃာနာဓိဆိုတာနော်ဒီ3ပါးကိုသူပြောတာပဲဃာနာဓိဆိုတာဃာနဝိညာဉ်အစရှိသောအဲ့တော့ကာနဝိညာဉ်စိမ့်ဝိညာဉ်ကာယဝိညာဉ်သုံးပါပေါ့ဗျာကိုကရူပဘုံမှာမဖြစ်ဘူးဆိုတော့ပြောခဲ့တာအဲ့ဒီသုံးပါနှုတ်လိုက်ကြံတဲ့နော်အကုသလဝိပယ်၄ပါးဖြစ်ပါတယ်ကဲတစ်ခေါက်ပြန်ဖတ်ကြည့်စမ်းပါဦးအကုသုကံအကျိုးပေးဘုံကဲဒီမှာဥဒ္ဒစ္စကျင်သောအကုသုစေနာ17ပါးသည်ပရိသန္တိအခါ၌အပေလေးဘုံတွင်အာကုသလဝိပယ်ဥပိ္ခာတန္တိနာစိတ်ဟူသောအပေပရိတန္တိကိုဖြစ်စေ၏အာကုသုစေရနာ12ပါးသည်ပဝတိအခါ၌ကာမ17ဘုံတွင်အာကုသလဝိပယ်9ပါးကိုဖြစ်စေ၏အတိညာတကျင်သောရူပ15ဘုံတွင်ဃာနာဓိကျင်သည့်အကုသလဝိပယ်လေးပါးကိုဖြစ်စေ။ကဲစာအုပ်လေးပြန်ကြည့်เนาะအဲ့တော့နံပါတ်1ကာမကုသိုလ်ကံအကျိုးပေးဖို့ဆိုပြီးတော့ကဲမဟာကုသိုလ်10ပါးအ ਨੇ ကညာနာဝိပယုတ်စိတ်က4ပါးเนาะညာနာသံယုတ်စိတ်က4ပါးညာနာဝိပယုတ်စိတ်၄ပါးနဲ့ကုသိုလ်ပြုတ်လျင်တဲ့ဒွိဟိတ်ကုသိုလ်ကံ၄ပါးဖြစ်ပါတယ်။မဟာကုသိုလ်ညာနာသံယုတ်စိတ်၄ပါးနဲ့ကုသိုလ်ပြုတ်ရင်တိဟိတ်ကုသိုလ်ကံ၄ပါးဖြစ်ပါတယ်။စေနာ၃ဌာန်ပြဋ္ဌာန်းမှုနှင့်
မဖျက်ထမ်းမှုအပေါ်မူတည်ပြီးတော့ဒွိဟိတ်ကုသိုလ်ကံ၄ပါးကဒွိဟိတ်ဩမကကံ၄ပါးနှင့်ဒွိဟိတ်ဥက္ကဋ္ဌကံ၄ပါးကိုဖြစ်စေတယ်အဲ့တော့ဂုံးကရှားရုပြောတယ်လေစေနာသုံးနံပြထမ်းရင်ဥက္ကဋ္ဌကုသိုလ်မပြထမ်းရင်ဩမကကုသိုလ်နှစ်များဒီတိုင်းပေါ့ဒီဟိတ်၄ပါးကုသိုလ်ကံ၄ပါးကလည်းပဲအဲ့ဒီစေနာသုံးနံပြထမ်းတာဆိုရင်ဘာဖြစ်သွားမလဲတိဟိတ်ဥက္ကဋ္ဌကံ၄ပါးစေနာသုံးနံမပြထမ်းရင်တိဟိတ်ဩမကကံ၄ပါးဖြစ်သွားတော့ပေါ့လေအဲ့ဒါကိုအောက်မှဆရာနော်နည်းနည်းဒီဇယပုံစံနဲ့လုတ်ပေးလိုက်တယ်ကာမကုသိုလ်စိတ်၈ပါးအနက်ကဒွိဟိတ်ကုသိုလ်စိတ်က၄ပါးတိဟိတ်စိတ်၄ကုသိုလ်က၄ပါးကဲအဲ့ဒီဒွိဟိတ်စိတ်၄ပါးနဲ့နော်ဆရာတို့ကကိုငါစီနာသုံးဏမပြထမ်းပဲနဲ့လုတ်ရင်ဘာဖြစ်သွားလဲနော်ကာမပြီးတော့ဩမကကံ၄ပါးဖြစ်တယ်ပြီးတော့ဒီစီနာသုံးပါးထက်တန်ထည့်ရင်အဲ့ဒါနော်ကာမဥက္ကဋ္ဌကံ၄ပါးဒွိဟိတ်ဒွိဟိတ်ဆိုတော့ဒီဟိတ်ပဲဖြစ်သွားတာပေါ့လေနော်ဒွိဟိတ်ဩမကကံ၄ပါးအဲ့တော့ဂုဏကလို့ကံကိုင်းကျိုးလည်းမသိဘူးစီနာသုံးနံလည်းမပြထမ်းဘူးဆိုရင်နံပါတ်၁ပဲကာမဒွိဟိတ်ဩမကကံ၄ပါးဖြစ်တယ်အဲ့တော့ကံကျိုးမသိဘူးစီနာသုံးနံတော့ပြထမ်းတယ်ဆိုရင်တော့နံပါတ်1ပေါ့ဗျာကာမဒွိဟိတ်ဥက္ကဋ္ဌကံ၄ပါးဖြစ်တယ်ကဲနောက်တစ်ယောက်ကြတော့သူကကံကံရဲ့အကျိုးသိတယ်ဒါပေမဲ့စေနာသုံးနာမပြထမ်းဘူးလို့လို့ရင်ဘာစိတ်ဖြစ်မလဲအဲ့တော့အဲ့ဒါကြတော့တိဟိတ်เนาะမတိဟိတ်ကုသိုလ်စိတ်၄ပါးဖြစ်မှာကိုဒါကြောင့်ကာမတိဟိတ်စေနာသုံးနာမပြထမ်းတဲ့အတွက်ဩမကကံ၄ပါးကဲကံကံအကျိုးလည်းသိတယ်စီနာသုံးနံလည်းပြထမ်းတယ်ဆိုရင်ကာမတိဟိတ်ဥက္ကဋ္ဌကံ၄ပါးဖြစ်တယ်အဲ့ဒါကြောင့်เนาะဒီကုသိုလ်မာကုသိုလ်စိတ်၈ပါးကအဲ့တော့เนาะကံဘယ်နှမျိုးဖြစ်စီတယ်လဲဆိုတော့အခုရှာတို့ရေးထားတဲ့အတိုင်း1 2 3 4ဆိုတော့၄မျိုးပေါ့ဗျာเนาะ၄မျိုး၄ပါးစီပေါ့အဲ့ဒီ၄မျိုး၄ပါးစီမှာတက်ကအညစုဘာဖြစ်လို့လဲဒွိဟိတ်ဟိတ်ကလည်းနှစ်ခုပဲရှိတယ်ဩမကအညစာလည်းဖြစ်တယ်အညဆိုတော့အညစုံနှစ်နဲ့နှစ်ကဒွိဟိတ်ညတယ်ဥက္ကဋ္ဌကောင်းတယ်သုံးကတော့ဒီနံပါတ်3ကြတော့တိဟိတ်ကောင်းတယ်ဩမကညတယ်ဒါကြောင့်အကောင်းနဲ့အညနဲ့အကောင်းဆိုအဲ့ဒီနှစ်နဲ့သုံးကတော့တူတူလောက်နော်ဒါကောင်းတယ်လို့တလူသွားယူတယ်အဲ့ဒီနောက်ဆုံးအောက်ဆုံးကတော့နံပါတ်4ဆိုလိုက်တာပေါ့ဗျာအဲ့ဒါကြတော့တိဟိတ်ဥက္ကဋ္ဌဆိုရင်အကောင်းအကောင်းဆိုတော့အကောင်းဆုံးဒါကြောင့်အဲ့ဒီနော်အဲ့ဒါလေးကိုစိုင်းမနာ139ဝင်လဲရှာဆက်ပြီးတော့ပြောပါတယ်ကဲအဲ့ဒါလေးပြီးရင်ရှာတို့အကျိုးပေးဖို့နော်139မှာအဲ့ဒီနံပါတ်1ပေါ့ဗျာမဟာကုသိုလ်ညာနာဝိပယုတ်ကိုငါမဟာကုသိုလ်ညာနာဝိပယုတ်စိတ်နဲ့လှုပ်တဲ့အတွက်ကြောင့်စေနာသုံးနာလည်းမပြထမ်းရင်ဒွိဟိတ်ဩမကကံ၄ပါးဖြစ်တယ်အဲ့ဒီကံ၄ပါးသည်ပရိသန္တိအခါ၌လူဘုံနှင့်အောက်စတုမာရဘုံတို့တွင်ကုသလဝိပက်ဥပိ္ခာတန္တယနာစိတ်ဟူသောကာမတုက္ကတိအာဟိပရိသန္တိဖြစ်စေတယ်အဲ့ဒါနော်ဒီဆိုးအားတဲ့လူတွေလူစင်မမီတဲ့လူတွေလူစင်မမီတဲ့နတ်တွေမေလျှောက်နတ်တွေအဲ့ဒါဒီညတဲ့ကုသိုလ်ကံကြောင့်နော်သူတို့ကအဲ့ဒါကဲနောက်တစ်ခါပဝတိအခါကြတော့ကာမ17ဘုံလုံးတွင်အာဟိကုသလဝိပက်10ပါးလုံးကိုဖြစ်စေပါတယ်အတင်ကြတာကျင်းရူပ15ဘုံမှာအဲ့တော့စောစောကအတိုင်းပဲဂါနဝိညာဉ်စေဘာဝိညာဉ်ကာယဝိညာဉ်ကျင်လိုက်တော့အာဟိကုသလဝိပက်5ပါးဖြစ်တယ်နော်အဲ့တော့အာဟိကုသလဝိပက်က10ပါးရှိတယ်ဆိုတော့သုံးပါးနှုတ်လိုက်တဲ့အခါ၅ပါးကျန်တော့ပေါ့လေအကုသလဝိပက်တုံကတော့9ပါးရှိတော့သုံးပါးနှုတ်လိုက်တော့4ပါးကျန်တယ်ကဲဇယားလေးပြန်ပြီးတော့ပြပေးပါကဲအဲ့ဒီကုနကကာမကုသိုလ်ကံကျူပေးပုံဒါလေးရှာတို့ဆိုလိုက်အောင်မဟာကုသိုလ်ညာနာဝိပယုဒွိဟိတ်ဩမကကံ4ပါးသည်ဒါအညเนาะအညစုံ4ပါးသည်ပရိသန္တိအခါ၌လူဘုံစတုမာရဘုံနှစ်ဘုံတွင်ကုသလဝိပက်ဥပိ္ခာတန္တိနာစိတ်ဟူသော
ကာမတုဂတိအဟိပရိဒန္တိကိုဖြစ်စေတယ်ကာမတုဂတိဘုံမှာဖြစ်တယ်လူဘုံနတ်ဘုံမှာဖြစ်တယ်ဒါပေမဲ့ဟိတ်မရှိတယ်ဒါเนาะဒါပရိဒန္တိစိတ်အဟိပရိဒန္တိသွားဖြစ်တယ်ပြီးတဲ့အခါကျတော့ပဝတိအခါ၌เนาะအဲ့တော့ကာမ17ဘုံတွင်အဲ့တော့အဟိကုသလဝိပက်ဥပိ္ခာဥပိ္ခာမဟုတ်ဘူးလေအဟိကုသလဝိပက်10ပါလုံးကိုဖြစ်စီပါတယ်เนาะဒီ10ပါလုံးမှာဒါအာဟိဒီမာဒီပြောတဲ့အတိုင်းပေါ့ဗျာအာဟိကုသလဝိပက်10ပါကိုဖြစ်စီတယ်ပြီးတော့တခါเนาะကာမ17ဘုံတွင်เนาะဘုံမှာလည်း तू အကုန်ပြောပြီးပြီအဲ့တော့ဒါလည်းဒီအတိုင်းပဲဆိုရမှာအတညတာကျင်သောရူပ15ဘုံတွင်ဂန္ဓာတိကျင်သောအဟိကုသလဝိပက်၅ပါးကိုဖြစ်စေတယ်။ကဲရှာတို့ကြံတဲ့ကံ2မျိုးကိုဆက်ပြောမယ်။เนาะမဟာကုသိုလ်ညာနာဝိပယုတ်သူကညာနာဝိပယုတ်ဆိုတော့ဒါဒွိဟိတ်ပေါ့ဗျာ။ပြီးတော့ဥက္ကဋ္ဌစေနာ3နံပြထမ်းတယ်ဒွိဟိတ်ဥက္ကဋ္ဌကံ4ပါး။နောက်နံပါတ်3ကမဟာကုသိုလ်ညာနာသံယုတ်ညာနာသံယုတ်နဲ့လို့တော့တိဟိတ်ကုသိုလ်ဖြစ်တယ်။စေနာသုံးနာမှာပြထမ်းတော့ဩမကကံ၄ပါးသူတို့ကအကျိုးပေးတာတူတယ်။ကဲဒီကံ၄ပါး၄ပါးတွေကပရိသန္ဓေအခါမှာကာမတုဂတိ9ဘုံတွင်ဆိုတော့လူဘုံနဲ့နှပ်ပြီး6ထပ်ပေါ့ဗျာ။ကဲဘာစိတ်နဲ့ပရိသန္ဓေဖြစ်စီမှာလဲ။မဟာဝိပက်ညာနာဝိပယုတ်စိတ်၄ပါးဟူသောကာမနော်ဒီကာမဒွိဟိတ်ပရိသန္ဓေကိုဖြစ်စီပါတယ်ပြီးတော့ပဝတိအခါ၌ကာမတုဂတိ9ဘုံတွင်เนาะအဲ့တော့ဘယ်ထိဖြစ်စီတုံးအာဟိကုသလဝိပက်10ပါမဟာဝိပက်ညာနာဝိပယုတ်စိတ်4ပါဘောင်း12ပါကိုဖြစ်စီတယ်အပေ4ဘုံတွင်အာဟိကုသလဝိပက်10ပါရူပ15ဘုံတွင်ကုင္အတိုင်းပဲเนาะခန္ဓာတိကျင်သောအဟိကုသလဝိပက်၅ပါးကိုဖြစ်စေတယ်เนาะဒါအဲ့တော့ဒီအလဆာကုသူတွေကဆရာတို့เนาะကာမတုဂတိ9ဘုံမှာတို့ကြတော့ဒွိဟိတ်เนาะပရိသန္တိကာမဒွိဟိတ်ပရိသန္တိ ਨੇ ဒါဖြစ်အောင်အကျိုးပေးတယ်ဆရာတို့ကာမဒီအကောင်းဆုံးတိဟိတ်ဥက္ကဋ္ဌကုသူကံကြတော့ဘာအကျိုးပေးမလဲအဲ့တော့သူကြတော့နော်မဟာဝိပက်ညာနာသံယုတ်၄ပါးပေါ့ဗျာတိဟိတ်ကာမနော်သူကတိတိဟိတ်ပရိသန္တိသူကဖြစ်စေတယ်နော်အဲ့တော့ဒီလို၃မျိုး꿰သွားတာကိုလှုပ်တဲ့ကံနော်ကိုကစေရနာထားတာမတူဘူးပြီးတော့ကံကိုင်းကျိုးနော်တိတာမတိတာလေးနဲ့ကိုအဲ့ဒါအများကြီး꽈သွားတာနော်အကြီးကျယ်꽈သွားတာဒါရောက်တာဉာဏ်ပညာရှိဖို့ကသိအရေးကြီးတယ်ဆိုတဲ့ဟာအဲ့တော့မနေ့တုန်းကဆရာဒီနော်တရားဟောတဲ့အချိန်မှာတော့အဲ့ဒီစကားလေးတစ်ခွန်းကကောင်းတယ်သူတို့ကနော်သူတို့ကဒီအင်္ဂလိပ်မှာသူကပြောတာ knowledge is power လို့သူကခေါ်တယ် knowledge is power အဲ့တော့နော်ဒီဘုဒ္ဓတာရှိခြင်းဒီဒါစွမ်းအားရှိခြင်းပဲဖြစ်ပါတယ်ဥပမာလေးမြန်တိဆောက်တဲ့ ठी เนาะဘုဒ္ဓရှိတဲ့လူကလေးမြန်မဆောက်နိုင်ဘူးလားเนาะဒါဘုဒ္ဓမရှိတဲ့လူကဆောက်နိုင်ရလားเนาะဒါစွန့်အားခြင်းကအများကြီး꽈သွားတာပဲအဲ့တော့เนาะဆရာတို့ကြတဲ့ခါကျတော့ဒီအဘိဓမ္မာကြတဲ့ခါကျတော့เนาะဒီဘဝဖြစ်စဉ်နဲ့ပတ်သက်ပြီးတော့အသေးစိတ်เนาะတဘာဝအမှန်တရားတွေကိုဖော်ပြထားတဲ့ဒါပညာပဲအဘိဓမ္မာကအခုဆရာတို့ကဒါเนาะဘဝတွေဘာလို့ဒီလိုတွေဖြစ်နေရလဲဆိုတာဒါတွေဘယ်သူမှမသိတဲ့ဟာတွေပဲလူတန်းစား၃မျိုး꿰နေတာเนาะအာဟိတ်ဒွိဟိတ်တိဟိတ်เนาะဒါအဲ့မှန်အရေးကြီးနေတဲ့ဟာဒီလို꿰ပြဘာဖြစ်လို့꿰ပြလဲဘယ်သူမှမသိအဲ့တော့เนาะတို့ဖရာကဒါတွေအကြောင်းအားလုံးကိုဒါအဘိဓမ္မာမှာဟောလိုက်တဲ့အတွက်အဘိဓမ္မာပညာကတကယ်เนาะဒါစွမ်းအားမကြီးဘူးလားနော်ဒါကြောင့်ဒီအဘိဓမ္မာပညာဘုဒ္ဓဆိုတဲ့အကြီးကျယ်တဲ့စွမ်းအားကိုကိုယ့်ရဲ့နော်နေ့စဉ်ဘဝမှာမိရှုတစောင်လုပ်ပြီးတော့နေထိုင်တတ်တယ်ဆိုရင်အဲ့ဒါအကြီးကျယ်အကျိုးကျေးဇူးရပါတယ်ဆိုတဲ့ဟာ
ဒီကဲဒါနေ့စဉ်ဘဝနဲ့လဲဆိုင်တာပဲနေ့စဉ်ဘဝမှာကိုယ်အကုသိုလ်အကုသိုလ်တွေမလုပ်နေဘူးလားနော်အဲ့တော့အဲ့ဒါဒီငါတတလူလှုပ်ရင်ဘာဖြစ်မလဲတလူလှုပ်ရင်ဘာဖြစ်မလဲကိုသိတော့ပေါ့ဗျာသိတယ်ဆိုတော့အဲ့ဒါကိုသတိထားပြီးတော့ကိုလှုပ်တော့မှာပေါ့နော်ကဲဒါလေးသိပြီးနောက်ဒုက္ခလဲရှာလို့ဆက်လို့ရတော့ပေါ့ဗျာမဟာကုသိုလ်ညာနာသံမြုပ်တိဟိတ်ဥက္ကဋ္ဌကံ၄ပါး
ဲဒီမှာလဲကာမတုတိခုနှစ်ပုံတွင်သူဒွိဟိတ်ပရိတန်တိအခုကြတော့မဟာဝိပယ်ညာနသံယုတ်စိတ်၄ပါးဟူသောကာမတုဂတိတိဟိတ်ပရိတန်တိကိုဖြစ်စေတယ်ကာမတုဂတိအနောပဝတိအခါတွင်ကာမတုဂတိခုနှစ်ပုံ၌အဟိကုတလဝိပယ်၈ပါးမဟာဝိပယ်၈ပါးအဲ့တော့နော်ဒီ၈ပါးဒီ၈ပါးဒါ၈ပါး၈ပါး16ပါးလုံးကိုဖြစ်စေတာနော်အဲ့တော့16ပါးကိုဖြစ်စေတယ်အပေ၄ဘုံနဲ့ရူပ15ဘုံကဒီမှာနဲ့တူတူပဲဒီမှာနဲ့တူတူပဲအပေ၄ဘုံတွင်အာဟိကုတလဝိပယ်၈ပါးရူပ15ဘုံတွင်ကန္တာတိကျင်သောအာဟိကုတလဝိပယ်၅ပါးကိုဖြစ်စေပါတယ်နော်ဒါဆိုရင်တော့ဒါကာမကုသိုလ်ကံအကျိုးပေးဖို့ရသွားပြီအဲ့တော့အဲ့ဒါလေးတွေစာမေးပွဲမှာနော်သူကမကြာမေးတယ်သူကကာမကုသိုလ်ကံဘယ်လိုအကျိုးပေးသလဲဆိုရင်တော့ဒီ၃မျိုးလုံးကဆိုဒီအဆူလေးပဲကိုကရေးပြရတာပေါ့ဗျာနော်အဲ့တော့ကိုကဒီဇာလေးနဲ့ကိုကကြည့်ထားရင်တော့ဒါကိုအကျိုးအကြောင်းလေးကိုသိထားတဲ့ခါကြရင်တော့ဒါကိုကစာကျက်ရတာလွယ်သွားတာပေါ့ဗျာနော်အလွတ်ကျက်ရုံနဲ့ဆိုရင်မရဘူးနော်အကြောင်းကျိုးမသိဘဲနဲ့အလွတ်ကျက်ဘယ်မှမမိမလဲဗျာဒါတွေဘယ်လိုဖြစ်နေလဲကိုကအကျိုးအကြောင်းလေးတိသွားတဲ့ခါကြတော့နောက်ကတစ်ခေါက်ဖတ်နှစ်ခေါက်ဖတ်လိုက်ရင်ကိုယ်တော့မှတ်မိသွားတာကဲနောက်တစ်ခုကတော့ရူပကုသိုလ်ကံကြိုးပေးဖို့စာအုပ်မှာကြည့်ပါဦးဇန်နဲ့ရှင်ဘက်ဖြစ်တော့တဲ့သန္ဓဝီရိယစိတ်တဝီမန္တပညာနော်ဝီမန္တဆိုတာစူးစမ်းတတ်တဲ့ပညာလို့သူကခေါ်တယ်အဲ့ဒီတရား၄ပါးတို့တွင်တဲ့တဘာဘာဒီအဓိပတိအကြီးအကဲဖြစ်ရရှိပါတယ်တဲ့နော်အဲ့ဒါကိုရတော့အခန်းခုနှစ်မှာအဓိပတိ၄ပါးဆိုပြီးတော့သူတို့ကိုဒါနော်ဒါပြောပါတယ်ဒီအဓိပတိ၄ပါးကအောင်မြင်ရေးတော့ချက်၄ပါးလည်းဟုတ်တယ်နော်အဲ့တော့အဲ့ဒီသန္ဓထက်တမ်းမစွင်ပါမစို့အောင်မြင်တယ်ဝီရိယထက်မြင့်ရင်လည်းပဲပါမစို့အောင်မြင်တယ်စိတ်နော်စိတ်တစိတ်ကကြခိုင်တယ်ပြီးတော့လဲလှုပ်စွမ်းနဲ့ရှိတယ်ဆိုရင်ဒါလည်းပါမစို့အောင်မြင်တယ်ဝီမန္တနာစူးစမ်းတတ်တဲ့ပညာထက်မြတ်ရင်လည်းပဲပါမစို့အောင်မြင်တယ်တဲ့ဒါဖရာကနော်ဒါအောင်မြင်ရေးတော့ချက်၄ပါပဲဗျအဲ့တော့ရှားတို့ကဇန်နဲ့ရှင်တဲ့ဆန်ဇန်စိတ်မှာရှားတို့ရူပဝါစရနော်ဒီကုသိုလ်စိတ်၅ပါမှာအဲ့ဒီစိတ်၅ပါမှာလဲဒီအဓိပတိ၄ပါကရှင်တယ်နော်ရှင်တဲ့အခါကျတော့ဒီမှာသူပြောတာအဲ့တော့ဒီ၄ပါးမှာတစ်ချိန်မှာတစ်ခုပဲအဓိပတိဖြစ်ခွေရှိတာပေါ့ဗျာတိုင်းပြည်တစ်ပြည်မှာအကြီးအကဲဆုံးအဓိပတိဆိုတာအကြီးအကဲဆုံးပုဂ္ဂိုလ်ကတယောက်ပဲဖြစ်ရတယ်အဲ့တော့သန္ဓေကစွမ်းအားကြီးနေရင်သန္ဓေအဓိပတိဖြစ်သွားတယ်နော်ဝီရိယကစွမ်းအားကြီးနေရင်ဝီရိယကအဓိပတိဖြစ်သွားတယ်အဲ့ဒီအဓိပတိနော်ဒီဖြစ်သွားတဲ့လူကသူ့ရဲ့သန္ဓေရှိတဲ့အတိုင်းကြံတဲ့စိတ်စီတဲ့တိတ်တွေအားလုံးဝိုင်းလောက်ရတယ်။တိုင်းပြည်တွေပြည်မှာရှင်မြင်းကဥဆောင်လို့ရင်ကျိုင်းတဲ့တိုင်းလူပြည်သားအားလုံးဝိုင်းမလောက်ရဘူးလား။အဲ့ဒီပုံစံပေါ့ဗျာ။နော်အဲ့လိုဝိုင်းလောက်တဲ့ခါကျတော့ဒါအောင်မြင်တယ်လို့သူပြောတာ။ကဲအဲ့တော့ဇန်စိတ်မှာအဲ့ဒီအဓိပတိတရားနော်အဓိပတိတရားကအညစအလတ်စအမြတ်စားပုံမူတည်ပြီးတော့ဇန်ကိုလည်းပဲပြိဋ္ဌအညစမစ္စည်းမအလတ်စပဏိတအမြတ်စာဆိုပြီးတော့အဲ့ဒါလို၃မျိုးခွဲပါတယ်เนาะဒါကြောင့်ကိုကဇံရတဲ့ခါကြရင်အဲ့ဒီဇံမှာဒီပါဝင်တဲ့အဓိပတိတရားတွေကသူကเนาะစွမ်းအနေနဲ့ညံ့ဖြစ်နေတယ်ဆိုရင်ဇံကလည်းဒါညံ့ဖြစ်တဲ့ဇံဖြစ်ပါတယ်အလစာဆိုရင်ဇံနဲ့အလစာအမြတ်စာဆိုရင်ဇံနဲ့အမြတ်စာကဲအဲ့ဒီ၃မျိုးခွဲပြီးတော့တအညစာပရမဇံကုသိုလ်ကံဒီတဲ့ဗြဟ္မပါရိသ္စာဘုံတွင်ပထမဇံဝိပ္ပစိတ်ဖြစ်ပရိတန်ဒီဖြစ်စီပြီနောက်
ပဝင်းသုတိစိတ်တို့ကိုဖြစ်စေပါれအလတ်စာပရမဇန်ကုတုကံကတော့ဗြဟ္မပုရောဟိတာပုံမှာပရမဇန်ဝိပက်စိတ်နဲ့ပရိသန်တွေဖြစ်စေပြီးတော့ပဝင်းသုတိစိတ်တို့ကိုဖြစ်စေတယ်အမြတ်စာပရမဇန်ကုတုကံကြတော့မဟာဗြဟ္မပုံမှာပရမဇန်ဝိပက်စိတ်ဖြစ်ပရိသန်တွေဖြစ်စေပြီးတော့ပဝင်းသုတိစိတ်တို့ကိုဖြစ်စေပါれအဲ့တော့ဒီရူပဝါစရနော်ကုသိုလ်ကံရဲ့အကျိုးဖြစ်တဲ့ရူပဝဆဝိပက်စိတ်တွေဟာရူပဗျမာရရဲ့ပရိသန္ဓေစိတ်ဘဝင်စိတ်သုတိစိတ်ဖြစ်သူဟာဆောင်ရွက်တာကိုเนาะဒါရောက်ဒီဝိပက်စိတ်တွေဟာဒါပရိသန္ဓေဘဝင်သုတိတို့ဆောင်ရွက်သွားပါတယ်ကဲဇယားလေးပြပါเนาะကဲဒါဆိုရင်တော့သိပြီပေါ့ဗျာတော့ပရမဇန်ကုသိုလ်ကံကပရိတ္တအညစာဖြစ်ခဲ့ရင်ဗြဟ္မပါရိသစ္စဘုံမှာเนาะသူကပရိသန္ဓေသွားဖြစ်မယ်မေဇိမအလစာဆိုရင်ဗြဟ္မပုရောဟိတာပုရောဟိတ်အရာမှာသွားဖြစ်မယ်ပဏိဌအမြတ်စာဆိုရင်မဟာဗျာမအကောင်းစာပေါ့ဗျာအဲ့လိုသွားဖြစ်တဲ့အခါနော်ဒီပရမဇန်ကုသိုလ်ကံဆိုရင်ဘာအကျိုးပေးမလဲပရမဇန်ဝိပက်စိတ်ပဲပေါ့နော်ဒါအဲ့ဒီဗန္ဒံဝိပက်စိတ်ဒီအဲပရိသန္တိကိစ္စလည်းဆောင်ရွက်ပေးမယ်ပဝတိအခါမှာကြတော့ဘဝင်စိတ်သုတိစိတ်အဖြစ်ဆောင်ရွက်သွားတယ်ဒီတိုင်းပဲမဏိကရှာသူပြောတယ်ဒုတိယဇန်ကုသိုလ်ကံနဲ့တတိယဇန်ကုသိုလ်ကံတွေဟာเนาะသူတို့ကဘယ်မှာသွားဖြစ်စီတာလို့เนาะဆရာတို့ဒုတိယဇန်သုံးပုံမှာမဖြစ်ဘူးလားမဏိကပြောတော့တယ်လေဗျာเนาะအဲ့တော့ဒီဇန်ကုသိုလ်ကံတွေကလည်းပရိဋ္ဌမစ္စည်းမပဏိဒเนาะအညအလအဖြစ်ဒီအကောင်းစားပေါ့ဗျာအဲ့တော့အဲ့ဒီဒုတိယဇန်သုံးပုံမှာလဲပရိတ္တဘာကသူကတော့ညတယ်ဒါပရိတ္တအာနေတယ်ကိုယောင်ကိုဝါတွေအာနေတယ်အပနာဘာဆိုတော့ကိုယောင်ကိုဝါတွေကနော်အပနာအပမာနဆိုတော့အကတမရှိတခါတည်းပြန့်နှတယ်ပြီးတော့မှအဘဒရာဆိုတော့ကိုယောင်ကအင်မတန်တောက်ပတယ်ဗျမနော်သူတို့ကတလူ क्वे သွားတော့အဲ့တော့ဒုတိယဇန်ကုသိုလ်ကံရတဲ့လူကဗာစိတ်တဲ့သွားပြီးတော့ဟိုမှာဗျမသွားဖြစ်မှာလဲဒုတိယဇံဝိပ္ပစိတ်တတိယဇံကုသိုလ်ကံရတဲ့လူကတတိယဇံဝိပ္ပစိတ်နဲ့အဲ့ဒါသူလည်းပဲပရိသန္ဓိစိတ်ဘဝင်စိတ်သုတိစိတ်အဖြစ်ဆောင်ရွက်သွားပါတယ်စတုဒ္ဓဇံကုသိုလ်ကံရတဲ့လူကြတော့တတိယဇံ၃ဘုံမှာနော်တတိယဇံ၃ဘုံမှာဗာစိတ်နဲ့သွားပြီးတော့ပရိသန္ဓိဘဝင်သုတိဖြစ်မလဲစတုဒ္ဓဇံဝိပ္ပစိတ်ပေါ့ဗျာပင်စပဇံကုသိုလ်ကံရထားတဲ့လူတဲ့သမန်ဆိုတော့တောက်ထဘာမှဆက်မလုပ်ဘူးပေါ့ဗျာအဲ့ဒီအတိုင်းပဲဆိုရင်သေဝေဟဖူပုံမှာသွားဖြစ်ပါတယ်နော်ဝေဟဖူဗျမကြီးသွားဖြစ်တယ်ဗာစိတ်နဲ့သွားဖြစ်မလဲပင်စမဇံဝိပက်စိတ်ပေါ့ဗျာပြီးတော့ပင်စမဇံအခုနော်ရပြီးတဲ့နောက်တင်ညာမုန်းတဲ့ဘောင်တာသူကတင်ညာမလို့ခြင်းဘူးအမှတ်တင်ညာရှိနေလို့เนาะဆရာတို့ကဆင်းရဲမှန်သိနေရစိတ်ညစ်စရာတွေစိတ်ပြက်စရာတွေအမျိုးစုံဓာတ်တွေကเนาะစိတ်ထဲမှာဖြစ်တော့စိတ်ဆင်းရဲနေရတယ်ဒါတင်ညာမရှိရင်အဲ့ဒါစိတ်မဆင်းရဲတော့အဲ့ဒါလို့သူကယူဆပြီးတော့အဲ့ဒါတင်ညာမုန်းတဲ့ဘာဝနာဆက်ပွားလို့အောင်မြင်သွားရင်အဲ့ဒါသိရင်အဲ့ဒါအတင်ညာတပြန်မှာသွားဖြစ်တယ်ဗျာเนาะရုပ်ကြီးပဲသွားဖြစ်တယ်တင်ညာမရှိဘူးဆိုရင်စိတ်လည်းမရှိဘူးပေါ့ဗျာเนาะအဲ့ဒါသူကစိတ်မလူခြင်းတဲ့သဘောပါပဲအဲ့တော့ तू ကဘာယုတ်ပရိသန်တွေဟာဇီဝိတာနဝကကလယုတ်နဲ့သွားပြီးတော့ပရိသန်တွေဖြစ်ပါတယ်ပြီးတော့ပင်စမဇန်လည်းရတယ်အနာဂံနဲ့ဖြစ်တယ်ဆိုရင်တော့အဲ့ဒါတုဒ္ဒဝါဒ၅ဘုံမှာเนาะ तू ကပင်စမဇန်ဝိပက်စိတ်နဲ့ပဲသွားဖြစ်ပါတယ်ဟုတ်ပြီเนาะကဲအဲ့ဒါလေးကိုတော့เนาะဆရာတို့စာမျက်နှာ140เนาะ140ကနံပါတ်4ပေါ့ဗျာအလေကတက်တဲ့မှာနံပါတ်4ပြထားတယ်ပင်စမဇံကုသိုလ်ကံဒီဝီဟပ်ဖို့မှာပင်စမဇံဝိပက်စိတ်နဲ့ပရိသန္ဓေဘဝင်သုတိအဖြစ်ဆောင်ရွက်ပါတယ်ဤပင်စမဇံကုသိုလ်ကံဒီပင်လျင်ရုပ်ကိုမမုန်းမဲ့စိတ်တင်ညာကိုမုန်းပြီးတော့တင်ညာဝိရာဂဘာဝနာအဲ့ဒါတင်ညာမုန်းတဲ့ဘာဝနာเนาะအဲ့ဒါကိုပွားများလို့အောင်မြင်သွားရင်အတင်ညာတဘုံမှာရုပ်ကြီးနေသွားဖြစ်ပါတယ်ဤပင်စမဇံကုသိုလ်ကံဒီပင်လျင်ကာမရာဂကင်းပြီးသောအနာဂံပုဂ္ဂိုလ်တို့အားအဲ့တော့အနာဂံဒီကမရိယာလည်းရှာလို့ပြောပါတယ်နော်သူတို့ကဒေါသကိုလည်းပယ်တယ်ကာမရာဂကိုလည်းသူကပယ်တယ်ကာမရာဂဆိုတာကာမဂုဏ်ကိုနှစ်သက်တတ်မွေတဲ့ဒါဒီလောဘပေါ့ဗျာရာဂဆိုတာလောဘပဲဒါကြောင့်သူတို့ကာမဂုဏ်မခံစားဘူး
အဲ့တော့သူတို့သိရင်ဘယ်မှာသွားဖြစ်တူသုဒ္ဓဝါသ၅ဘုံအဲ့ဒီရူပဇံ16ဘုံမှာဒါအတိတဘုံပေါ့ဗျာသုဒ္ဓဝါသ၅ဘုံမှာပင်စမဇံဝိပ္ပစိတ်နဲ့ပရိသန္တိပွင့်သုတိဖြစ်ပါတယ်ထို့သို့ဖြစ်စီရာတွင်တတ္တိန္ဒြေလွန်ကဲတဲ့သူတွေကအဝိဟာဘုံမှာဖြစ်တယ်ဝီရိယန္တြေဝီရိယလွန်ကဲတဲ့လူတွေကအတ္တပဘုံမှာဖြစ်တယ်တတိန္ဒြေတတိလွန်ကဲတဲ့သူတွေကသုတ္တတဘုံမှာဖြစ်တယ်တမာတိတမာဒိန္ဒြေလွန်ကဲတဲ့လူတွေကသုတ္တတိဘုံမှာဖြစ်တယ်ပဉ္စိန္ဒြေပညာလွန်ကဲတဲ့လူတွေကအာကြီးတဲ့လူတွေပေါ့ဗျာအကနိဋ္ဌဘုံမှာဖြစ်တယ်တဲ့ကဲရှာတို့ဟိုဒီဇယနံပါတ်6ကလေးဘုံဘုံပိုင်းဇယလေးတစ်ချက်ပြမယ်တကယ်ဒီမာရူပ16ဘုံလေးမြင်ဖို့ပေါ့ဗျာနော်အဲ့တော့ပရမဇန်သုံးဘုံကပရမဗာရိတ္တသဗ္ဗမပုရောဟိတမဟာဗျမဒုတိယဇန်သုံးဘုံပရိတ္တဘမဟာအပ္ပနနာဘာဘတရာတတိယဇန်သုံးဘုံသူပပရိတ္တသူပပရိတ္တဆိုရင်အာနေတာနော်နေတာအပ္ပမနာဆိုရင်အမနာဒါကြေပြတယ်ကြီးကြေတယ်ပေါ့ဗျာပြီးတော့သူပကိဏဆိုပြီးတော့နော်သူပကတိတေတာအဲ့တော့ဒါကသုဒ္ဓဇံတတ္တယဇံ၃ဘုံသုဒ္ဓဇံကြတော့9ဘုံရှိတယ်အဲ့တော့ဂုံကပင်စမဇံရထားတဲ့လူရိုးရိုးပုဂ္ဂိုလ်တွေပုထုဇဉ်တွေကဘယ်မှာသွားဖြစ်တယ်အဲ့တော့ဝေဟဘုံဘုံမှာသွားဖြစ်တယ်ဂုံကရုပ်မုံတဲ့လူတွေကြတော့အတ္တညတဘုံမှာအနာဂံတွေကြတော့သုဒ္ဓဝါသ၅ဘုံအဲ့တော့ဂုံကပြောသွားတယ်မှာတဒါအာကြီးတဲ့လူအဝိဟဝိရိယအာကြီးတဲ့လူအတ္တပါတတိအာကောင်းတဲ့လူသုဒ္ဓတာပြီးတော့သမာဓိအကောင်းတဲ့လူကသုတ္တတိပညာအကြီးတဲ့လူတွေကတော့အကနိဋ္ဌအဲ့တော့အရူပ၄ဘုံကြတဲ့ခါကြတော့เนาะဒီပရိသန္တိစိတ်နဲ့ဘုံနာမည်ဒူတယ်ဆရာကကပြောတယ်ဒါကြောင့်အာဂတနင်္စာယနာကုသကံရတဲ့လူဟာသေဘုံမှာသွားဖြစ်မလဲအာဂတနင်္စာယနာဘုံမှာအာဂတနင်္စာယနာဝိပဿနာသွားဖြစ်တာပေါ့ဝိညာဉ်နင်္စာယနာဇံရတဲ့လူဝိညာဉ်နင်္စာယနာဘုံဝိညာဉ်နင်္စာယနာဝိပ္ပစိတ်နဲ့သွားဖြစ်မယ်အာကိဉ္စဉ္ညာယနာဇံရတဲ့လူအာကိဉ္စဉ္ညာယနာနော်ဝိပ္ပစိတ်နဲ့အာကိဉ္စဉ္ညာယနာဘုံမှာသွားဖြစ်မယ်နေဝတင်ညာနာတင်ညာဇံရရင်အီအထက်ဆုံးဘုံမှာသွားဖြစ်တာပေါ့ဗျာနော်ဒါဆိုရင်တော့သဘောပေါက်သွားပြီကဲပြီးတဲ့အခါကျတော့စာမျက်နှာ141အလေကတေခဏီအချိန်မှာဩဒီဒီဆရာတို့အပေါ်ကနော်ဒီတတ္တယစာကြောင်းကနေစရမှာအဲ့တော့ဒါဒီဆရာတို့အဲ့ဒီဒီအခန်းငန်းမှာနော်သူကတေခြင်းအကြောင်း၄ပါးဆိုပြောတော့မရဏုပ္ပတိစတုကဒါနောက်ဆုံးစတုကပေါ့ဗျာကဲသတ္တသိမရှိပါဘူးတေခြင်း၄မျိုးကိုတဲ့စီမီငိမ့်ပုံ၄မျိုးနဲ့နှိုင်းပါတယ်ထွန်းညိထားတဲ့စီမီဒီမိစာကုံခြင်းကြောင့်လည်းငိမ့်တယ်စီကုံခြင်းကြောင့်လည်းငိမ့်တယ်မိဇာနဲ့စီနှစ်မျိုးလုံးကုံချင်းကြောင့်လည်းငိမ့်တယ်မိဇာနဲ့စီနှစ်မျိုးလုံးမကုံသေးပဲလေရုတ်တရက်လီပြင်းတိုက်ပြီးတော့သူမဟုတ်တမင်ငိမ့်သက်တဲ့ကြောင့်ငိမ့်ပါတယ်ဒီအတိုင်းပဲတဲ့တရဝတ္တုဟာအောက်ပါနီးလေးမျိုးနဲ့သေနိုင်တယ်အဲ့ဒါဆရာတို့သေနိုင်တဲ့နီးလေးမျိုးပဲအယုခယမာရဏသတ္တံကုံပြီးတော့သေတယ်အဲ့တော့နတ်တွေကြတော့เนาะဆရာတို့မြတ်စွာဘုရားလည်းပဲသူတို့ကတက်တန်းတရားမှာပွေတာကိုဖရာတွေကအဲ့ဒီတက်တန်းရဲ့ငါးပုံလေးပုံပဲသူတို့ကနေလေးရှိတယ်ဆိုတော့ဒါအသက်80မှာသူကနော်ပြန်လွန်တော့အဲ့ဒီပရိနိဗ္ဗာန်ဆံသွားပါတယ်နတ်တရားလည်းအဲ့ဒီတိုင်းပဲဥမာနော်တာပရိနာနတ်တရားသူတို့ရဲ့တက်တန်းက36တန်းလို့ပြောထားတယ်36တန်းစီးရင်အဲ့ဒါသိထားဖေးပြနော်သူတို့ကအဲ့တော့ဆရာတို့လည်းစီးနေပြီပေါ့လေဗျာအဲ့တော့ကိုကုသိုလ်ကောင်းမှုတွေလုပ်နေတော့နည်းနည်းဆက်ပြီးတော့ရှင်းနေရတဲ့သဘောပေါ့လေဗျာနော်ကဲနောက်တစ်ခုကတော့နှစ်ကကမ္မခယမရဏတဲ့ကံကုန်ပြီးတော့တည်တယ်ကိုအခုဒီဘဝကိုဖြစ်စေတဲ့ကုသိုလ်ကံကသူစွန့်အားကုန်နေဆိုရင်တော့အဲ့ဒါကိုတည်တာပဲနော်ခွန်ကအပေါ်ကစီကုန်ပြီးတော့မိငိမ့်နာနဲ့တူတယ်ခွန်ကအသက်တက်တန်းကုန်ပြီးတော့တည်တာကတော့မိစာကုန်ပြီးတော့မိငိမ့်နာနဲ့တူတယ်နံပါတ်3ဥပယခယမရဏသတ္တန်နဲ့ကံနှစ်ပါးစုံကုန်ပြီးတော့သေတယ်ဒါကြတော့မိဇာနဲ့စီနှမျိုးလုံးကုန်ပြီးတော့မိငိမ့်နာနဲ့တူတယ်ဥပစ္စေတကမရဏသတ္တန်နဲ့ကံနှစ်ပါးစုံမကုန်သေးဘူး
ဥပါကာရကကံကုန်းကအဖြတ်ကံကြီးနော်ဝင်ဖြတ်ပြီးတော့လတ်တလောသေးခြင်းတို့ဖြစ်ပါတယ်နော်ဥမာဆရာတို့ကနော်လေဖြတ်ပြီးတော့ရုပ်ရက်သေးတယ်အဲ့တော့ကားတိုက်လို့ရုပ်ရက်သေးတယ်နော်လေမြန်ပြက်ကြလို့သေးတယ်အဲ့ဒါတွေကဥပ္ပစီတကမရဏကိုယ်ကိုယ်ကတတ်သေးတာကိုဘယ်ထက်ထက်အဲ့ဒါလဲဥပ္ပစီတကမရဏပဲတတ်တမ်းမကုန်သေးဘူးနော်ကိုယ့်ကိုယ်ကိုသေခြင်းတို့ကိုတတ်သေးလိုက်တာအဲ့တော့တတ်သေးတာကောင်းရဲ့လားနော်အမှန်တန်ဆိုးတာဗျာနော်တတ်သေးတယ်ဆိုတာဒီလူဘဝရထားတာအကောင်းဆုံးဘဝရထားတာနော်အဲ့တော့ဒီဘဝမှာအရေးကြီးဆုံးလုပ်ပါလုပ်လဲဟင်မဖြေရဘူးဗျာအကျဉ်းချင်းပြောခဲ့ပြီးပြီပဲနော်အေးအဲ့တော့တရားရှုဖို့ကအရေးကြီးဆုံးပဲနော်တရားရှုတယ်ဆိုတာအဲ့ဒီသီလသမာဓိပညာသိက္ခာသုံးပါးเนาะဒါဒီจิตစဉ်ကြီးจิตဘုရားအရေးကြီးဆုံးအဲ့ဒီจิตစဉ်ကเนาะဒါနိဗ္ဗာန်ထိရောက်တာဒါဖျားဟောတဲ့တရားအလုံးဒီဒါจွတ်တန်းဝင်ဖို့ဒါเนาะဒီရွယ်ချက်တစ်ခုတည်းနဲ့ဟောတာဒါအဓိကထားဟောတာအဲ့တော့အဲ့ဒါကိုဆရာတို့အခုအခွင့်အကောင်းဆုံးရထားတာအဲ့ဒါလုပ်ဖို့ကအရေးကြီးဆုံးပဲမှန်ပြေเนาะဒီစာဝတ်နေရေးလေးနောက်ကုံသွားလိုက်ရင်ဒါအခုဘဝအင်မနာနစ်နာတာနော်ဒါကြောင့်အခုလို့ဒါအဘိဓမ္မာတက်လိုက်တဲ့အတွက်အခုမှအကျိုးရှိသွားပြီအဲ့တော့ကိုကဂုဂရေအကျိုးစားပဲနော်အခုကဆရာဒီအဲ့ဒီမှာတရားရှုနည်းနဲ့ဆရာတို့မနေ့ဖန်ကြရတော့ပြောသွားမှာပြောသွားရင်လည်းကိုကလိကျရမှာဒါနော်လိကျရင်းနဲ့မှာအဲ့တော့တဖြည်းဖြည်းနဲ့သူကရစ်ချက်လာတော့ပေါ့ဗျာအဲ့တော့တရားရှုတဲ့အခါမှာနော်တိတ်ကွာတယ်ဗျာအတိတ်ဘဝမှာရှုခဲ့ပြီးဟုတဲ့လူတွေကခဏလေးနဲ့သူကရတာမရှုဘူးတဲ့လူတွေကြတော့ကြားတယ်ဗျာနော်အဲ့တော့ဆရာတို့ကအတိတ်ကကိုကမရှိခဲ့ဘူးလေဆိုရင်ကြာမယ်ဆိုတော့အဲ့တော့အခုကလေးကအဲ့ဒါအခုကလေးကနေစလေးကြည့်ရတယ်လေးကြည့်ရပါအဲ့တော့ဗာတပြေးပြေးလေးနဲ့သူအားရှိလာတော့ပေါ့ဗျာနော်အဲ့တော့ဟာငါနော်ဒီဟိုရိတ်တာဝင်တော့မှပဲအားထုတ်မယ်ဆိုရင်ဒီလိုမလုပ်နဲ့နော်အခုကလေးကကိုအားထုတ်တရားအားထုတ်တာကလည်းကုသိုလ်အများဆုံးအလုပ်နော်ကုသိုလ်အများဆုံးရတဲ့အလုပ်ဆိုတော့ကိုကဒါအခုကလေးကကိုအကျိုးစားလုပ်ထားဖို့မကောင်းဘူးလားနော်ဒီကုသိုလ်ကံကြီးကျုံယူဖို့လေအခုကကိုအထုတ်ရမယ်ဆိုတာကဲကောင်းပြီသေခဏဤချိန်နမိတ်ထင်နေတဲ့တရဝါများသေခဏဤချိန်မှာစိတ်အစဉ်၌ရှိတဲ့ကံများစွာတို့ကနောက်ဘဝအတွက်အကျိုးပေးခွင့်ရရန်သူတို့ပြိုင်ကြတယ်ဗျနော်နောက်ဘဝဖြစ်အောင်အကျိုးပေးခွင့်ရတဲ့ကံရဲ့အစွမ်းကြောင့်တဲ့အောက်ပါနမိတ်၃မျိုးအနက်၃မျိုးမျိုးထင်ပါတယ်တဲ့ကံနမိတ်အဲ့ဒါနောက်ဘဝဖြစ်အောင်အကျိုးပေးခွင့်ရတဲ့ကံနော်ကံကိုယ်တိုင်ကအဲ့ဒါမနောဒွါရမှာထင်တယ်ကံဆိုတာစေရနာရဲ့တတ္တိဆိုတော့ကသူတို့မနောဒွါရမှာပဲထင်တာပေါ့အဲ့တော့ဆရာတနည်းပြောပါတယ်ဒီအဘိဓမ္မာသင်တဲ့ကုသိုလ်ကံအကျိုးပေးခွင့်ရမယ်ဆိုရင်အဲ့တော့အဲ့ဒီကံကနော်ကိုယ့်ရဲ့စိတ်မှာပေါ်လာလိမ့်မယ်ပေါ်လာရင်အခုဖြစ်တဲ့စိတ်မျိုးဖြစ်တယ်လို့အဲ့တော့အခုဖြစ်တဲ့စိတ်မျိုးအပါစိတ်တော့နော်မာကုတ္တဆေးအဲ့တော့ဘာကိုအာယုံယူနေလဲနော်ဒေါက်တာမင်းတင်မွန်ရဲ့အဘိဓမ္မာအစအအာယုံမယူနေဘူးလားအဲ့ဒါပြန်တတိရတာနော်နောက်နံနံပါတ်2ကကမ္မနမိတ်တဲ့အကျိုးပေးခွင့်ရတဲ့ကံကိုပြုလုပ်စဉ်အခါမှာမြင်ခဲ့ရကြားခဲ့ရတဲ့အာယုံတွေကိုတစ်ခါပြန်ပြီးတော့ဒါထင်လာတယ်ပိစုပန်ကမ္မနမိတ်ကတော့စကုဒ္ဒွါရသောတာဒ္ဒွါရစဒီမှာထင်နိုင်တယ်အတိတ်ကမ္မနမိတ်ကြတော့မနောဒ္ဒွါရပဲထင်တယ်အဲ့ဒါလေတနည်းအားဆရာပြောတယ်နော်ဆရာမိတ်ဆွေတယောက်ကတော့တရားနာရင်းနဲ့သိတယ်ဆိုရင်အဲ့တော့တရားနာတဲ့ကုသိုလ်ကံကျူးပေးမှာပဲအဲ့တော့တရားနာရင်းဆိုရင်အဲ့ဒါပိစုပန်ကံပဲသူကနော်ပိစုပန်နမိတ်ကပါလေတရားသံအဲ့ဒီတရားသံကတော့သောတာဒ္ဒွါရမှာထင်တော့ပေါ့ဗျာအဲ့တော့ဖရာကိုအာယုံယူပြီးတော့ဒါနော်အရဟံအရဟံပွားရင်သိရင်တော့ဒါလေဒီပိစုပန်ကံကအကျိုးပေးသွားတာပဲအဲ့ဒီဖျားပုံတော်ဒီဒါကိုရဲ့ဒါစကုဒ္ဒွာရမှာထင်တော့ပေါ့ဗျာနောက်နံပါတ်3ကဂတိနမိတ်ကဘဝတစ်ဖြစ်ရမည့်နေရာနှင့်ပတ်သက်သောပုဂ္ဂိုလ်များเนาะအဆောက်အဦများစသည်ကိုစကုဒ္ဒွာရစသည်မှာထင်တယ်ဂတိနမိတ်ကလည်းအဲ့ဒီပိစုပန်နမိတ်တဘောမျိုးပဲပိစုပန်နမိတ်ဆိုတော့ကရှားတို့ဟာဒွာရ6ပါးလုံးမှသူထင်နိုင်တာပေါ့လေနော်အဆောက်အဦတွေဒါဟာနတ်သားနတ်သမီးတွေဆိုရင်တော့စကုဒ္ဒွာရမှာထင်မှာပေါ့အဲ့တော့ကိုကအသံတွေဆိုရင်တော့နားမှာထင်မှာပေါ့ဗျာ
เนาะไอ้ดิตบอမျိုးပေါ့แกนัมเบอร์နောက်တစ်ခုကมรณาตานะวีฐิဖြစ်ပုံเนี่ยมรณาตานะนมိတ်ကดวาระတစ်ခုခုมาทินลาได้คาโทนมိတ်อายุอยู่ပြီးတော့มรณาตานะวีฐิဖြစ်ပါတယ်တဲ့แกအဲ့ဒါအခုရှားတို့ကကြီးอติมหันตายุสักขุดวาระมรณาตานะวีฐิเออเนาะเออดีวีฐิปုံကရှားတို့သင်ခဲ့ပြီးတဲ့วีฐิเนี่ยတူတူပါပဲကဲနံပါတ်6วีฐิปုံနေတစ်ချက်လေးပြပါโอ้เสียกูเสียเสียทีละกะจ่าเสียไอ้ดิไตเนี่ยเออสารุก็เนาะดาสักขุดวาระมาอติมหันตายุงทินยินผิดปုံซะดิมาแลดิไตมั้ยอติมหันตายุงสักขุดวาระมรณาตานะวิธิเออเนาะไอ้ดิเตขันนี้มากุ้งก็ชูပြောได้ปิสุปันนมိတ်โตมะหุกฏินมိတ်บ่เปียปิสุปันกามนมိတ်เนี่ยกฏินมိတ်ก็เออสักขุดวาระมาทินเนี่ยအဲ့တော့အာကြီးတဲ့အာယုံထင်ရင်ထင်ပြီးရင်အတ္တဘဝင်ကတစ်ချက်ပဲပေါ့ဒီမှာလဲဒီတစ်လုံးပဲပြီးတယ်ပြီးရင်ဘဝင်နဲ့ဒီဘဝင်ကဆရဏဥပတ်တဲ့ချိန်မှာအာယုံထင်ပြီးထင်တဲ့အခါကျရင်ဘဝင်နဲ့ချိန်လှုပ်တယ်ဘဝင်ကဆရဏဝင်ကူပစ္စည်းဒဘဝင်ချိန်လှုပ်ပြီးတော့ပြတ်တယ်ပြတ်ပြီးရင်အဲ့ဒါဒါဝီတိစိတ်စားပြီးပင်စဒွါရဝိဇံအဲ့ဒီထင်တဲ့အာယုံကိုဆင်ញံနှလုံးသွင်းတယ်စကုဝိညာဉ်သူကမြင်မြင်တစ်ချက်မြင်သွားတယ်တမရိဆိုင်အဲ့ဒီမြင်တဲ့အာယုံလက်သူကလက်ခံယူတယ်တန်တီနာအာယုံကောင်းမကောင်းစုံစမ်းတယ်ဗုဒ္ဓောနော်ဗုဒ္ဓောကဆုံးဖြတ်တဲ့ကိစ္စအဲ့ဒီဆုံးဖြတ်တဲ့ကိစ္စဘယ်သူဆောင်ရွက်တော့မနောဒွာရဝိဇန်းကကောင်းမကောင်းဆုံးဖြတ်တယ်အဲ့ဒီဆုံးဖြတ်တဲ့အပေါ်မူတည်ပြီးတော့နော်အဲ့တော့တာမန်အခြေအနေမှာတော့ဇောက9ချိန်အဲ့ဒါတေခံဒီအချိန်ကြတော့တဲ့နော်ဒီစွန့်အားနေသွားပြီဟာဒီယာဝတ္ထုတွေလည်းအားနေသွားတော့၅ချိန်ပဲဆိုဇောကဖြစ်တယ်တဲ့ဒါတော့ဒီမှာဇော၅ချိန်နော်ရှားတို့စာအုပ်ထဲမှာတော့ဇော၅ချိန်9ချိန်အစား၅ချိန်ရေးရတော့ပေါ့ဗျာအဲ့တော့ဇောပြီးရင်ဒီမှာလူပဲတရားယုံ2ချိန်ဇောနောက်လိုက်ပြီးတော့အာယုံအရသာဆက်ခံစားတယ်ပြီးရင်ဘဝင်ကြတယ်ဘဝင်ကြရင်ဒါဝီတိပြီးပြီပေါ့ဒါမရဏသနာဝိသိပြီးပြီအဲ့ဒါတရားယုံနှောက်ချက်ပြီးတော့ဘဝင်เนาะဒါဆိုရင်ပြီးပြီပြီးတာနဲ့ဒီလူသုတိသေးတယ်တဲ့သုတိသေးတာနဲ့ဒီပြိုင်နဲ့အဲ့တော့ဒီစာအုပ်ထဲမှာเนาะသေပြီးတာနဲ့ပฏิဆိုတာအဲ့ဒါနောက်ဘဝပရိသန္တိတခါတည်းဖြစ်တဲ့စိတ်အစဉ်မှာပြတ်ဘူးเนาะစိတ်အစဉ်တခါတည်းဆက်နေရတယ်เนาะဒီစိတ်ကအလိုလိုသူကဖြစ်လာတော့ဖြစ်ဖို့ကလွယ်မှမလွယ်ပဲအဲ့ဒီဖြစ်ပြီးတဲ့စိတ်တွေကနေပြီးတော့သူကဖြစ်အောင်သူကเนาะဒါဒီပဋ္ဌံတတိတင်နဲ့အကျိုးပေးတာအကျိုးပေးတဲ့အတွက်ကြောင့်အဲ့တော့ပရိသန္တိစိတ်နောက်ဘဝမှာဖြစ်တယ်အဲ့တော့ပရိသန္တိစိတ်ဖြစ်ပြီးတာနဲ့ပရိသန္တိစိတ်ကတကြိမ်ပဲဖြစ်တယ်လေနောက်ဘာစိတ်တွေဖြစ်တော့ပဝင်စိတ်တွေဆက်ဖြစ်တယ်အဲ့ဒါเนาะဒါရှားတို့ကဒီနောက်နံပါတ်2သူပေးထားတာကဒီစာအုပ်ထဲမှာကြည့်အပေါ်တိုင်းပဲတိနာတပ္ပသသနာဘုဇောငါကျင်းတရာယုံ2ကျင်းပြီးတော့ဘဝင်မခံပဲနဲ့ဘဝင်မကြပဲနဲ့တရာယုံပြီးတဲ့နဲ့လေသုတိသေးနိုင်နေသေးပြီးရင်လည်းပဲနောက်ဘုရားပရိသန္တိဘဝင်တကားလည်းဆက်ဖြစ်သွားကဲအဲ့ဒါလေးကိုဒီမှာเนาะအခုရှာပြင်းချင်းပြတာတယ်ဒီမှာသူရေးပြထားတယ်အဲ့ဒါတော့ကိုယ့်ကိုယ်ဖတ်ယူတော့เนาะဆရာတို့ကအချိန်ကိုเนาะအခုကရှာတို့ကနော်ဒီကြိုးစားပြီးတော့အချိန်ကိုလုနေရတာနော်မင်းတို့ဒါလေးပြီးရင်ဒါအခန်း9လေးဒါနည်းနည်းအခန်း6လေးနည်းနည်းဆက်တင်နိုင်အောင်လို့ကဲနောက်နံပါတ်142ကြာတော့ခကွေးပေါ့ဗျာနော်ခကွေးကြာတော့မဟန္တာယုံသက္ကုဒွါရမရဏသာနာဝီထီမဟန္တာယုံဆိုတော့တိယုံအာကြီးတဲ့အာယုံနော်တိယုံအာကြီးတဲ့အာယုံဆိုရင်အတ္တပွင့်တစ်ချက်လွန်ယုံနေအာယုံမထင်ဘူးဘယ်နှချက်လွန်ရတာလဲနှစ်ချက်သို့မဟုတ်သုံးချက်เนาะအာယုံပူအားနေတီသုံးလုံးကဲအဲ့တော့ဒီမှာလဲတက်နှက်ဆိုပြီးတော့အဲ့ဒီအတိုင်းပဲရေးထားတယ်တီတီနှလုံးပြီးရင်အဲ့တော့ဒီဒီအကုန်ကအစီစဉ်အတိုင်းပဲအတ္တဝင်နှချက်လွန်ပြီးရင်ဒါเนาะဒီဘသူအာယုံထင်လာပြီအဲ့ဒီနတ်ဘဝင်ကဆရဏဥပတဲ့ချိန်အာယုံထင်ပြီးဘဝင်နှချိန်လှုပ်ပြီးတော့ပြတ်တယ်နတ်ဒါပြီးရင်ပင်စဒွါရဝိဇံသကုဝိညာဉ်တမရိဆိုင်တရိနာဝုထောဇောကငါးချိန်ပဲမရဏသဏ္ဍာကပြီးရင်တရာယုံမဖြစ်ပဲနဲ့အဲ့ဒါဘဝင်ကြတယ်ဒါဆိုရင်ဝီထိပြီးပြီ
အဲ့တော့ဘဝင်တစ်ချက်ကြာပြီးတော့သုတိသေးတယ်သေပြီးတာနဲ့နောက်ဘဝပရိသန္တိဘဝင်ဆက်တယ်ဗျာအဲ့တော့နှစ်ကြာတော့အာယုံအာပူနေတော့ဒီသုံးလုံးလွန်ပြီးတော့မှအာယုံထင်တယ်အပေါ်ကတိုင်းဝီတိစိတ်ဖြစ်တယ်အဲ့တော့ဒီညာကြာတော့ဇော၅ချိန်စောပြီးတာနဲ့ဘဝင်မကြဘဲနဲ့သုတိသေးတယ်သေပြီးရင်လည်းနောက်ဘဝပရိသန္တိဘဝင်ဖြစ်သွားတာပေါ့ဗျာနောက်ဂန်ငယ်အတိဝိဘူတာယုံမနောဒွာရမရဏတဏဝိတိနော်ခေါင်းကဆရာပြောတယ်ကံနမိတ်ပြီးတော့အတိတ်ကမ္မနမိတ်နော်မှာဆရာမတွေဆိုရင်ကိုတင်ခဲ့တဲ့တပည့်တွေပြန်တွေ့တော့ဗောဗျာဟိုမှာဆရာသေးကန်ဒီမင်းတို့တွေ့ရင်တော့အဲ့ဒါအတိတ်ကမ္မနမိတ်ဗောဗျာကဲအဲ့ဒီတပည့်မနောဒွာရမှာဒါနော်အတိဝိဘူတာယုံဆိုတာအမနန်ထင်းထင်းရှားရှားအယုံထင်းရင်အဲ့တော့ဆရာတို့ကအဲ့တော့တရားယုံပါတာပေါ့ဗျာနော်အဲ့တော့အတိဝိဘူတာယုံမှာကြတော့နတ်ဓမ္မဇောငါးကြိမ်နော်အဲ့တော့ဒီအတိတန့်ပွဲမပါတော့ဘူးလေဗျာနော်ဒီဝိဒီမနောဒွာရမှာဆိုရင်အယုံတစ်ခါတည်းထင်းတယ်မနောဒါနမအယုံထင်းနေဆိုရင်ဘဝင်းတစ်ကြိမ်လှုပ်ပြီးတော့ပြတ်တာပေါ့ဘဝင်းကဆနာဘဝင်းကပစ္စည်းတပြတ်ပြီးရင်မနောဒါရဝိဇန်အယုံသွားဆင်ခြင်းနှလုံးသွင်းတယ်ဆုံးဖြတ်တယ်ကောင်းမကောင်းဆုံးဖြတ်ပြီးတဲ့ဇော၅ကြိမ်ဖြစ်ပါတယ်နော်အဲ့တော့ဇော၅ကြိမ်ဇော၅ကြိမ်ဖြစ်ပြီးတဲ့အခါအဲ့တော့အယုံကအာကြီးရင်တရားယုံ၂ကြိမ်ဆက်ဖြစ်ပါတယ်ပြီးတော့ဂုံးကလူပဲဘဝင်းကြသွားတယ်ဆိုရင်ဒါဝီထိပြီးပြီပြီးတော့သုတိသေးတယ်နောက်ဘဝပရိသန္ဓေဘဝင်ဆက်ပြတ်သွားတယ်နှစ်ကြတဲ့ခါကြတော့အဲ့တော့အပေါ်ကအတိုင်းပါပဲတရားယုံနှစ်ကြိမ်ပြီးတာနဲ့ဘဝင်မကြဘဲနဲ့သုတိသေးတယ်ပြီးတော့ပရိသန္ဓေဘဝင်ဖြစ်သွားပါတယ်နော်ဟိုအောက်ကနော်ဂကြီးကြတော့ဝိဘူတာယုံမနောဒွာရမရဏနာဝင်ထိကြတော့အဲ့တော့သူကအာယုံကနော်တိယုံထင်ရှားတဲ့အာယုံဆိုတဲ့ခါကြတော့အပေါ်ကအတိုင်းပဲနာဓမ္မဇောငါးကြိမ်ကအပေါ်တိုင်းပဲအဲ့တော့ဘာထူးတယ်လဲတရားယုံမဖြစ်ဘူးဒါလေးပဲထူးပါတယ်နော်တရားယုံမဖြစ်ပဲနဲ့ပုံဝင်ကြတယ်ပြီးတော့သုတိပရိသန္တိနောက်နံပါတ်2ကြတော့နော်ရှားတို့ကဇောပြီးတာနဲ့တခါတည်းသုတိပြီးတော့ပရိသန္တိပုံဝင်ဖြစ်သွားတယ်အဲ့တော့ရှားတို့အဲ့ဒီဗုဒ္ဓဘာသာမှာအဲ့ဒါလေးတွေကနော်ဆရာအနေနဲ့အမှန်သဘောကြတာနော်ဒါဘေးဘာသာကမှဒါမျိုးတွေမသိဘူးနော်အဲ့တော့ဆရာတို့ဗုဒ္ဓဘာသာကမှအဲ့တော့တည်ပြီးတာနဲ့ချက်ချင်းနော်နောက်ဘဝတခါတည်းဖြစ်တယ်အဲ့တော့ဟိန္ဒူတွေကြတော့တို့ကအသက်ကောင်လိပ်ပြာကောင်က9ရက်လေနေအောင်မှလိပ်ပြာဒါတည်သွားရင်အဲ့ဒါနော်ဒီတို့ကအဲ့တော့ဒီနောက်ဘဝမဖြစ်သေးဘူးသူကထွက်သွားပြီအဲ့တော့အသက်ကောင်ကဒီတည်တဲ့ခန္ဓာကိုယ်ကနေပြင်ထွက်ပြီလေလျှောက်လေအိမ်သေးလေးဝင်အောင်အိမ်မပိတ်တကားမပိတ်နဲ့တဲ့အဲ့တော့နော်ညအိမ်ရင်လည်းပဲအလောင်းကိုတော့သူတို့ကအိမ်ပြန်မထားတော့ဗောလေဗျာအိမ်ပြန်မထားပြီးတကားမပိတ်နေဆိုရင်အိမ်ရှင်အိမ်သားတွေပဲတိတ်မနော်အိတ်ရဲတဲ့ခါကျတော့အဲ့တော့တငယ်ချင်းတွေနော်ဒါအတိမိတ်ဆွေတွေကလာကြတော့ဗောလာကြတော့ဘာလုပ်ရတာလဲဧခံရတယ်လေဗျာနော်အဲ့တော့တစ်ဖက်ကြီးမုတ်တင်နဲ့ဧခံပြီးတော့ကညာလုံးပေါင်းနေနိုင်မှုအတွက်ဆိုဘာလုပ်ကြလဲဖေးရိုက်တယ်ဗျာနော်အဲ့တော့အဲ့ဒါလေးတွေကတော်တော်မကောင်းတဲ့ဟာတွေပဲပါကြမကောင်းလေ။နော်သေတဲ့လူနော်သေတဲ့လူကိုတကွာဝန်တာတဲ့သဘောမျိုးဖြစ်နေတာပြည်။တကယ်ကိုဒီမှာတယောက်ကသေနေပြီကနော်တကယ်ကိုတော်အချိန်ပါဟာတာစားလိုက်တောက်လိုက်ဖဲရိုက်လိုက်ပျော်လိုက်စပါလိုက်ဆိုတော့တလူစိတ်ကောင်းပါမလားကိုကသေတဲ့လူကဘေးမှာရှိနေရင်တော့သူစိတ်ချမ်းသာပါမလား။သူကတော့ပိတ်တာဖြစ်နေပြီ။ဥမာတဘောကသေလို့ပိတ်တာဖြစ်ရင်အနီးမှာရှိနေမှာ။နော်ပိတ်တာဖြစ်နေသူအမှန်စိတ်ဆင်းရဲမှာပေါ့ဗျာ။တတိဖြစ်ကြတယ်။အဲ့တော့သူကခொနရဲ့တဲ့လေပြီးတဲ့ခါကျတော့မှအဲ့ဒါနောက်ဘဝကိုသွားမှာတဲ့။နောက်ဘဝသွားရင်တဲ့အဲ့ဒါမြစ်တွေချောင်းတွေတွေ့ရင်အဲ့ဒါနော်အဲ့ဒီချောင်းကိုကူးဖို့အဲ့ဒါကဒုက္ခလူတွေဆိုပြီးတော့အဲ့တော့ပိဿာအကျွေးလေးတကြတန်တို့ငါမူတန်တို့ဘာလို့လဲပါဇတ်တဲ့ထဲ့ပေးရတယ်လေ။နော်အဲ့ဒါကဒုက္ခအတွက်တယ်ဗျာ။အဲ့ဒီမြစ်တော့မကူးမကူးနိုင်တဲ့ဒီနော်ဒီဝိညာဉ်ကောင်ကတော့တက်ပြီသွားလို့ရပါမလား။ဒါတော့မကူးနိုင်ဘူးလို့လောက်ရနာပြီသွားမှလဲ။န
နော်သူတို့ပြောတဲ့အတိုင်းဆိုရင်နတ်ပြည်လည်းဒါမရောက်နိုင်ဘူးဆိုတဲ့သဘောမျိုးဖြစ်သွားတယ်။အဲ့တော့အဲ့ဒါလူဟာတွေမဟုတ်ဘူး။နော်အဲ့ဒါဓာတ်ရိုက်တခါတည်းဖြစ်သွားတာ။နော်အဲ့ဒါလူဖြစ်သွားတဲ့အတွက်ကြောင့်ဆရာတို့ကနော်ဒီစိတ်အစင်မပြတ်ဘူးဆရာတို့ကအဲ့ဒါအကျိုးဆက်တွေပေါ့ဗျာ။နော်စိတ်အစင်မပြတ်တဲ့အတွက်ကြောင့်ဒီအတိတ်ဘဝကကွာလေးလာမှတ်သားထားတဲ့နော်အသိပညာတွေအားလုံးကလည်းနောက်ဘဝစီမကူးသွားဘူးလား။ကူးသွားတာ။နော်တော့စိတ်နေစိတ်ထားလည်းတူတူပဲဗျအဲ့တော့ဒီဘဝမှာနော်ဒီလူရဲ့စိတ်နေစိတ်ထားနော်မှာ तू ကဒေါသကြီးတယ်စကားပြောတာပြတ်တယ်ပါတယ်ဆိုရင်နောက်ဘဝလည်းဒီတိုင်းပဲအဲ့တော့ကိုယ်ကဒီစိတ်ကပါသွားတာကိုဗျဒီလူနော်ဒီစိတ်အစဉ်ကအခုဖြစ်နေတယ်လို့ပေါ့အခုလည်းစိတ်ကဖြစ်ပြက်နေတော့ဆက်ပေါ်မသွားနိုင်ဘူးလားတော့တည်တဲ့ချိန်မှလည်းဒါပဲနော်ဒီတည်တာပြတ်သွားတယ်တခါလည်းဖြစ်တခါဖြစ်ပြက်တော့ဆက်နေတာပဲအဲ့တော့ဒါကြောင့်လူတယောက်ထဲလို့ပဲဒါယူဆရတဲ့သဘောပေါ့လေ။နော်ဒီလူရဲ့အကျိုးဆက်ပဲကိုအခုဆက်နေတယ်လို့ပဲနောက်ဘဝလည်းသူဆက်သွားတော့ဟာဒီလူကတော့တခြားလူမဟုတ်ဘူးဒီလူပဲဒီလူရဲ့ယုံနာအစင်ပဲပေါ့ဗျာ။ယုံနာအစင်ကတော့တခုတည်းပေါ့လေ။အဲ့တော့ပုဂ္ဂိုလ်ကတော့အဲ့ဒီပုဂ္ဂိုလ်တော့မဟုတ်ဘူးပေါ့နော်။အဲ့တော့ယုံနာကတော့ပြောင်းသွားပြီအတိတ်ဖြစ်သွားတာပေါ့လေ။အတိတ်ကလည်းအခုလည်းယုံနာအတိတ်ဖြစ်နေတာပါပဲရှားလို့မသိလို့လားပြောင်းနေတာပဲ။ဒါကြောင့်တီမယုံနံပြောင်းတာမဟုတ်အခုလည်းပြောင်းနေတာပဲเนาะဒါကြောင့်ဆရာတို့ကဒီအဘိဓမ္မာသိတဲ့အခါကျတော့ဒါခဏိကမရဏစိတ်တက္ခဏတိုင်းတည်နေကြတယ်ဆိုတာဒါလည်းကိုကနှလုံးသွင်းနိုင်ကောင်းတာเนาะနှမကိုကအဲ့တော့အသက်ရှင်နေတဲ့ထင်နေပြီးတော့အဲ့ဒါပိဿံနေမြန်မြန်ရအောင်လုပ်နေတာလေဗျာเนาะအဲ့တော့ကိုကအမြဲသေးနေတယ်ဆိုတာလည်းသိထားဖို့ကောင်းတာဒါကြောင့်ဆရာအဲ့ဒီနော်ဘောကဖန်တီရှင်ကံတရားဆရာရေးလိုက်တဲ့စာအုပ်နော်အဲ့ဒီစာအုပ်ကြတော့အဲ့တော့အခုက3အုပ်ပဲကျန်တဲ့အတွက်ဆရာကတော့တိမ့်တာနော်ဘာဖြစ်လို့ဆိုဒီမှာပြီးခဲ့မလို့တို့ကလည်းတို့ကဒီကလူတွေနော်ဒီမှာတို့ကလည်းနောက်ထပ်ရိုက်ခြင်းလဲဆရာရိုက်ခွေပြီးထားမှာဖြစ်ပါတယ်နော်တို့ကအဲ့ဒီအင်ဒိုနီးရှားကြတော့တို့ကအင်ဒိုနီးရှားဘာသာပြန်လိုက်ပြီးတော့အခု3နေ့ကတို့ပြန်ရိုက်နေရတာနော်ဆရာတို့မြန်မာလူကြတော့လဲဆရာပြန်ရရပါတယ်နော်လူတွေတော်သဘောကျပါတယ်အဲ့တော့ဓာရီရှိတဲ့အတွက်ကြောင့်နော်ဆရာတို့တို့အတိတ်ဘဝတွေမှတ်မိတယ်အဲ့တော့အတိတ်ဘဝတွေကိုကမှတ်မိတဲ့လူတွေကအများကြီးရှိတယ်ဘယ်လိုရှိလဲဆိုရင်ဓာရီဆရာဒီမှာရေးပြထားအတိတ်ကလေးလာရတဲ့ဟာတွေပါအလုံးပြန်သိတယ်ဆိုတဲ့ဟာအဲ့ဒါဘသူတွေကတလူသိတယ်ဆိုတဲ့ဟာတွေပါဒီမှာထည့်ပြထားတာနော်အဲ့တော့ဒါကဆရာတို့ဗုဒ္ဓဘာသာရဲ့အထောက်ပါနော်အထောက်ထားတွေပဲအထောက်ထားတွေဆိုတော့နော်ဒါတွေသိနေရောဟာဖះပြောတာမှန်တယ်ဆိုတာကိုကဒါချီးကျူးရတာပေါ့ဗျာဖះပဲသိတယ်ကြံတဲ့လူတွေဘယ်သူမှမသိကဲပြီးတဲ့အခါကျတော့ဆရာတို့နောက်ကောင်းစဉ်တွေသွားလာမယ်ဘဝသိရဲ့ပြိဏန်တွေစိတ်နဲ့အာယုကဲနည်းနည်းဖတ်ကြည့်အဲ့ဒီတပိုက်ကလည်းလူတွေတော်တော်ကြိုက်ကြတယ်ဘဝသိကိုဖြစ်စေသောကံဤအစွမ်းတတ္တိကြောင့်ဘဝသိဤပြိဏန်တွေစိတ်နဲ့ဘဝစိတ်များဖြစ်ပေါ်ကြ၏ဘဝတိဤပြိတ္တန်၏စိတ်သည်ဘဝဟောင်းဤသုတိစိတ်ချုပ်သည်နှင့်တပြိုင်နက်ကာလမချားပေဖြစ်ပေါ်၏ထို့ကြောင့်ဘဝဟောင်းဤစိတ်အစဉ်၌လိုက်ပါကြသောကံတတ္တိများတင်ညာဤမှတ်သားမှုများအတွေ့အကြုံဘုဒ္ဓတာများကျွမ်းကျင်မှုနှင့်ဇယိုက်များသည်ဘဝတိစိတ်အစဉ်သို့လိုက်ပါသွားကြ၏ထို့ကြောင့်အတိတ်ဘဝကိုမှတ်မိသူများအတိတ်ဘဝ၌လ ీల မှတ်သားခဲ့သောစာပေစကားဘုဒ္ဓကျွမ်းကျင်မှုတို့ကိုဘဝသည်၌မလ ీల ရပဲမှတ်မိသိရှိသူများစွာပေါ်ပေါက်၏ဤเจ้าတို့ကိုတိကျခိုင်လုံသောအထောက်ထားများဖြင့်ရှိဘဝနောက်ဘဝသိပ္ပံဤကြအထောက်ထားများစာအုပ်နှင့်ဘဝဖန်တီးရှင်ကံတရားစာအုပ်တို့တွင်ဒေါက်တာမင်းတင်မွန်ရေးသားဖော်ပြထားပါသည်ဆိုတော့အဲ့ဒီชีวนวะสะอุษินเนาะ6จิ่งรอบเปลี่ยนย่ายๆบาเดตลอดตบอจะๆเลยเปียเออดาเอมนันก้องเนี่ยอถอดทาดิหลุดาเนาะเสียอนีเนี่ยดากูดาอยู่ซะดาเออเชรุเนาะดิโอเคเออเสียเสร็จไปตั้วไล่ตาก้าวมาเลยพี่တော့สะพัดมั้ยบัวติยะปริตันนี่สิ
ဘဝင်စိတ်တို့သည်ရှင်ဘက်စိတ်တွေတွေများနှင့်အတူတကွဖြစ်ပေါ်၍ကမ္မဇယုတ်၌ပါရှိသောဟရိယဝတ္ထုတို့ကိုမီ၍ဖြစ်ကြ၏ချမဲ့သောအတိတ်ဘဝဤမရဏတဏ္ဏနမိတ်ကိုအဲ့တော့စိတ်အလုံးကသူတို့ကမီယာဝတ္ထုယုတ်နော်လို့တယ်အာယုံနော်ရှိဖို့လို့တယ်ဒါကြောင့်ဒီမှာနော်ဆရာပေးထားတာမာဒီပရိသန္ဓေစိတ်ဘဝင်စိတ်တွေကဘာဝတ္ထုမီတော့ဟာတ္တယဝတ္ထုမီတယ်ပရိသန္ဓေစိတ်ကဘေဟာတ္တယဝတ္ထုမီတော့နော်အဲ့ဒီထိတော်မင်းတို့ကမပြောနိုင်ဘူးပေါ့လေအဲ့တော့ပရိသန္ဓေစိတ်ဖြစ်တဲ့အချိန်မှာကမ္မဇယုတ်တင်မှာဖြစ်ဘူးလားကဲဟိုဇေယနံပါတ်9လေးဇေယနံပါတ်9လေးအဲ့တော့အောက်ကဒီအခါကျတော့အောက်ကဟိုမှာပရိသန္ဓေစိတ်ဖြစ်တဲ့အချိန်မှာကမ္မဇယုတ်ဝတ္ထုတွေဖြစ်တယ်အဲ့ဒီမှာဟာတ္တယဝတ္ထုပါတယ်အဲ့တော့ပရိသန္ဓေစိတ်ကြတော့သူ့နဲ့တူတူဖြစ်တဲ့ဟာတ္တယဝတ္ထုကိုမှီရတယ်။ကြံတဲ့ဘဝင်စိတ်တွေကြတော့နော်အဲ့ဒီဒီပထမဘဝင်စိတ်ကသူကအဲ့ဒီဒီပရိသန္ဓေစိတ်နဲ့ပြိုင်ဥပတ်တဲ့ဟာတ္တယဝတ္ထုပဲသူမှီတယ်။ကြံတဲ့ဘဝင်စိတ်တွေကလည်းပဲရှိစိတ်နော်သူကစိတ်တကနာတစ်ချက်ရှိတဲ့ဟာတ္တယဝတ္ထုကိုမှီတယ်ဆိုပြီးတော့ဇယဒီအခန်းလေးတုန်းကဆရာတို့ပြောခဲ့ပါတယ်ဗျာနော်အဲ့တော့သူတို့ကအာယုံကြတော့ဘာအယုံယူတော့အဲ့တော့ခုနကနော်တေခဏီမှာဒီအတိတ်ဘဝမှာဒီမရဏတဏ္ဏဇောတဏ္မရဏတဏ္ဏဝီထိဖြစ်တယ်လို့ကောင်းကဆရာတို့သင်ခဲ့တာအဲ့တော့မရဏတဏ္ဏဝီထိကသုတိစိတ်ပြီးတာနဲ့အဲ့ဒါဒီဘဝပရိသန္ဓေစိတ်ဆက်သွားတာပဲအဲ့တော့အဲ့ဒီအာယုံပဲကောင်းကမရဏတဏ္ဏနမိတ်အာယုံကိုပဲနော်ခုနကအဲ့ဒါပရိသန္ဓေစိတ်စီလက်စကန်းသွားတာပဲကံတွင်ဒီစိတ်ဒီအာလုံးဒီအဲ့ဒီမရဏတဏ္ဏနမိတ်ကိုကြီးပဲအကုန်ယူတယ်ဗျာเนาะဒါကြောင့်ဒီဘဝင်စိတ်ဖြစ်နေတာအတိတ်အာယုံသူယူထားတယ်အဲ့တော့ဒီဘဝမှာเนาะဒီဒွါရတခုခုမှာမဖြစ်ဘူးဒါကြောင့်သူ့ကိုရှာလို့မသိဘူးဘဝင်စိတ်ဖြစ်နေပါမှရှာလို့မသိဘူးเนาะအဲ့တော့သိချင်တော့ဒါကိုယ့်ရဲ့เนาะဒီဖောက်တော့ရမှာတရားအထုတ်ပေါ့ဗျာနော်ထုံတာမြင်သိနိုင်ပါလေအတိတ်ဘဝပါမြင်ပါကိုဒီမှာကြတဲ့ခါကြရင်ကဲကောင်းပြီအဲ့တော့သုတိနာပရိသန္ဓေဖြစ်ပုံဆိုအဲ့ဒီကဒီဒီတပိုက်ကလေးလဲနော်ရှာစာစာအမက်အနဲ့နဲ့ထည့်ပြီးထားတော့ဟောဟောပေါ်ကဟာလီနေနေသိဖို့လိုသေးတယ်ခုနကဆက်ဖတ်သွားရအောင်ရူပပရိသန္ဓေစိတ်အိတ်အာယုံကပညာဖြစ်သောကာမနမိတ်ဒီရူပဝါစရဇန္ဒီကတိုင်းနမိတ်စသည့်ပညာကိုအာယုံပြုရကသုတိခဏီချိန်၌ဇံအာယုံဖြစ်သောပရိဘာဂနမိတ်သည်ကမ္မနမိတ်အဖြစ်ထင်လာရမည်ဖြစ်ထို့ကြောင့်သုတိအခြားမဲ၌ဗြဟ္မပြည်တွင်ဖြစ်သောပရိသန္ဓေစိတ်သည်ထိုကတိုင်းနမိတ်စသောကမ္မနမိတ်အာယုံယူ၏တဲ့ဇံရတဲ့လူတွေကတည်တော့မယ်ဆိုရင်ဇံဝင်စားတာပဲစံဝင်စားရဆိုရင်ကောနော်ဒီပရိဘာဂနမိတ်ပဲဇံရဲ့ပရိဘာဂနမိတ်ပဲအာယုံယူတာပေါ့အဲ့တော့အဲ့ဒီနမိတ်ကပဲသူကမရဏတဏ္ဏနမိတ်အနေနဲ့ထင်တယ်သိသွားရင်လည်းပဲပြန်မသွားပြင်လည်းအဲ့ဒီနမိတ်ပဲနော်ဒီရူပဝါစရဝိပဿစိတ်ဒီအလုံးကအဲ့ဒီနမိတ်ပဲအာယုံယူသွားတယ်အာရူပဇံလည်းဒီအတိုင်းပဲဒါကြောင့်နောက်တစ်ပိုက်မှာအာရူပပရိသန္ဓေရဲ့အာယုံဒီလေကမ္မနမိတ်ပဲဖြစ်ပါတယ်ထိုကမ္မနမိတ်ဒီအာရူပဝါစဇံကအာယုံပြုသောပညာအာယုံသို့မဟုတ်မဲကုတ်စိတ်ကိုအာယုံပြုပါれ။ဥမာအာကာသပညာနော်အာကာသအာယုံယူရင်ဒါပညာအာယုံအာကာသနိစ္စစိတ်ကိုအာယုံယူတယ်ဆိုရင်ဒါမဲကုတ်အာယုံလို့တလူခေါ်ပါれ။ကဲပြီးတော့သုတိနာံပရိသန္ဓေဖြစ်ပုံဆိုပြီးတော့တည်ခြင်းသည်ယာယီဖြစ်ရတခုဤယာယီပြီးဆုံးခြင်းဖြစ်ဤတဏီယာ၌နေဝင်ခြင်းသည်အခြားတဏီယာ၌ဤထွက်တကဲ့သို့ဘဝတစ်ခုဤပြီးဆုံးခြင်းသည်အခြားမလဘဲနောက်ဘဝတစ်ကိုဖြစ်ပေါ်စေ၏နေသည်အမြဲမပြတရဇတ်သွားနေတကဲ့သို့တရဝတူဤယုံနံဖြစ်ပြအစင်းသည်လေမယပနာတရဇတ်ဟေးအဲ့ဒါလေးသူတို့တော်တော်သောကြတယ်တချို့ကနော်အဲ့တော့ဆရာဆရာတို့နော်ဆရာတို့အဲ့ဒီတရားဟောရင်လည်းပြောပြတဲ့စကားတခွန်းပေါ့လေအဲ့တော့
တစ်ချိန်တုန်းကပေါ့ဗျာဒုတိယကမ္ဘာစစ်မဖြစ်စဉ်တုန်းကတော့เนาะအင်္ဂလိပ်ရဲ့ကိုလိုနီကတကမ္ဘာလုံးမှာပြန့်နှံ့ပြီးတော့ရှိတယ်ရှိတဲ့အတွက်ကြောင့်သူတို့ကဗာစကားအထိသူတို့ကသူတို့ကျွေးကြော်တယ်သူတို့ဂုံယူတာပေါ့ဗျာသူတို့ကဗာပြောတယ် The sun never sets เนาะ in the British Empire เนาะ British Empire မှာတဲ့နေဘယ်တော့မှမဝင်ပါဘူး never setsဒါကြောင့်တနည်းအားမှာဟိုမှာဘုံအပြီးမှနေဝင်နေဆိုရင်အိန္ဒိယနိုင်ငံမှာနေထွက်တာပေါ့ဗျာ။နော်အိန္ဒိယနိုင်ငံမှာနေဝင်နောက်တန်းကနေထွက်တာပေါ့ဗျာ။အဲ့တော့နော်နေရဘယ်တော့မှအဲ့တော့မဝင်ဘူးပေါ့ဗျာ။အမြဲထွက်နေတဲ့သဘောမျိုးပေါ့နော်။အဲ့တော့ဒါကြောင့်ပဲနော်တေသွားတဲ့လူကရှားတို့ကတေသွားပြီဆိုတဲ့အခါကျတော့ဟိုနောက်နိုင်ငံသားတွေကျတော့သူတို့ပို့ပြီးတော့သူတို့ကဆွေးကြတယ်။အဲ့တော့သားသမီးတွေကိုအမှန်ချစ်တဲ့သားသမီးတွေကငယ်ငယ်လေးနဲ့တည်သွားတဲ့အခါကျအမေအထူးတစ်ပြက်ပေါ့ဗျာအဲ့ဒါနော်အဲ့ဒါဒီရှေးဘဝနောက်ဘဝနဲ့အခုဒီအဲ့ဒီဘဝဗန္ဒီရှင်ကန်တရားမှာဆရာအဲ့ဒီမှာဒီနော်ထည့်ရေးတာအဲ့တော့အခုဒီအဲ့ဒီအင်္ဂလန်တို့အမေရိကန်တို့မှာကသူတို့ကအဲ့ဒီနော်ဒီအကြမ်းမြင်ရတဲ့ပုံကိုယ်တွေရှိတယ်ဗျအကြမ်းမြင်ရတယ်ဆိုတာသူတို့ဘယ်လိုလဲဆိုရင် psychic power ဒါတော့မွေးကလေးကနော်သူတို့ကအဲ့ဒီပြိတ္တာတွေသူတို့မြင်တယ်နော်နတ်တွေမြေလျှောက်နတ်တွေသူတို့မြင်တယ်မြေလျှောက်နတ်တွေနဲ့လည်းအဲ့ဒါသူတို့ကဒီမြေပေါ်မှာရှိတဲ့နတ်တွေပေါ့လေဗျာဟုတ်ဒီနော်ယုတ်ကဇိုးနတ်တို့နော်ဒီအာဂါသဇိုးနတ်တို့သူတို့နဲ့ဆက်သွယ်လို့ရတယ်စကားပြောလို့ရတယ်စကားပြောလို့ရတဲ့ခါကျတော့သူတို့ကဘာလုပ်ပြီးလဲဆိုရင်အဲ့ဒါအသက်ရှင်နေတဲ့နော်ဒီဆွေမျိုးတွေနဲ့တေပြီးတဲ့အဲ့ဒီတေသွားတဲ့နတ်တွေနဲ့အဲ့ဒါနော်အဲ့ဒါသူတို့ဆက်သွယ်နိုင်အောင်လို့အဲ့ဒါလုပ်ပေးတယ်ဗျာနော်အဲ့ဒီအင်မတန်အောစရာကောင်းတဲ့အဲ့ဒီအင်္ဂလန်ကမြို့သမီးတယောက်ကနော်သူကဒီအက်စတာရောဘတ်လို့သူနာမည်ရတယ်အဲ့တော့သူငယ်ငယ်ကလေးကနော်တိတ္တဇကလေးရွယ်ကသူပြောတယ်သူလမ်းလျှောက်သွားရင်နတ်တွေပြိတ္တာတွေလည်းလမ်းပေါ်မှာရှိတာပဲလေလူတွေပြန်နတ်တွေပေါ့လေပြိတ္တာတွေကတော့လူတင်တယ်ကြောက်တယ်သူတို့ကเนาะသူတို့ကမူးချုပ်မှသူတို့ကထွက်တာသူ့အဖေသေးတဲ့အခါကျတော့လေသူတို့အိမ်မှာပဲနတ်ပြန်ဖြစ်တယ်ဗျာအဲ့ဒီအဖေနဲ့အဲ့ဒီသမီးနဲ့အမြဲဆက်သွဲနေအဲ့ဒီနတ်တွေကသူကကြိုးကြိုးမြင်နေဗျာသူတို့ကဒါကြောင့်ရှာတို့ကเนาะဒီဒိဗ္ဗစက္ခုကနတ်မျက်စိလို့ခေါ်တာသူတို့ကလည်းမြင်နေဗျာကြိုပြီးတော့ဟဲ့နင့်အမေကိုပြောနောက်3ရက်ဆိုရင်နင့်အမအကြီးကြီးဖြားလိမ့်မယ်ဟဲ့နင့်အမေပြောနောက်5ရက်ဆိုရင်ဟိုဆွေမျိုးလာလိမ့်မယ်ဟိုဘယ်မျိုးကအဲ့လိုကြိုးပြောတယ်ဗျအဲ့တော့အဲ့ဒီအက်စတာရောဘတ်နော်သူကြတဲ့ခါကျတော့သူ့ကိုအဲ့ဒီသူတို့ဆက်သွယ်မှုလုပ်တဲ့ခါကျတော့အဲ့ဒီပညာရှိနတ်တစ်ပါးကလည်းလာပြီးတော့အကူအညီပေးရတယ်အဲ့တော့သူ့ကိုကြတော့တိန်နီ red cloud လို့နာမည်ရတယ်တိန်နီနတ်ကလာပြီးတော့အကူအညီပေးတာအဲ့ဒီတိန်နီနတ်ကလည်းတော်တော်ပညာရှိတဲ့နတ်နော်သူ့ရဲ့ပညာရှိတဲ့နတ်နောက်ဆုံးကြတော့တို့ဘယ်ထိလှုပ်လဲအဲ့ဒါအဲ့ဒီနတ်ရဲ့တီထွင်မှုပဲဗျ။နော်။တေပြီးတဲ့လူနဲ့အသက်ရှင်တဲ့လူနဲ့ဓာတ်ရိုက်စကားပြောနိုင်အောင်။အဲ့ဒါလှုပ်ပြီးတယ်ဗျ။စကားပြောပြီးတော့နော်။အဲ့တော့တို့ကအဲ့ဒီကားမောင်းတဲ့ဘက်မှာနော်ဒီစာဘွဲ့တောင်ရတဲ့ဒါထူးကျွန်တဲ့ပုဂ္ဂိုလ်တယောက်ပေါ့လေ။နော်အဲ့ဒီစာဟင်နရီနော်ဒီအဲ့ဒီပုဂ္ဂိုလ်ကသူကသေသွားတဲ့ခါကျတော့အဲ့ဒါသူ့ဇနီးနဲ့လာပြီးတော့ဆက်သွယ်တာကိုအဲ့ဒီအက်စတာရောဘတ်ရဲ့နော်သူတို့ကအကြမ်းမြင်ရတဲ့ဝိုင်းသူတို့ခေါ်တာပေါ့လေအဲ့ဒီမှာသူ့ရဲ့ဇနီးနဲ့သူဆက်သွယ်ခြင်းလေဆိုအဲ့ဒါနောက်နေ့ကျတော့ဇနီးပါခေါ်တာအဲ့ဒါသူတို့ကနော်ဟိုခရာလေးတစ်ခုတဲ့ထရမ်ပက်ဆိုတော့ခရာလေးတစ်ခုသုံးတယ်အဲ့ဒီခရာလေးနဲ့နော်အဲ့ဒီနတ်ကနေပြောလိုက်တဲ့စကားတန်ထွက်တယ်ဗျာနော်စကားတန်ထွက်တယ်အဲ့တော့အဲ့ဒါနဲ့သူဇနီးနဲ့အဲ့ဒါနော်ဒီနင်မယားနှစ်ယောက်ပြအဲ့ဒါနှစ်ပေါင်းများစွာသူတို့စကားပြောကြတာဗျပြီးတော့မှတည်တဲ့ခါကျတော့ဒီအမျိုးသမီးကလည်းအဲ့တော့သူခင်မုန်းကပဲသူတို့ဆွဲနေတော့အဲ့တော့သူခင်မုန်းနဲ့ပဲတူတူသွားပြီးတော့သူကအဲ့ဒီမှာပဲနတ်သမီးသွားဖြစ်တော့ပြန်ပေါင်းကြတာအမှန်ကောက်နေဆက်လမ်းဗျနော်ဒါကြောင့်အဲ့ဒီမှာကျတော့အဲ့ဒီနော်ဒီဆာဟင်ရီစီဂရိပ်လို့ခေါ်တယ်အဲ့ဒီသူဇနီးကဒီတည်င်းစာရှင်းလင်းပွဲအထိကိုလှုပ်တာအဲ့တော့တည်ပြီးတဲ့လူတွေအသက်ရှင်နေတယ်သူတို့ကနှစ်လောကမှာရှိနေကြတာပဲအဲ့တော့သူကသူခင်မုန်းနဲ့တလူသူကဆက်သွယ်ရတဲ့အကြောင်း
เนาะဒါကြောင့်အဲ့တော့ဒီစိတ်မဆင်းရဲနဲ့ပေါ့ဒါတို့ကရှိနေတာပဲဆိုတော့အဲ့တော့တချို့ကြတော့လည်းပဲအဲ့ဒီသူ့ရဲ့เนาะဒီဆက်သွယ်တဲ့ပွဲတစ်ခုမှာဆိုရင်အဲ့တော့အဲ့ဒီလိုเนาะဓာတ်ရိုက်စကားမပြောဘဲနဲ့ဆက်သွယ်တဲ့ပွဲမှာကြားတဲ့ခါကြရင်တို့ကជីညာတယ်ဗျကဲဘယ်နေ့ဘယ်ရက်မှာเนาะဘယ်မြို့တော်ခမ်းမကြီးမှာအဲ့ဒါတီးပြီးတဲ့လူနဲ့ရှင်တဲ့လူတွေကိုဆက်သွယ်ပွဲလုပ်ပေးမယ်ဆိုတာလူတွေကလည်းအများကြီးအဲ့ဒီနတ်တွေလည်းအများကြီးလာတာနော်အများကြီးလာရင်အဲ့တော့နတ်တွေကတယောက်ပြီးတယောက်အဲ့ဒါပြောဆိုပြီးတော့အဲ့တော့မှတယောက်ပြီးတယောက်ပြောတော့ပေါ့လေအဲ့တော့မှနော်ဒီနတ်သမီးလေးတယောက်ကကျမအမေလေးပြောလိုက်ပါအဲ့တော့နော်စောစောကပဲဒီမလာခင်အမေကကျမဓာတ်ပုံကြည့်ပြီးတော့ငိုးနေတယ်အဲ့တော့ကျမကသူ့နားမှာရှိနေတယ်ကျမကသူ့ကိုပြောတယ်အမေမငိုပါနဲ့ကျမအသက်ရှင်နေပါလေအမေဘေးမှာရှိနေပါလေပြောပြီမဲ့ तू မကြဘူးတဲ့နော်အဲ့တော့ပြောပြပေးပါတဲ့အဲ့ဒါအဲ့ဒါလို့ပြောလိုက်တဲ့အခါကျတော့အမေစိတ်မချမ်းသာတော့ဘူးလားဟာငါသမီးနော်အသက်ရှင်နေတယ်ဟာငါနားမှာလည်း तू ရှိနေတယ်ဆိုတော့အဲ့တော့စိတ်ချမ်းသာတော့တော့ပေါ့ဗျာနော်အဲ့တော့တို့မြန်မာပြည်ကတော့အဲ့လိုမျိုးတော့အထီးတော့မလုတ်နိုင်ဘူးနော်တို့မှာတော့အဲ့ဒါအကောတော်တော်လေးလုတ်တာဗျအဲ့ဒီနာမည်ကျော်တဲ့ပုဂ္ဂိုလ်တွေကတော်တော်လေးများများရှိတယ်အဲ့ဒါကဲကဲကဲအဲ့ဒါလေးတွေကတော့နည်းနည်းဆက်ဆက်ပြီးတော့နော်ဒါဒီနောက်တစ်ခုကတော့အရေးကြီးတာအဲ့ဒီအောက်ဆုံးပိုက်ပဲ143မှာနော်ဇာလုံးအမက်နဲ့အနက်နဲ့ပြီးထားတယ်ဘဝတစ်ခုမှတည်ဆုံးပြီးတဲ့နောက်မည်သည့်ဘုံ၌မည်သို့သောဘဝဖြစ်ရမည်ကိုအောက်ပါဖော်ပြချက်အရခန့်မှန်းနိုင်ပါလေ။ကံအကျိုးပေးပုံဇေယျခုနှစ်ကိုကြည့်ပါ။ကဲဇေယျခုနှစ်ကလေးကိုတော့ပြန်ပြထားပြီနော်။ကိုကကံအကျိုးပေးပုံဇေယျဒီဇေယျကိုရှာလို့ကြည့်မယ်။ကဲဟိုအောက်ကပဲအရင်ပြရမယ်။အေးဟုတ်ပြီအဒီအရူပလေးပုံကိုပြမယ်။ကျွန်ဒီဒီကောင်းကိုဖော်ချန်ချန်လာလို့ရတယ်။ဒီထိပေါ့နော်။ဒီကဲဒီမှာသူဗာရေးထားလေဆိုရင်ဒီမှာကကြီးအောက်ဆုံးပြန်ဖတ်လိုက်အရူပဘုံမှာမြန်မာတူတည်ဆုံးတဲ့အခါထူဘုံ၌တော်၎င်းအထက်အရူပဘုံ၌တော်၎င်းဘဝအသည့်ဖြစ်နိုင်နေတည်ဆုံးသည့်ဘုံဤအောက်၌ရှိသောအရူပဘုံတွင်ဘဝအသည့်ဖြစ်ရမရှိတဲ့ထို့ပြင်ကာမဘုံ၌လည်းလူဘုံသို့မဟုတ်နတ်ဘုံတွင်တိဟိပရိသန္တိဖြစ်ဘဝအသည့်ဖြစ်နိုင်၏ထို့ကြောင့်အာဂတာနိသယရဏသုတိနာဆိုလိုတာအာဂတာနိသယရဏနော်ဘုံကနတ်တပါးသုတိပြီးတဲ့နောက်သုတိနာနော်တည်ပြီးတဲ့နောက်အရူပပရိသန္တိ၄ပါးလုံးလည်းဖြစ်နိုင်တယ်ကာမတိဟိပရိသန္တိ၄ပါးလည်းဖြစ်နိုင်တယ်အလုံးပရိသန္တိ၈ပါးဖြစ်နိုင်တယ်ဆိုတော့အဲ့တော့ခုနကရှာတို့ပြောသွားတဲ့အညွှန်းကလေးနဲ့ပေါ့ဗျာ။ကဲဒီမှာဒါလေးဒီဇာလေးကြည့်လိုက်တော့နည်းနည်းမြန်တာပေါ့ဗျာ။နော်အာဂတနိသယနာဘုံကပြန်မသိရင်ဒီဘုံမှာလည်းသူဖြစ်နိုင်တယ်အထက်ပြန်မှာအရူပဘုံမှာလည်းဖြစ်နိုင်တော့အဲ့တော့ပရိသန္တအရူပပရိသန္တ၄ပါးလုံးဖြစ်နိုင်တယ်။တဘာဘောပေါ့လေအရူပ၄ပါးအနက်ကတဘာဘာဖြစ်နိုင်တယ်။ပြီးတော့နော်ကာမသူကတိတိဟိပရိသန္တ၄ပါးလည်းဖြစ်နိုင်တယ်တဲ့။အဲ့တော့ကာမတိဟိပရိသန္တိ၄ပါးဆိုရင်ဘာစိတ်နဲ့ပရိသန္တိတည်မှာလဲ။နော်မဟာဝိပက်ညာနာသံယုတ်စိတ်၄ပါးနဲ့ဘယ်ဘုံမှာသွားဖြစ်မှာလဲ။ကာမတုဂတိ9ဘုံအဲ့ဒါလူဘုံမှာလည်းဖြစ်နိုင်တယ်။နတ်ပြည်6ထပ်မှာလည်းဖြစ်နိုင်တယ်တဲ့။နော်ဒီလိုဆိုရင်ဝိညာဉ်ဉ္စာယနာပြန်မှာဘုံသိရင်ဘယ်မှာဖြစ်မှာလဲ။အဲ့တော့အာဂတာဉ္စာယနာဘုံမှာအောက်ဘုံမှာသူမဖြစ်ဘူး။ဒါကြောင့်အာဂတာဉ္စာယနာကျင်တော့အရူပပရိသန္တိ၃ပါးပေါ့ဗျာဒီ၃ပါးသို့မဟုတ်ကာမတုဂတိဒီဟိတိဟိပရိသန္တိ၄ပါးဖြစ်နိုင်တယ်เนาะဒီ၄ပါးအဲ့ဒါအဲ့ဒီအထက်ကတပါးပါပေါ့ဒီတိုင်းဆိုရင်အာကိစဉာယနာပြန်မှာပုံသေးရင်အာကိစဉာနာเนาะပရိသန္တိသို့မဟုတ်နေဝတိညာနာတိညာယရဏပရိသန္တိဖြစ်နိုင်တယ်သို့မဟုတ်ကာမတိဟိပရိသန္တိ၄ပါးဖြစ်နိုင်တယ်ပြီးတော့နေဝတင်ညာပြန်မာကြီးသိရင်တော့နေဝတင်ညာတန်တညာယာနာဘုံတို့မဟုတ်ကာမတုတိခုနှစ်ဘုံမှာဖြစ်နိုင်တယ်တဲ့ဗျာကဲဒါသိပြီနော်ကဲရူပပြန်မာသိရင်ဆိုတဲ့ခါကြတော့ကဲရူပပြန်မာသိတဲ့ခါကြတော့ तू อ่ะနော် तू ပါပေးထားလေအဲ့တော့
ဒီအတ္တညတဗျာမာကိုကျင့်ထားရမယ်ပြီးတော့သုဒ္ဓဝါဒ၅ပုံဗျာမာတွေရလည်းပဲသူတို့ကကျင့်ထားရမှာဒီဒီသုဒ္ဓဝါဒမှာကအနာဂံတွေကသွားပြီးတော့သုဒ္ဓဝါဒပုံမှာဖြစ်တယ်ဒီပုံမှာပဲသူတို့ကနော်အထက်မက်ဖို့အရထမက်အရထဖို့ရပြီးတော့အဲ့တော့သူတို့ပရိနိဗ္ဗာန်စံတယ်သူတို့ကတော့အောက်ပုံတွေမှာဖြစ်တော့နော်သူတို့ကအဲ့ဒါပြန်မလာတော့ဘူးဆိုတော့အဲ့ဒါပဲသုဒ္ဓဝါဒဘုံမှာပဲသူတို့ကယဟန္တာဖြစ်ပြီးတော့နော်သူကဒီနိဗ္ဗာန်ဝင်ကြတယ်အဲ့တော့ကြံတဲ့ဒီ6ဘုံနော်ဖယ်လိုက်ပေါ့ဗျာကြံတဲ့10ဘုံအဲ့ဒီ10ဘုံကဗျာမာတွေသေရင်တဲ့နော်သူကတော့သူပေးထားတာကအဲ့တော့အေးအထက်အထက်လေးနည်းနည်းပြပေးပါနော်အထက်ဟုတ်ပြီဟောဒီနော်အာဟိပရိဒန္တိနှစ်ပါးတော့မဖြစ်ဘူးတဲ့အာဟိပရိဒန္တိနှစ်ပါးမဖြစ်ဘူးဆိုတော့ရှာတို့ဒီကနော်ဒီအပေပရိဒန္တိလည်းမဖြစ်ဘူးကာမတုဂတိအာဟိပရိဒန္တိလည်းမဖြစ်ဘူးတဲ့ကြံတဲ့ပရိဒန္တိ18ပါးဖြစ်နိုင်တယ်တဲ့အားလုံးပရိဒန္တိ20ရှိတယ်လေဗျာနော်အဲ့တော့ကြံတဲ့18ပါးဆိုတော့ကာမဘုံမှာဒွိဟိပရိဒန္တိ4ပါးလည်းဖြစ်နိုင်တယ်ပြီးတော့ကာမတုတိတိဟိပရိဒန္တိ4ပါးလည်းဖြစ်နိုင်တယ်ဒါ6ခုရသွားပြီရူပဝါစဝိပက5ပါးနဲ့ဒီရုပ်ပရိဒန္တိ6ပါးလည်းဖြစ်နိုင်တယ်အရူပပရိဒန္တိ4ပါးလည်းဖြစ်နိုင်တော့ဗျာတို့ကအရူပဇံလည်းတို့ကနော်ရထားနိုင်တယ်ဆိုရင်အရူပဘုံမှာလည်းသွားဖြစ်နိုင်တယ်ကဲအဲ့တော့တို့ကနော်ဒီ18ပါးပရိဒန္တိ18ပါးလုံးဖြစ်သွားနိုင်တယ်ပြီးတော့အတိညာတဗျမကြီးသိရင်ဘာဖြစ်မလဲအတ္တညတဗျာမာကြီးကြတော့သူကရုပ်ရပဲရှိတာကိုသူတေခဏီးမှာဇံဝင်စားနိုင်သေးရလားမဝင်စားနိုင်တဲ့ကိုကြောင့်သူကကာမပရိဒဏီ10ပါးပဲဒွိဟိပရိဒဏီ4ပါးတို့မဟုတ်တိဟိပရိဒဏီ4ပါးဖြစ်တယ်အဲ့တော့ကွန်းကနော်ဒီသုဒ္ဓဝါဒဘုံကတော့သူတို့ကတော့ဒီအောက်မှာပြန်မဖြစ်ဘူးနော်သူကအထက်ဘုံမှာပဲကဲအဲ့တော့ဗျာမာတွေသိရင်အဲ့တော့ရူပဗျာမာဆိုရင်နော်အနည်းဆုံးလူပြည်မှာဒွိဟိတ်ပုဂ္ဂိုလ်နဲ့အနေနဲ့လာပြီးတော့မွေးဖွားနိုင်တယ်။အဲ့တော့အရူပဗျာမာသိရင်တော့အ ਨੇ စုံတိဟိတ်ပုဂ္ဂိုလ်အနေနဲ့သူကလာပြန်မွေးတယ်။နော်အဲ့တော့လူပြည်မှာဗျာမာကနေဆင်းသက်လာတဲ့အဲ့ဒီပုဂ္ဂိုလ်တွေကြတော့ရုပ်ရည်တွေကချောပါတယ်။နော်အဲ့တော့ဗျာမာတွေကမတိလလုံတာကိုသူတို့ကနော်အဲ့တော့ရုပ်ရည်ကလှပချောမော့တယ်။ချမ်းသာတဲ့မိသားစုမှာပဲဖြစ်လေရှိပါတယ်။နော်အဲ့ဒါလို့ဖြစ်ပြီးတော့မှလူပုံမှလာဖြစ်တဲ့အချိန်မှမသာသနာပအချိန်နော်သာသနာမရှိတဲ့အချိန်လာဖြစ်တဲ့အခါကျရင်ဖရာတရားမသိဘူးမသိတဲ့အခါကျတော့အဲ့ဒီအခါမျိုးတွေနော်ဖရာတရားမသိတဲ့အခါကိုကနေပြီးတော့နော်ဒီအပေါင်းသင်းမှားပြီးတော့ဖြစ်စီကိုရဲ့အယူအမှားပြီးတော့ဖြစ်စီပေါ့လေအဲ့တော့အဲ့လိုအယူမှားတဲ့အခါကျတော့သေတဲ့အခါကျအပေပြန်ချပြန်နေပြီနော်အပြေပြန်ချနိုင်တယ်ဒါကြောင့်ဗျာမာသွားဖြစ်ရင်လည်းပဲစိတ်မချရဘူးဆိုတဲ့ဟာဒါကြောင့်ဒီချိန်မှာမြတ်စွာဘုရားကအရှင်အနန္ဒာနောက်ကလိုက်ပြီးတော့သူတို့ကရာဇီကျိုမြို့ထဲကိုဆွမ်းငံဝင်ဖို့လာတယ်အဲ့ဒီရာဇီမြို့ဝမှာပဲနော်အဝင်ဝမှာပဲအဲ့ဒီဘေးနားမှာဝက်မကလေးတကောင်တဲ့ဝက်မငငယ်လေးပဲဗျအဲ့ဒါမြေကြီးကိုနှုတ်နဲ့ဆွဆွပြီးတော့အစာရှာနေတာအဲ့တော့အဲ့ဒီဘက်မှမြင်လိုက်တော့ဖရာပြုံးနေတယ်ဗျပြုံးရင်သွားနည်းနည်းပေါ်သွားရင်အဲ့ဒါရောင်ကြီးထွက်တယ်ထွက်ရင်အရှင်အနန္ဒာအမြဲတ္တိထာနေသိတယ်ရှင်ဘုရားဘာဖြစ်လို့ပြုံးနေမေးတာပဲဥမာဘက်မှမမြင်လားတဲ့မြင်ပါတယ်တဲ့အဲ့ဒါဘာဖြစ်လို့လဲတဲ့ဒီဘက်မှအဲ့ဒါပြီးခဲ့တဲ့နှစ်ဘဝကတဲ့ဗျာမာပြီးမှကိုရောင်နေတဝင်းဝင်းနေအခုကြည်စမ်းအဲ့ဒါဝက်စခြင်းမှာတမြုပ်မြုပ်နေဆိုတော့အဲ့ဒါဒုမြန်မာစကားရှိတယ်ဗျာ။နော်ဗျာမာပြီမှာတဝင်းဝဲဝဲစခြင်းမှာတမြုပ်မြုပ်ဆိုတာနော်အဲ့ဒီစကားဟာဘလို့ဖြစ်လို့လေပြီးတဲ့နှစ်ဘဝတုန်းကသူကမဟာဗျာမာတဲ့ဗျာ။နော်မဟာဗျာမာဘုံမှာသူကမဟာဗျာမာဖြစ်တာကိုရောင်ကတဝင်းဝင်းနဲ့အဲ့ဒီကတည်တော့အခုရာစီဂျုံမြို့မှာတထေးသမီးလာဖြစ်တာတဲ့အင်မနန်ချောတယ်အမှန်ချိုးတဲ့အခါကျတော့နော်အဲ့တော့တွေ့တဲ့လူအလုံးလူလူကချီးကျူးကြတယ်ဟာနော်ညီမအသိထလာတော့ပဲဟာတူမအသိထလာတော့ပဲဟာအမအသိထလာတော့ပဲအဲ့တော့ချီးကျူးကြတဲ့အခါကျတော့ဘာဖြစ်တော့
era bowin mien la le so ya no bowin mien la de ka ja ro ha nga ku tu lu le ya chi ju ni de hla au di tai so nga hla au ni ma be da tu sai ku le ya no hla au ni ma be so ro ba lu ni ya da era a hla be pye ni da he bya no a la li pye mo bya tadaka make up di le yo era fashion ni a myu myu da chou ya da li bya no sia ma mi de de no ai di the England Charles no the ancient minda ye zani no diana ero thuru makwe gen dung ga diana ga toro le tu a popular phit lai de de no magazine di toro mya mya tu poun ni era mya zin ma the da hu bya era ai di dab poun yai yin no tu a fashion ta khu na ta khu ma tu aw a tit tit di fashion di tu a thwin ya da era em nan zi ji da de pyo de bya Tak ada coba sahunya so, pound tadi lau orang tak nak dia biar, pound biar kan, biar mahu esok tadi mahu nyasa apa biar, no, ada lo kongkang ada, no, ada aku dia muda muda di pusat ni oleh apa biar, no, Allah be pin ni le sura kajaro, ada bahasa ni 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 ada, lah jenis sura ada lo bahasa ni be, no, lo bahasa ni mana le pin ni le sura dah. Lobong mu dating kita wibu sih ni tu kami yang ni rapor. Eh, agan itu dia aku bermalai cedar. No, eh, ada di taja, eh, bermalai. Tengok ni ya, no, nabi aku yang tua tua ni ya, macam mana? No, nabi apa? Lupa ni tu apa cerai dah dah dah, hub terlulu ni. Ha, lupa agan ni biro. Well, Bob, you get to all this, yeah. Okay. Okay, the loose, you know, Shadow, no, the Rupa Biamale BB, Shadow Ludi, Nadi, the Kama Boomobia. No, at all, the Kama Boom at the Yen, at a Babshimale, Sureha. Okay, Shadow Kama Boom, no, Shadow Ludi, Nadi. At all, Shadow, a tea, hey, Bogu, Chicka Yen, eh. The Reka, don't set the Boom Loma. Jaden bunga topian lain ni, pelak kau ni dia, no, syarul pilih kui dia, pelak kau ni dia, no, dosa tu bunga, jaden bunga topian lain ni, ke lubung na bunga bego tampil jenis tu no balu aman, tanah di la bau na gudu la lubob ya, no dari le lubma, no, kuah na bima pilih no dah sudau na bima bego pilih na le sudau nyari, no pialang ni tu tu di dah na bima bego pilih si de. Era nabi ya, tapi biasa kau ni so luar dia ada dua cina bobi, tapi biasa kau ni so, no siapa ni ada, am yud miri ada dua buma kau tu ni dia, bapa ni lepas, nampak dia yang se yud miri ada tahu lau si ni sura sura kaca, era nat top je dek aja rolebe, era kama gungat, emadang kau ni lu biar deh, cakap lu kama gung deh amya itu ara. Tapi jauh dulu kama gung kan zat ane be, era acing gung lah. Acing gung ni kaja, gung tu gudu kau muri gung ambil ni lah bobi. Jauh ti dek aja, apa yang aje tu ara. No, tapi jauh kau ni lu tiang biar macam kau. Ero siaruga, no di nabi lau sih, no dah tama gudu kambob ya. Ero ruba bung pisi je, no peramazan bung mama biang mata pisi, no tak peramazan ya orang juza bob ya. No dudia zambu mama pisi, no dudia zanya orang juza bob ya, no. Ero kau naro wihapu bung naro pu kau naro bob ya, no. Ero zuda zanya biro, no dah gua dah menyampunya maya diye, ero no wihapu bung mama biang mata pisi nai ni. Kebawa ngaya tetan si nai nebia, no payah gua lekua putui ma, no naupui le payah lekua tui ma be, tui le sian gua lekua dia atuh tanya eri cima, payah tui lai dana, yahan apa tu ma be, no, pero era le temu kau no bobia, gua yau malu adi yau malu jengu sian aruba sian yang atuh bobia, aruba piama, puchan dale, no puchan dale me le gua lu no. Tapi biji lain lo, no, elo bahpio zai si lo ni, zane we tu pio ni lah. Di sini di tanah we tu ni be, mana matua be, mana mami ya. Di sana ni we tu ni ni ada sura, no,
အဲ့တော့သူသူတို့မှာတဏှာလောဘတော်တော်နင်းနေလို့တော်တော်ပါလိမ့်မှာမော်လေတဏှာလောဘရှိနေရင်တော့ဟာဟိုဒါမြင်ချင်တာမြင်ချင်တော့ဘာမှမမြင်ရဘူးဆိုတော့ကြောက်ကြတော့ညီကိုသွားနိုင်တာပဲလို့ဆရာပြန်တာပြောနော်အဲ့တော့ဆရာတို့ကအဲ့တော့တိဟိတ်ပုဂ္ဂိုလ်ဖြစ်ပေမဲ့လေကိုကကုသိုလ်တွေမေ့လျော့ပြီးတော့ကာမဂုဏ်နဲ့ပဲပျော်ပါနေရင်သိရင်ပဲသွားမလဲအပေလေးပုံသွားမှာပဲနော်ဒါ32ပုံဆရာတို့အဲ့တော့ဒွိဟိတ်ပုဂ္ဂိုလ်တွေကြတော့ဘာဖြစ်မလဲဒွိဟိတ်ပုဂ္ဂိုလ်ကြတော့ဇံမရနိုင်မှုလေဗျာဇံမရနိုင်ရင်တော့ကာမဘုံမှာပဲဖြစ်တာပေါ့ကာမဘုံဆိုရင်ကာမပရိတန်ဒီယနော်10ပါးရှိတယ်နော်ဒုက္ခတိအဟိပရိတန်ဒီယပေဘုံမှာသွားဖြစ်တယ်ကာမအဟိပရိတန်ဒီဆွအားတဲ့လူတွေသွားဖြစ်မယ်ကာမဒွိဟိတ်ပရိတန်ဒီကြတော့ဒါဒွိဟိတ်ပုဂ္ဂိုလ်တွေသွားဖြစ်တယ်ကာမတိဟိတ်ပရိတန်ဒီ4ပါးကြတော့တိဟိတ်ပုဂ္ဂိုလ်တွေဖြစ်တယ်ဒါအဲ့တော့ဒွိဟိတ်ပုဂ္ဂိုလ်တွေသေရင်အဟိတ်ပုဂ္ဂိုလ်တွေသေရင်တို့လည်းဒီတိုင်းပဲကာမပရိတန်ဒီနော်10ပါးအနက်ကတစ်ပါးပါပဲအဲ့တော့အပေပုံသားတွေသိရင်ကောသူတို့လည်းပဲကာမပရိသန္ဓေ၁၀ပါးတွေတပါးပါပဲเนาะဘာဖြစ်လဲဆိုရင်တော့เนาะဒီအတိတ်ကကုသိုလ်ကံကိုလှုပ်ထားတာရှိနေတဲ့အခါကျတော့ဥပမာတရိစံဘဝเนาะဒီငရဲသားဘဝကနေသိသွားရင်လည်းပဲသူကဒါလူဘဝတော့ပြန်ရနိုင်တာပါပဲအဲ့တော့နတ်ဘဝလည်းဖြစ်နိုင်တာလေဗျာသူဘုရားလက်ထက်ကဆိုရင်เนาะဘုရားကတစ်ချိန်မှာအဲ့ဒီเนาะစံပါပီဂက်ကရာရေအိုင်အနာမတရားဟောတော့အဲ့ဒီရေအိမ်ထဲကဖားတငယ်လေးကုန်းမော်တက်ပြီတော့ဗျာအဲ့ဒါဖရာတရားကိုကြည်ညိုးနေတာသူနားမလည်ဘူးနားမလည်ပြီမဲ့သူကြည်ညိုးနေတာကြည်ညိုးနေတာကုသိုလ်စိတ်ဖြစ်တာပဲအဲ့ဒါနွားเจ้าသားတယောက်ကလည်းပဲအဲ့ဒီပြိတ္တနောက်ကိုလာပြီးတော့သူကလည်းပဲခဏမတ်တရကြည်ရင်နဲ့သူ့ရဲ့နွားเจ้าဒုတ်ကိုထောက်လိုက်တာဖားရဲ့နော်အဲ့တော့လက်ဘင်းပေါ်မှာသွားထောက်မိတော့ဖားကလေးသေးတယ်သီရနဲ့အဲ့ဒါတာဝတိနာနတ်ပြည်မှာအမနန်ကြီးကျယ်တဲ့ဗိမာန်မှာဒါကလည်းနတ်တော်ဖြစ်တာဗျာနတ်တော်ဖြစ်တော့သူကသိနေတာကိုဟာအခုငါဖားဟာအခုငါတကယ်နတ်ဖြစ်နေပြီဟာငါဖျားတရားကြီးညိုလို့ဒါဒီလိုဖြစ်တယ်ဆိုတော့သိသွားတဲ့အခါဗိမာန်နဲ့တကွဆင်းလာတယ်ဗျာသူ့အချံရံကလည်းတထောင်ရှိတယ်ဗျာအဲ့ဒါနော်အချံရံတထောင်နဲ့နတ်တပည့်ဖြစ်မနော်အဲ့ဒါရတိရကြတော့လေကောင်းတော့ဗောလေဗျာနော်အဲ့တော့ဆင်းလာပြီးတော့အဲ့တော့ဖယားကိုလာပြီးတော့ဖူးတာဗျာအဲ့တော့ဖယားဖူးတော့ဖယားကအဲ့ဒါပရိသတ်မြင်အောင်ကိုလုပ်ပြပေးတယ်ဖယားရဲ့တကူနဲ့နော်နတ်ဘိမှန်လည်းမြင်အောင်နတ်သားနတ်နော်နတ်သမီးတွေလည်းမြင်အောင်ပြီးတော့သူတို့ကလည်းဖယားကိုလာရှစ်ခိုးနေတာလည်းမြင်အောင်လုပ်ပြလိုက်တယ်ဆိုတာဖယားကလည်းမေးတာဟဲ့နင်မတူလေဟာတပည့်တော်ကနော်ပဲတော့မကြခင်ကတော့ဒီဂက်ကရာမန်ဂက်ကရာအိမ်မန်နေတဲ့ဖားတငယ်လေးပါပဲဖရာရဲ့တရားကြည်ညိုနေရင်လည်းသေလို့ကုနတ်ပြည်ရောက်ပါတယ်၃ချိန်ပြီးတော့၃ချိန်ဖြည့်တယ်เนาะဖြည့်တဲ့အခါကျတော့မှတရားနာတဲ့ပရိသတ်တရားမဖြစ်သွားတယ်ဟာဖားတငယ်တော်မှနတ်တလောက်ကြီးတယ်လေစိစိန်ရတယ်ခင်ငါတို့တော့ဂယူဆိုင်ပြီးတော့နားထောင်တော့ပဲဆိုပြီးတော့တော့ဂယူဆိုင်နားထောင်တဲ့အခါအဲ့တော့ဖရာကဆက်တရားဟောလိုက်တဲ့အခါအဲ့ဒီဖန်နာသားပါတောတာပံဖြစ်သွားတာနော်ပရိသတ်အများကြီးကလည်းတောတာပံဖြစ်ကြတယ်တဲ့ဒါကြောင့်တိရစ္ဆာန်တွေသိရင်လည်းနတ်ဖြစ်နိုင်ပါတယ်နော်ဒါလူလည်းဖြစ်နိုင်ပါတယ်ကဲဒါဆိုရင်တော့နော်အခန်း9နိုင်ထိုးသွားပြီနိုင်ဘက်ပဲကျန်တော့တယ်ဗျာကဲရုပ်ပိုင်းနော်ရုပ်ပိုင်းရှာလို့ဆက်ပါမယ်ကဲရှာတို့အခန်း၅ခန်းကတော့အပြည့်စုံကိုရှာတင်ပေးလိုက်တယ်နော်ပြီးသွားပြီဆိုဝန်တာရှာသိကောင်းတာနော်ဒါအခန်း၅ခန်းဒီ6ကလည်းဒါနည်းနည်းသိထားတယ်ဆိုရင်အဲ့ဒါစာမေးပွဲ2စီဖြည့်လို့ရပြီနော်ပရမစီဒုတိယစီဒါတော့3ခန်းတစ်စီကိုဗျကဲရုပ်ဆိုတာပါလေနော်ရုပ်ဆိုတာအဲ့ဒီတတိယစာကြောင်းမှာပြီးထားတယ်ရုပ်ဒီအေဘူစားတဲ့စကြင်ပဲအကြောင်းများကြောင့်ဖောက်ပြန်ပြောင်းလဲတတ်တဲ့သဘောတရားဖြစ်ပါတယ်ဖောက်ပြန်တတ်တဲ့သဘောအဖြစ်ယုတ်ကတစ်မျိုးတည်းဖြစ်ပါတော့လဲခက်မှချင်းဖွဲ့စည်းချင်းပူချင်းထောက်ကန်ချင်းစသည့်တိကြကုန်တတ္တိတေကြောင့်တဲ့ယုတ်28မျိုးအထိခွဲပါတယ်ပရမယုတ်ကို2မျိုးခွဲတယ်နော်အဲ့တော့ယုတ်ကိုအချင်းအဖြစ်ဘူတယုတ်ထင်ရှားတဲ့ယုတ်ဘူတဆိုတာထင်ရှားတဲ့ဥပါဒယုတ်အမိယုတ်ဆိုတာနှစ်မျိုးခွဲတယ်နောက်တနည်းကနိဗ္ဗာန်ယုတ်အနိဗ္ဗာန်ယုတ်တလူခွဲတယ်အဲ့တော့ဘုဒ္ဓယုတ်ထင်ရှားအကြီးအားကြီးတဲ့ယုတ်တွေ၄ပါးရှိပါတယ်ဒါဓာတ်ကြီး၄ပါးလို့လည်းခေါ်ပါတယ်
ဥပါယရုပ်ထက်ဥပါဒရုပ်ထက်ပို့ပြီးတော့ကြီးကျယ်ထင်ရှားတဲ့ရုပ်တွေကိုဘုဒ္ဓရုပ်လို့ခေါ်ပါတယ်အဲ့တော့ဘုဒ္ဓရုပ်တွေများစွာဖွဲ့မိတဲ့အခါမြေတုကဲ့သို့ကြီးကျယ်တဲ့เนาะအဆိုင်ခဲတွေလည်းဖြစ်နိုင်တဲ့အတွေ့အဲ့ဒီဘုဒ္ဓရုပ်ကိုမဟာဘုဒ္ဓမဟာဘုတ်လို့လည်းနာမည်ပေးပါတယ်ကဲဘုဒ္ဓရုပ်၄ပါးကတော့ပထဝီအဘောတိဇောဝါယောပဲပထဝီကတော့ခက်မှခြင်းပြော့မှခြင်းသဘောရှိတယ်တဲ့အတူဖြစ်ပဲရုပ်များရဲ့တီယာမီယာဖြစ်သွားဆောင်ရွက်ပါတယ်ဘုဒ္ဓရုပ်များနော်များစွာပေါင်းစုမိမယ်ဆိုရင်ရုပ်ကလတ်တွေဖြစ်ပါတယ်ရုပ်ကလတ်များစွာပေါင်းမိတဲ့အခါကျတော့အဆိုင်ခဲတွေဖြစ်ပါတယ်မြေကြီးမှာပထဝီဓာတ်လွန်ခဲတွေကဲအဘောကြတော့ဖွဲ့စည်းခြင်းယူစည်းခြင်းသဘောရှိတယ်အတူဖြစ်ပဲရုပ်များကိုပေါင်းဖွဲ့ပြတ်နှက်စီတယ်အဲ့တော့ဆရာဥပမာပြီးတယ်เนาะဒီဂျုံမှုတ်ကိုဆရာတို့ကလင်မန်းမှာထည့်တိုင်းချောက်နေတဲ့ခါကျတော့သူတို့ကမစိကပ်ဘူးရေနဲ့နဲ့ထည့်လိုက်စိုးသွားတာနဲ့เนาะသူကစိကပ်လာပြီးတော့ဖွဲ့စည်းသွားတယ်လုံခဲသွားတာပေါ့ဗျာရေများစေရေများများထပ်ထည့်လိုက်တဲ့ခါကျတော့အဲ့တော့ရေနဲ့ယူစည်းတော့ပြတ်နှက်သွားတယ်ဆိုတဲ့သဘောပေါ့နံပါတ်3တီဇောကပူခြင်းအေးခြင်းသဘောဒါမိသဘောပဲเนาะသူကလည်းပဲအတူဖြစ်ပဲရုပ်တွေကိုရစ်ကျက်စေတယ်ထက်မြက်စေတယ်ကျက်စေတယ်နူးညံ့စေတယ်အပူဆွမ်းရင်နဲ့တူတယ်အဲ့တော့ဆရာတို့ကဟိုမှာတစ်သီးတွေเนาะနုရာကနေပြီးတော့မှဲ့တဲ့အထိလောက်တာတီဇောပဲလူတွေကလည်းပဲအဲ့ဒါဖြည်းဖြည်းနဲ့ကြီးရစ်လာပြီးတော့အိုမင်းအောင်လောက်တာလည်းတီဇောပဲနံပါတ်4ဝါရောထောက်ကန်ခြင်းတွန်းကန်ခြင်းသဘောတဲ့အဲ့တော့အခုဆရာတို့ကဒီလိုမမတ်နော်နေနိုင်တာဒါထောက်ကန်ထားတဲ့သဘောပဲဆရာတို့ခန္ဓာကိုယ်မှာနော်ဝါယောဓာတ်ကနေပြီးတော့ဒီလိုထောက်ကန်တာလို့မှာဆရာတို့ဒီလိုနော်ကွာရင်းလိုက်ရင်လည်းမလဲဘူးဆိုတဲ့ဟာဘာဖြစ်လို့လဲထောက်ကန်ထားတဲ့သဘောပဲနော်ပြီးတော့တွန်းကန်တဲ့သဘောကြောင့်ဆရာတို့ကရွေ့ချသွားလာနိုင်တယ်နော်ကိုယ်လည်းလှုပ်ရှားနိုင်တယ်ခြေနောက်လမ်းလျှောက်နိုင်တယ်နော်ပါးစားဟနိုင်တယ်အဲ့ဒါတွန်းကန်တဲ့အတွက်ကြောင့်စံပွဲမှာမေးတယ်ကနေ့လူတွေဟာတဲ့လာကပါတိအဲ့ဒါနော် YouTube တွေနဲ့ဒါသွားနေကြတယ်အဲ့ဒါဘာဆွမ်းအားနဲ့သွားတယ်လို့မေးတယ်ကဲဘာဆွမ်းအားရလဲအဲ့ဒါဝါယောဒရဲ့ဆွမ်းအားလို့တလူပဲပြောနော်ကဲပြီးတဲ့ခါကျရင်ဆရာတို့စာမျက်နှာ146ဥပါဒယုတ်အလေကနော်ဥပါဒယုတ်ကအမိယုတ်နော် 24 ပါဘုဒ္ဓယုတ်တို့ကိုမိတွယ်ပြီးတော့ဖြစ်ကြပြီးရင်ဘုဒ္ဓယုတ်တို့ကိုခြေလေအမွန်တင်တတ်တဲ့အမိယုတ် 24 ပါးကိုဥပါဒယုတ်လို့ခေါ်ပါတယ်။ကဲအဲ့ဒီဥပါဒယုတ်ဒီကြတော့เนาะဆရာတို့149တာတခါတည်းတန်းသွားလိုက်။အဲ့ဒီမှာပတာရယုတ်5ပါးကဆရာတို့မြင်ခဲ့ပြီးပါပြီ။เนาะအဲ့တော့ဒီကြည်လင်တဲ့เนาะယုတ်ကိုဒါပတာရယုတ်လို့ခေါ်တယ်။ကဲဆရာတို့မြင်ခဲ့ပြီးပါပြီ။တက်ကပါတို့စကုပ္ပတာရမျက်စိအကြည့်ယုံเนาะမျက်နဲ့ဝန်းအလေပုံနှိပ်ပုံရိပ်ထင်ရမျက်လွှာခုနထပ်မှပြနှပြီးတော့တည်တယ်သောတာပတာရနာအကြည့်ယုံနာဘနာဘောက်အတွင်လက်သုဒ္ဒရန်ရှိတဲ့အရာမှပြနှတည်တယ်ဂါဏပတာရနာအကြည့်ယုံနှာခေါင်းဘောက်အတွင်စိတ်ချေတရန်ရှိတဲ့အရာမှတည်တယ်ဇိမ်မာပတာရရှားအကြည့်ယုံကာယပတာရကိုအကြည့်ရုပ်သမင်ခြေသေးလက်သေးခြောက်တဲ့အရေခွန်ခြံလွတ်ပြီးတော့ထိရင်သိနိုင်တဲ့နေရာတိုင်းမှာเนาะတကူလုံးမှာပြန့်နှက်တည်တယ်အဲ့တော့ပတာရယုံငါပါရှာတို့မြင်ခဲ့ပြီးပါပြီသူတို့ဘာကိစ္စဆောင်ရွက်တို့ဒွါရငါပါဖြစ်မဆောင်ရွက်ဘူးလားเนาะဒွါရငါပါလည်းဟုတ်တယ်ပြီးတော့စကုဝတ္ထုသောတာဝတ္ထုကာဏဝတ္ထုဇိမ်မာဝတ္ထုကာယဝတ္ထုဝတ္ထုငါပါအနေနဲ့ကောသူတို့မဆောင်ရွက်ဘူးလားပြီးတော့ ഘോഷ ရယုတ်ခုနပါဆိုတာလည်းမြင်ခဲ့ပြီပါပြီ ഘോഷ ရယုတ်ရဲ့အဓိပ္ပာယ်ကပင်စဝိညာဉ်စိတ်တို့ရဲ့ကျက်စားရာအာယုံတဲ့အာယုံ၅ပါးနော်ပင်စဝိညာဉ်တွေကျက်စားတဲ့အာယုံတွေကို ഘോഷ ရယုတ်၅ပါးအဲ့ဒါလည်းပဲအဲ့တော့နော်ရှားတို့အာယုံ၅ပါးဆိုတော့ဘာအာယုံတွေတို့ရူပာယုံအစင်ဝဏယုတ်တတ္တာယုံအတန်တတယုတ်ဂန္ဓာယုတ်အနဂန္ဓာယုတ်ရတယုတ်အယတာရတယုတ်ဖထဘယုတ်အထိတွေပထဝီတေဇောဝါယောအဲ့တော့ဒါအာယု၅ပါးဒါလည်းရှားတို့တွေ့ခဲ့ပြီဖြစ်ပါတယ်အဲ့တော့အဲ့ဒီဝင်းထဲမှာပြထားတဲ့နော်ဒီတရားတွေကတော့အဲ့တော့ပရမတ်ယုတ်ကိုသူကညွန်ပြရတယ်တရားကိုလို့ခေါ်တယ်ပရမတ်ယုတ်ကြတော့အာယု၅ပါးမှာဘယ်နှပါးရှိတို့
ဝဏ္ဏတတ္တဂန္ဓရတ္တပထဝီတေဇောဝါယောဆိုခုနှစ်ပါးမရှိဘူးလားနော်အဲ့ဒီအပေါ်ကပဒါသယုတ်၅ပါးပြီးတော့အဲ့ဒီအောက်ကဂောစရယုတ်ခုနှစ်ပါးပေါင်းလိုက်တော့၁၂ပါးပေါ့ဗျာအဲ့ဒါဩလာရိကယုတ်လို့ခေါ်တယ်အဲ့ဒါသင်္ချာနော်ယုတ်ကျန်းတဲ့ယုတ်ဒီလို့ခေါ်တယ်ကဲဘာဝယုတ်၅ပါးလာပြီ အဖို့မှဖြစ်ပေါ်ရန်အကြောင်းခံဖြစ်တဲ့ယုတ်မှာယောက်ျားနဲ့မိန်းမကွဲပြားအောင်လုပ်ပေးတယ်ချက်ဖတ်နဲ့ကျက်မကွဲပြားအောင်လုပ်တယ်စသည်ဖြစ်ပေါ့အဋ္ဌိဘာဝယုတ်အမသရဝဖြစ်ပေါ်ရန်အကြောင်းခံဖြစ်တဲ့ယုတ်အမသရဝရဲ့ဒီကုလုံးမှာပြန့်နှံ့တည်တယ်ပုံဘာဝယုတ်တို့မဟုတ်ပုရိသဘာဝယုတ်အဋ္ဌိသရဝဖြစ်ပေါ်ရန်အကြောင်းခံဖြစ်တဲ့ယုတ်အဋ္ဌိသရဝရဲ့ဒီကုလုံးမ
တွေဖြစ်လာတာဒီယုတ်တွေကဖန်တီးပေးလိုက်ပါတယ်ကဲအောက်ကဟာရယဝတ္ထုယုတ်ရှားတို့မြင်ခဲ့ပြီးပါပြီစိတ်အကျဉ်း89ပါတို့ရဲ့မိယာဝတ္ထုယုတ်နှလုံးသားအတွင်းရှိတလက်ဆွမ်းမြလောက်သွေးကိုမှီပြီးတော့ဖြစ်တဲ့ကမ္မဇယုတ်တွေဖြစ်ပါတယ်တလက်ဆွမ်းဆိုတာတလက်ခုတ်ပဲနော်တလက်ခုတ်နောက်ဇီဝိတယုတ်ကံကြောက်ဖြစ်တဲ့ကမ္မဇယုတ်တို့ရဲ့အသေးတဲ့ကမ္မဇယုတ်များတက်တန်းပြည့်တည်တပ်ပြီးတော့အဆောက်အအုံအကြောင်းထူးသဘောဖြစ်ပါတယ်အဲ့တော့စိတ်တွေမှာကြတော့ဇီဝိတိန္ဒြေစိရသိက္ခာနံအသက်လို့ရှားတို့ခေါ်ခဲ့တယ်ဇီဝိတယုတ်ကတော့ကမ္မဇယုတ်တို့ရဲ့အသက်ဒါကြောင့်ရှားတို့မှာအသက်2မျိုးရှိတာပေါ့ဗျာယုတ်အသက်နံအသက်เนาะဇီဝိတိန္ဒြေဇီရသိက်နဲ့ဇီဝိတယုတ်เนาะအဟာရယုတ်เนาะသူ့ကိုဩဇာလို့လည်းခေါ်တယ်အစာအစာမှာပါတဲ့အဟာရเนาะဖြစ်စီသည့်အစီအနှစ်ဩဇာကိုအဲ့ဒါဩဇာယုတ်လို့ခေါ်တယ်အလုတ်လွေပြုတ်ပြီးတော့စားမျိုးအပ်တဲ့အစာအစာကိုကပလီကာရာဟာရလို့ခေါ်တယ်အဲ့ဒီအစာအစာမှာပါတဲ့အဟာရဓာတ်ကိုကြတော့ဩဇာယုတ်လို့ခေါ်တယ်ပြီးတော့ပြိစီရာယုတ်သို့မဟုတ်အာကာသဓာတ်ဆိုတာအဲ့ဒါဟင်းလင်းပြင်အာကာသကိုပြောတာပဲယုတ်ကလချင်းမရောရှက်ရန်တဲ့ယုတ်ကလတစ်ခုစီကိုပိုင်းခြားပေးတဲ့ယုတ်တဲ့ယုတ်ကလတစ်ခုစီအိပတ်လေဝန်းကျင်ရှိဟင်းလင်းလဟနဲ့ဝါအာကာသဓာတ်ဖြစ်ပါတယ်တဲ့ဥမာတောင်းတလုံးထဲမှာကြက်ဥတွေထည့်ထားရင်ကြက်ဥတစ်လုံးနှလုံးသုံးလုံးလို့ရှားတော့ဘယ်လိုလုပ်သိတော့အဲ့တော့ကျက်ဥတလုံးရဲ့အပိုင်းခြားအပိုင်းခြားတွေမရှိဘူးလားနေနမိတ်တွေရှိလို့တိတယ်မှလက်ငါးချောင်းဘာဖြစ်လို့တိတော့အဲ့တော့ဒီလက်တစ်ချောင်းစီကိုပိုင်းခြားရတယ်နေနမိတ်တွေရှိတာပေါ့လေအဲ့တော့အဲ့ဒါအာကာသနဲ့အဲ့ဒါပိုင်းခြားပြီးထားတာတော့ဒီဟင်းနေနေတော့မရှိရင်တဆက်တည်းဖြစ်နေတော့ငါးချောင်းလို့မတိတော့ဘူးပေါ့လေနော်အဲ့တော့ဒါကြောင့်အဲ့ဒီအာကာသဓာတ်ကိုလည်းပဲသူကရုပ်တစ်ခုအနေနဲ့သူကတတ်မှတ်လိုက်တာပဲနော်အဲ့တော့သူကြတော့အဲ့တော့ဒီတာမန်ယုတ်တွေနဲ့မတူဘူးပေါ့လေเนาะဒီဘာမှမရှိတဲ့ဒီဟင်းနေနေကိုပဲဒါယုတ်လို့ဒါအာဂတဓာတ်သမုတ်ပြိစီတာယုတ်ကဲနောက်တခါဝိညာဉ်ယုတ်နှစ်ပတ်ကဲဖတ်ကြည့်ပါဦးမိမိတို့အလိုစန္ဒကိုသူတစ်ပါးအာသိစေနိုင်တဲ့ကိုအမှုရာအထူးနဲ့နှုတ်အမှုရာအထူးကိုဝိညာဉ်ယုတ်လို့ခေါ်ပါတယ်ကာယဝိညာဉ်မိမိအလိုဆန္ဒကိုသူတော်ဘာသူအားသိစေတတ်သောခြေလက်ဥကောင်စသည်ကိုအမှုရာအထူးပဇီဝိညာဉ်မိမိအလိုဆန္ဒကိုသူတော်ဘာသိစေတတ်သောစကားတန်စသည်နှုတ်အမှုရာအထူးအဲ့ဒီကာယဝိညာဉ်ပဇီဝိညာဉ်เนาะဒီရှေ့ပိုင်းကကာယဒွါရဝဇီဒွါရအနေနဲ့ရှားတို့เนาะမဏိကပြောခဲ့ပါတယ်အဲ့တော့ကာယဒွါရဘာလဲကာယဝိညာဉ်ရုပ်ပဲအဲ့တော့ကာယဝိညာဉ်ယုတ်ဆိုတာဘာလဲအဲ့ဒါကာယကံရဲ့ဖြစ်ရာဌာနသို့မဟုတ်ကာယကံဖြစ်စီတဲ့အကြောင်းအဲ့တော့ကိုမူယာထုတွေကာယကံနေကိုမူယာထုနဲ့ပဲမလုပ်ဘူးလားနောက်ပြီးတော့ဒီကိုမူယာထုနဲ့ပဲနော်ကိုယ့်ရဲ့အလိုဆန္ဒကိုသူများကိုသိစေနိုင်တယ်တဲ့အဲ့တော့ဥပမာဟိုးဝေးမှာရှိတဲ့သူတယောက်ရှားတယ်လူပြရင်သူမသိဘူးလားနော်တလူပြောရင်ကောသိတာမဟုတ်လားတလူပြရင်ကောမရှိဘူးဆိုတာသိတာပေါ့ဗျာတလူဆိုတော့နှစ်ခုပေါ့လေသုံးခုပေါ့လေအဲ့တော့သိတာပေါ့ဗျာနော်အဲ့တော့မျိုးသားကမျိုးသမီးကိုချစ်ရေးဆိုတယ်ဟာခေါင်းညှိတယ်ဆိုโอเคပေါ့ဗျာအဲ့တော့ခေါင်းခံပြရင်တော့ကတော့ဆိုးပါပေါ့အ
အဲ့တော့ကိုယ်ကိုယ်မူရဟုတ်လဲသူများကိုသိစေနိုင်တဲ့ဝဇိဝိညာဉ်ယုတ်ကနှုတ်နော်နှုတ်ကိုလှုပ်ပြီးတော့ဇာတို့ကစကားတန်တွေထွက်အောင်စကားပြောတယ်ဆိုတာကိုယ့်ရဲ့လူဆန္ဒတွေများသိစေပါတယ်အဲ့တော့အဲ့ဒီဝိညာဉ်ယုတ်နှစ်ပါးကလည်းစိတ်ကဖြစ်စေတာဗျနော်စိတ်ကဖြစ်စေလို့ဒါဝိညာဉ်ယုတ်နှစ်ပါးအမှန်ကြီးကြည့်တာဒီဝိညာဉ်မရှိရင်ဇာတို့မရှောင်နိုင်မလှုပ်နိုင်ဘူးလေဗ
ဗျာเนาะနောက်မဟုတ်စင်ရှာတို့ကသိပြီကဲနောက်တစ်ခုကဝိကာရယုတ်၃ပါးဆိုတာထူးခြားတဲ့ယုတ်ကိုဝိကာရယုတ်ခေါ်တယ်ဤယုတ်တို့တွင်ဤယုတ်တို့သည်စပ္ပနိဗ္ဗာန်ယုတ်ခေါ်ယုတ်အစ်စ်တို့ဤထူးခြားသောအမှုရာအခြေအနေများဖြစ်ပါတယ်လဟုတာယုတ်သို့မဟုတ်ရူပတလဟုတာနိဗ္ဗာန်ယုတ်တို့ဤမလေးမလံပဲပေါ်ပါတွက်လက်ခြင်းအခြေအနေအထူးတဲ့စိတ်ချမ်းသာတဲ့အခါအာဟာရမျှတတဲ့အခါဥဒုတာယာတဲ့အခါတို့မှယုတ်ခန္ဓာရဲ့ပေါ်ပါမှုသည်လဟုတာယုတ်ဖြစ်ပါတယ်အဲ့တော့တခါလေးရှာတို့ခန္ဓာကိုနေရတာပေါ်ပြီးတော့တော့လွေ့နေတယ်လို့ထင်ရတာအဲ့ဒါလဟုတာယုတ်ဖြစ်လို့ပဲအဲ့တော့လဟုတာယုတ်မှဖြစ်တဲ့ကလေးနေခန္ဓာကိုကြီးရတယ်မလုံးချက်မသွားချက်တော့ပြင်းကြီးတဲ့အခါဆိုရင်အဲ့ဒါယုတ်နာကလေးတယ်နော်အဲ့တော့ကုသိုလ်ကောင်းမှုနဲ့အဲ့ဒါတက်ကြွနေရင်တော့ပေါ်တယ်အဲ့တော့တရားအထုတ်လိုက်ရင်လည်းပဲသူတို့ကအဲ့ဒီယုတ်တည်းဖြစ်လာတဲ့ကပေါ်ပြီးတော့အမှန်နေလို့ကောင်းပါလေနောက်တစ်ခါမုနော်အဲ့ဒါမုဒုတာဓိမဟုတ်ဘူးဓိကိုဒုလုတ်လိုက်နော်တချောင်းငယ်မဟုတ်ဗျာဓာတ်တွေးတချောင်းငယ်မုဒုတာယုံတဲ့အဲ့ဒါရူပတမုဒုတာလို့လည်းခေါ်တယ်အဲ့တော့ရူပတလဟုတာရူပတမုဒုတာဆိုတော့ဆရာတို့စေတသိက်မှာတုန်းကလေနော်ဒီအလားတူနော်စေတသိက်တွေရှိခဲ့ပါတယ်အဲ့တော့ရှာတို့တို့အမှတ်မိလားနော်အဲ့တော့ဆိုဒီကာယလဟုတာစေတလဟုတာကာယမုဒုတာစေတသမုဒုတာတူတူပဲလေနော်မကာယလဟုတာစေတသိက်တွေပို့ပါတဲ့သဘောနော်စေတလဟုတာစိတ်ရဲ့ပို့ပါတဲ့သဘောကာယမုဒုတာနော်အဲ့တော့စေတသိက်တွေနူးညပြောင်းဤတဲ့သဘောဒီမှာလည်းဒီတိုင်းပဲရူပတ္တမုဒ္ဒတာနိဗ္ဗာန်ယုတ်တို့ဤမချမ်းသာပဲနူးညပြောင်းဤခြင်းအခြေအနေအထူးထိုတို့ဆိုခဲ့သောအခါများ၌ယုတ်ခန္ဓာဤနူးညပြောင်းဤမှုသည်ဆိုတော့ထားလိုက်ပါနံပါတ်၃ကမ္မညတယုတ်ကရူပတ္တကမ္မညတလို့လည်းခေါ်တယ်နိဗ္ဗာန်ယုတ်တွေပေါ်ပါနူးညမှုကြောင့်ကိုယ်မှုနှုတ်မှုအမျိုးမျိုး၌ကောင်းမွန်ခန့်ညာခြင်းအမှုရာထူးတဲ့အပေါ်ကဝိညာဉ်ယုတ်၂ပါးနဲ့ဝိကာရယုတ်၃ပါးပေါင်းပြီးတော့ဝိကာရယုတ်၅ပါးလို့လည်းခေါ်ပါတယ်။ကဲနောက်ဆုံးယုတ်၄ပါးတော့လက္ခဏာယုတ်၄ပါးပါပဲ။အဲ့တော့လက္ခဏာယုတ်ကဘာတို့နိဗ္ဗာန်ယုတ်တွေဖြစ်ခြင်းရည်ရွယ်ခြင်းပြည့်ခြင်းအခိုက်အတအသီးသီး၌ရှိကြသောယုတ်များကိုလက္ခဏာယုတ်များလို့ခေါ်ပါတယ်။ဥပစေယယုတ်ပရိဒန္တိတိဇအခါမဘဝတသက်တာအတွေ့ရထိုက်သမျှယုတ်များပြည်စုံသည့်တိုင်အောင်နိဗ္ဗာန်ယုတ်တို့၏ဥပအခိုင်၌ရှိသောယုတ်တို့သည်နောက်တစ်ခါသန္တတိယုတ်ဘဝတာအတွေ့ရထိုက်သမျှယုတ်များပြည်စုံပြီးသည့်နောက်ပိုင်းတွင်နိဗ္ဗာန်ယုတ်တို့၏ဥပအခိုင်၌ရှိသောယုတ်တို့သည်အဲ့တော့ယုတ်တို့ရဲ့ယုတ်ဒီကဥပတိပင်ဥပတိပင်ဖြစ်တည်ပြက်ဖြစ်တည်ပြက်တလူသွားနေတာကိုအဲ့တော့သူတို့ကတိကျယုတ်မဟုတ်ဘူးယုတ်အစ်စ်တည်းရဲ့ဖြစ်နေတဲ့အခိုက်မှာအဲ့ဒါသူကနော်ဥပစရာယုတ်တန်တရီယုတ်လို့ခေါ်လိုက်တယ်အဲ့တော့သူတို့နှစ်ခုကိုပေါင်းတော့ရှားတို့အောက်မှာမှတ်ချက်ပေးထားပါတယ်လေးရဲ့အောက်မှာမှတ်ချက်ဥပစရာယုတ်နဲ့တန်တရီယုတ်တို့ကိုပေါင်း၍အဲ့တော့သူတို့ဇာတိဆိုတာအဲ့ဒါဖြစ်တဲ့အခိုက်ပေါ့ဗျာယုတ်ဒီနော်အစစ်တရားဖြစ်တဲ့ခိုက်သူတို့ဇာတိယုတ်ပဲဒီဇာတိယုတ်ကိုပဲဖရာကတခါနှစ်မျိုးတခါပိုင်းလိုက်ပြန်တယ်အဲ့တော့ပရိသန်ဒီစတီဇာကနေမွေးမွေးပြီးတော့ကအကိုခန္ဓာတွေကြီးထွားလာလိုက်အဲ့ဒါယုတ်ဒီဖြစ်တော့ဒီရှိသေးတဲ့ယုတ်ဒီအကုန်ဖြစ်တဲ့အထီးတဲ့ဆိုတဲ့အခါဥမာ16နှစ်လောက်ကြာရင်ဒီကိုခန္ဓာနောက်ထပ်မကြီးတော့ဘူးပေါ့လေတိုင်သွားပြီအဲ့ဒီရှေ့ပိုင်းရှိပိုင်းမှာเนาะယုတ်အစ်စ်တည်းဖြစ်နေတဲ့အခိုက်မှာရှိတဲ့ယုတ်ကိုဥပါစရာယုတ်အဲ့ဒီပြည့်ဒီယုတ်တွေအလုံးပြည့်ပြီးတဲ့နောက်ပိုင်းပေါ့ဗျာယုတ်တွေဆက်ဖြစ်နေမှာပေါ့เนาะအဲ့ဒီအခိုက်မှာရှိတဲ့ဒီယုတ်အစ်စ်တည်းဖြစ်နေတဲ့အခိုက်ယုတ်ကိုကြတော့တန်တတိယုတ်လို့တလူခေါ်လိုက်တယ်เนาะ
ကဲနောက်နံပါတ်3ဇရတာယုတ်ကအဲ့ဒီယုတ်အစစ်နိဗ္ဗာန်ယုတ်ဆိုတာယုတ်အစစ်တို့ရဲ့ထီအခိုက်မှာရှိတဲ့ယုတ်တနည်းနိဗ္ဗာန်ယုတ်တွေချုပ်ပြည့်ခြင်းပင်တို့ဥတီရေယောနေတဲ့ယုတ်ဥပတိပင်လေးဗျအဲ့ဒီထီကနော်တည်နေတဲ့ခိုက်တည်နေတဲ့ခိုက်ကလည်းရေယောတဲ့ဘက်ကိုဥတီနေတဲ့သဘောပဲဇရတာယုတ်တို့ဒါကြောင့်အိုမင်းတဲ့ယုတ်ပေါ့ဗျာဇရတာဇရာဇရာဆိုတော့အိုမင်းနဲ့ခေါ်တာကိုအနိစ္စတာယုတ်ကအနိစ္စဆိုတော့ဒါတည်သွားတာကိုနှိမ့်စားလို့ခေါ်တာကိုဒါကြောင့်နိဗ္ဗာန်ယုတ်တွေချုပ်ပြည့်ခြင်းဘင်အခိုက်မှာရှိတို့ယုတ်တို့ခေါ်ပါတယ်တဲ့အဲ့တော့ရှာတော့အခုအဲ့ဒီနိဗ္ဗာန်ယုတ်ဝါတဘာဝယုတ်18ပါးဆိုတာအောက်ကပြထားတယ်ကဲရှာတော့နော်ဒီအဲ့ဒီယုတ်ဒီဇေယနံပါတ်8နော်ယုတ်ဇေယနံပါတ်8ကဲကိုဇာလေးကြည့်နော်ကဲဆရာလေးဆရာရဲ့အဟုတ်ပြီကဲဒီဇာမနနေလေးပြန်ကြည့်လိုက်ပေါ့နော်ဇာကတော့အချုပ်ကလေးပြီးထားတော့မှတ်ရတာလွဲတယ်အဲ့တော့နော်ဒီရှာတော့ခုကဒီအခန်းကိုရှာတော့ပြောနေတာရုပ်အဲ့တော့မဟာဘုတ်၄ပါးလို့ပြောလိုက်တာဘာတူတွေလဲဘုဒ္ဓယုတ်၄ပါးသမုတ်မဟာဘုတ်၄ပါးဓာတ်ကြီး၄ပါးလေရှားတို့ခေါ်တာပထဝီအာဘောတေဇောဝါယောအဲ့တော့ပထဝီဆိုရင်မာရေပြော့တဲ့သဘောအာဘောဆိုရင်ယိုစီးဖွဲ့စည်းတဲ့သဘောအဲ့ဒီသဘောနဲ့ပဲသိရတာသူတို့ကအကောင့်ထဲမရှိဘူးเนาะအကောင့်ထဲတွေမရှိဘူးဒီပါရမယုတ်တွေကအဲ့တော့ရှားတို့ကအဲ့တော့ပန်ဘလူးနဲ့ကြည့်ရင်လည်းမမြင်ဘူးเนาะအဲ့တော့မာရေပြော့တဲ့သဘောဆိုရင်ရှားတို့ကိုယ်မှမရှိဘူးလားအဲ့ဒီဟာဒီအဲ့ဒါပထဝီပဲเนาะအဲ့တော့ပူတယ်အေးတဲ့သဘောကတော့တီစောပဲအဲ့ဒါလို့သိရတော့ပေါ့လေပြီးတော့ပတာရယုတ်၅ပါးကဘာယုတ်တွေတုံးစကုပတာဒသောတာပတာဒကာဏပတာဒကာယပတာဒဂောစရယုတ်9ပါးကအာယု၅ပါးနဲ့တွတ်တူတယ်အဲ့တော့ဂောစရယုတ်9ပါးဆိုတာကရူပယုတ်မောနယုတ်တတယုတ်တတယုတ်ခန္ဓာယုတ်ခန္ဓာယုတ်ရတယုံရတယုံဖုဒ္ဓဘာယုံပထဝီတေဇောဝါယောတရားကို9ပါးအဲ့တော့ယုတ်စုစုပေါင်းရည်တွက်တဲ့ခါကျတော့ရှားတို့4ပါးပဲရည်တယ်ဘာဖြစ်လို့လဲပထဝီတေဇောဝါယောဒီမှာပါပြီးဖြစ်လို့เนาะနောက်တစ်ခုကဘာဝယုတ်2ပါးကအဋ္ဌိဘာဝယုတ်ပုံဘာဝယုတ်အထီးမှခွဲခြားတဲ့ယုတ်နောက်တစ်ခုကဟတ္တယဝတ္ထုဒါစိတ်တရဲ့မိယာဝတ္ထုယုတ်အဟာရယုတ်ကိုเนาะအာယုဆိုတာအသက်တန်းအသက်အာယုဆိုတာအသက်အဲ့ဒီအသက်ဖြစ်တဲ့ရုပ်အသက်တည်းဘူးတော့ဇီဝိတယုတ်လို့ခေါ်တယ်။နောက်တခါကပလီကာရအစာစာစားတော့တဲ့အစာမှာပါတဲ့နော်အစီနှင့်ဩဇာကိုကြတော့ဩဇာယုတ်သို့မဟုတ်အဟာရယုတ်အဲ့ဒီအထိ18ပါးပေါ့ဗျာ။နော်4 5 4ဆိုတော့23နှစ်နှစ်ပေါင်း15 16 19 18အဲ့ဒီရုပ်18ပါးကိုနိဗ္ဗာန်ယုတ်လို့ခေါ်တယ်။ယုတ်အစစ်တည်းလို့တို့သတ်မှတ်လိုက်တယ်တိကြတည်နိုင်တဲ့ယုတ်အစစ်တည်းပြောပါတယ်အဲ့တော့နိဗ္ဗာန်ယုတ်ဆိုတာရှားတော်ကလာလိမ့်မယ်နော်နောက်တခါကဲကြံတဲ့ယုတ်10ပါးကြတော့အနိဗ္ဗာန်ယုတ်တဲ့တိကြတည်တဲ့ယုတ်အစစ်တည်းမဟုတ်ဘူးဒီယုတ်အစစ်တည်းရဲ့ထူးခြားတဲ့အခြေအနေအထူးပဲနော်တိကြတဲ့ထူးခြားတဲ့အခြေအနေအထူးပဲအဲ့တော့ပြိစေရယုတ်ဆိုလို့အာဂတတုတ်လည်းခေါ်တယ်အဲ့တော့ဒီယုတ်တွေကနော်သူကယုတ်ကလအနေနဲ့ဖြစ်တာ哦ယုတ်တစ်ခုချင်းဖြစ်ရောမရှိဘူးနော်ဒီမမဘုတ်၄ပါးကတပေါင်းနဲ့သူကဖြစ်သည့်ရှိတာသူတို့ပေါင်းပြီးတော့ဖြစ်လိုက်ရင်ယုတ်ကလပေါ်လာတာပေါ့ဗျာအဲ့ဒီပုတ်ယုတ်ကလပေါ်လာရင်လည်းနေသမိတ်မပေါ်လာဘူးလားအဲ့ဒါကိုဒါပြိစေရယုတ်လို့ဒါခေါ်လိုက်တာပဲပြီးတော့ဝိညာဉ်ယုတ်၅ပါးကတော့အဲ့ဒီယုတ်အစစ်တွေရဲ့ထူးခြားတဲ့အမှုရာပဲကာယဝိညာယုတ်ကိုအမူအရာထူးဝစီဝိညာယုတ်ကနှုတ်အမူအရာထူးပြီးတော့ဝိကာရယုတ်၅ပါးထဲမှာဒီကဒီ၃ပါးကလဟုတာဓိယုတ်၃ပါးလဲခေါ်တယ်လဟုတာဓိဆိုရင်လဟုတာအစရှိသောယုတ်၃ပါးပေါ့လေအဲ့ဒါဘာတွေတော့ရူပတလဟုတာရူပတမုဒုတာရူပတကာမိညတာလဟုတာကပို့ပါတယ်မုဒုတာကနုညသိမ်ပြောင်းဣတယ်ကမညာတာကကောင်းမွန်ခံရတယ်ဒါနော်ယုတ်အစစ်တို့ရဲ့ပို့တဲ့သဘောဒူးညတဲ့သဘောကောင်းမွန်ခံရတဲ့သဘော
Now, Lekana Yu Livaga, Gunaga, Yu City, Pinere Kai. No Pinere Kai Yugo, Zadi Yu, no Eri Zadi Yugo, Namu Taquere, Shibaima, Pinere Kai Yugo, Upazia, Yu, now buying Yugo Jaro, Thunderdi Yu, T, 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 Nene Kai Shide Yugo Jaro, Sarada Yu, Biro, Pinere Kai, Ben Kai Shide Yu Jaro, Anisa Da Yu, Lekana Yu Liva, no Alum. ဒီတာဒီ7ပါးကိုအာနိဖာနာယုတ်လို့ခေါ်တယ်။ကဲအဲ့ဒီမှာနော်ဒီနိဗ္ဗာန်အာနိဖာနာဒီမှာရှာတို့သမဏတရား 49 No, Konabashi be met, Liba be yede. Biro Bava yu naba, Hadia wo tu yu, Zivita yu, Oza yu, Pound yu, Sesheba do di. Can say Udu Ahara, who though a young Liba do ga, Pissi, a Pisi, at the adwe. Nepana yu mia, lu amia bade. At a yugu Pissi, a young Liba ga, can say Udu Ahara be. Biro Iyodo di Kemajin Pue Sijin Sadi the Bodia Guzi Shija the Pie Ubama Patuizu in Kemajin Yadi Aboma Pue Sijin Eri the Bodia Guzi Shide Dwe Ero Tabawa the Bodia got the Bawa Bobia the Bawa Dea Dayaudi the Rugule the Bawa Yumia Lu Name Bibare Now the Pan Upasara Anisada the Nipi Upa Tibin Upa Tibin Gube Upa Sara, Anisada, who though think that Lekana do need the guap pit there, Dwejao. That Lekana yu, at a Lekana need the guap pit there, yu, but that sura, do the guap. No, Lekana need the guap pit there, yu. That would think that Lekana, Ludua collide. No piti, piape, Ubat Sara, Anisada. Biro, Abu Isa, the sergeant be a jongi jao, Paupian, Bionle, Dade, Dwe, the yu digo, Rupa, yu, Lule, Core. Biro Anisa Duka Nada Sure Lekana Yen Dumadu Dinga Vipatana Shutai De Dweja Yodigo Tamadana Yo Lukore Ero Vipatana Shude Kamaro Di Yo Sit Sashipa Gube Sharua Shugabare No Eri Tinsi Deka Yodi Belau Shile Alung Era Guash No Erima Susan Tinsi Deka Jaro Nasashipa Lungu Mian Tinsi Yabare Auga Anipana Yu, the Nipi, Adabawa Yu, Seba. Prisida Yuga Daba. Winya Yu Naba, Vigara Yu Tumba, Lekana Yu Liba, Pound Yu Seba do di. Can say Udu Hara, who though a young Liba do Mapisi and Mabizi at the Adwe. Anipana Yu, Lubibare. Oh, Ero. Yu do di, go by in the body, Machida Dwe Adabawa Yu. Tingana lekana do ne de gua ma pite dwe a lekana yu, Paupian Biang legend the bomb machine dwe jau, a rupa yu, lekana yin, dumba do tinga, madunda tide a dwe, a tamatana yu, lu amia bari, drum, no da shadu, oh, we badana machu taibu boli. Ero, yu set a mu yi, dwe da garo, no da. Sharu di Gunga Zeama Bare Haligu Yi Dwebyalai De Dabo Babe. Ke Duma Yau Na Seche Bago Zaddu Aapye. O Yau Zeali Biabe Bao. Yau Na Seche Bago Zaddu Aapye Bang Lai Di Si Dore. Buddha Yau Padara Yau Gosra Yau. Ero Dadi Dali U Yu Dabe. Ma Buddha Yau Li Bago Tam Yau Babya. Mahabu Li Bago Tam Yau. Gosra Yau Tam Yau. Edo Yu Lai Do. Te Ne To. Li nga chao kone she ko da se sattaba ya da po. Dali tu pyo da pa be. Biro yudhi gu vipan ni sura dali di ma pya re. No di di zaya de ma ji. No rupa vipa ga yudhi gu vipan ni. Ero di vipan ni ha ga. No charu ga. Ero duwa ro di ma yu alung opa shu dao a pye. Tamyuri pya ja re. So da ro zaya de ma ma pa bu. Ero daga, no di ahi tu sura, yu alu ma hei me shibu, si ma we hei shida bobya. Ta pisya zwa yu alu ma, ero pisya zwa a chong diari ga baru, kan si udu hara.
ပြီးတော့သာတော်ဝဆိုတော့ရုပ်အားလုံးကကိလေသာများရဲ့အာယုံဖြစ်တယ်အဲ့တော့လောဘဒေါသတွေရဲ့အာယုံဖြစ်တယ်သင်္ခတရုပ်အားလုံးကအကြောင်းလေးပါပြုစီမံတယ်လောကီယရုပ်အားလုံးကိုနော်ရှားတို့လောကီနဲ့ဒီဘုံဤဘုံသုံးပါးမှာရှိတဲ့နော်တရားတစ်ခုအနေနဲ့ဒါရည်တွက်တာပေါ့လေအဲ့တော့သင်္ခါရလောက၌ပါဝင်သဖြင့်လောကုတ္တရာမဟုတ်ပဲလောကီယဖြစ်တယ်ကာမဝဆရရုပ်အားလုံးဒီအာယုံများတွင်ပါဝင်ကြရတယ်အနာရမဏရုပ်အားလုံးဒီအာယုံတွေမယူနိုင်ဘူးအပဟာတပရုပ်အားလုံးကိုမက်တင်နဲ့နော်မပယ်ရဘူးဆိုတာဒါကတော့သိတော့အရေးမကြီးဘူးဒါဘုဒ္ဓပဲကဲအောက်ကအဲ့ဒီအစ္စတိကအစ္စတိကာယရုပ်၅ပါအဲ့တော့ပတာရရုပ်၅ပါးကိုအစ္စတိကာဆိုအတွင်းကြတဲ့ရုပ်လို့အဓိပ္ပာယ်နော်ယူတယ်အဲ့တော့ဒီမှာအဖြေပေးတယ်ဤရုပ်တို့သည်အာယုံများကိုမြင်ဖို့ကြားဖို့နံသိဖို့စားသိဖို့ထိသိဖို့အတွက်လိုအပ်၍ကျေးဇူးအများဆုံးဖြစ်တဲ့အတွက်တရဝါတို့အချစ်ဆုံးအတွင်းဆုံးထားသောယုတ်တို့ဖြစ်ကြတယ်ထို့ကြောင့်အစ္စတိကယုတ်အတွင်းယုတ်လို့အမည်ရတယ်ကြံယုတ်23ပါးကိုတော့ဘာဟိရယုတ်အပြင်ယုတ်လို့ခေါ်ပါတယ်အဲ့တော့ဒီကနေကြည့်လိုက်ရင်ကတော့ကိုသိသွားပြီပေါ့ဗျာအဲ့တော့ပထဝီအဘောဒီဇောဘာယောကိုမဟာဘုတ်လေးပါကြံတဲ့ယုတ်24ပါးကိုတော့ဥပါဒာယုတ်လို့ခေါ်တယ်။ပြီးတော့အခုပတာရယုတ်5ပါးကိုဘာလို့ခေါ်လဲ။အစ္စတိကယုတ်အတွင်းကြတဲ့ယုတ်ကြံတဲ့ယုတ်23ပါးကိုဘာဟိရယုတ်ပြီးတော့ဒီအာယုံဒီဒွါရ5ပါးအနေနဲ့သူတို့ဆောင်ရွက်တော့သူတို့မှအာယုံနေလားမထင်ဘူးလား။နော်မျက်စိမှာအာယုန်လာထင်တယ်လို့ပေါ့လေဒါအဲ့ဒီအာယုန်နေထင်နိုင်တဲ့အတွက်ဂောစရကဟိကယုတ်လို့လည်းသူတို့နာမည်ပေးတယ်ပြီးတော့ပတာရယုတ်၅ပါးနဲ့ဟာတယဝတ္ထုဒါဝတ္ထုနာမည်ရတဲ့ယုတ်၆ပါးပေါ့ဗျာသကုပတာရသကုဝတ္ထုခေါ်တယ်လေသောတာဝတ္ထုကန္နာဝတ္ထုဒါဝတ္ထုအမည်ရတဲ့ယုတ်ပြီးတော့တကား ద్వార အမည်ရတဲ့ယုတ်ဆိုတာလည်းပဲသူတို့လည်းသကုပတာရလည်းသကု ద్వార သောတာ ద్వార သူတို့ ద్వార ၅ပါးပြီးတော့စိုးစောကရှာပြောတယ်ကာယဝိညာဉ်ယုတ်ကိုဒါနော်ဒီကာယဒွါရကာယကံဖြစ်ရဌာနပဇီဝိညာဉ်ယုတ်ကိုဝဇီဒွါရနော်ဝဇီကံဖြစ်စီတဲ့ဌာနဝဇီကံဖြစ်စီတဲ့အကြောင်းဒါကြောင့်ဒွါရယုတ်က9ပါးရှိတယ်ကျန်တဲ့ယုတ်တွေကတော့အဒွါရပြီးတော့ပတာရယုတ်5ပါးရေနော်ဘာဝယုတ်2ပါးရေဇီဝိတယုတ်ရေဒီ10ပါးကြတော့ဣန္ဒြိယယုတ်တဲ့ဣန္ဒြိယယုတ်เนาะအဲ့တော့ကိုနေပေပါเนาะဒါကိုအစိုးရနိုင်တဲ့သဘောကိုအဲ့ဒါဣန္ဒြိယယုတ်လို့ခေါ်တယ်။ကြံတဲ့ယုတ်ကအနိန္ဒြိယယုတ်ပေါ့လေ။ဥမာသကုပတာရကိုเนาะမြင်သည့်စိတ်ကသူကမှီပြီးတော့ဖြစ်ရတဲ့အတွက်ကြောင့်သကုပတာရကမြင်သည့်ခြင်းကိုအစိုးရတယ်။သောတာပတာရကကြားသည့်ခြင်းအစိုးရတယ်။အဋ္ဌိဘာဝယုတ်ကအမတတဝါเนาะအမတဘောဖြစ်လာဖို့အတွက်အစိုးရတယ်ပုံဘာဝကအထီးတရဝသဘောဖြစ်ဖို့အစိုးရတယ်ဇီဝိတယုတ်ကကမ္မဇယုတ်ဒီတက်တန်းပြည့်တီအောင်စောက်ထင်းပြီးတဲ့အနေနဲ့သူကအစိုးရတယ်ဒါကြောင့်အဲ့ဒီအိန္ဒြိယယုတ်၈ပါးတော့နည်းနည်းအရေးကြီးတာပေါ့လေဒါလောက်တော့မှတ်မိအောင်တော့ကြည့်ထားရတယ်ပြီးတော့ဂုံးကရှာပြောတယ်ပတာရယုတ်၅ပါးဂောစရယုတ်9ပါးဒီဟာကြတော့9ပါးရည်ရတယ်နော်ဘာဖြစ်လို့လဲပထဝီအဘောဒီမှာမရည်တဲ့အတွက်ပေါ့လေ99ပေါင်းတော့12ကိုပါခေါ်တော့ဩလာရိကယုတ်အကျံတဲ့အဲ့တော့ကြံတဲ့ယုတ်16ပါးကိုတော့ဒုက္ခမယုတ်တဲ့အဲ့ဒါဒုက္ခမဆိုတော့တိမ်မွေ့တဲ့ယုတ်ပြီးတော့ဒီဒွါရ5ပါးမှာပတာရယုတ်5ပါးဒီအာယုန်နေလမတိုက်ဘူးလားအဲ့ဒါအချင်းချင်းထိတိုက်နိုင်လို့တပတိကယုတ်ဒီလိုကြတော့မထိတိုက်နိုင်ဘူးပေါ့ဗျာအတော့အပတိကယုတ်ပြီးတော့ကတရားထင်ရှားသိလွယ်တဲ့အတွက်မြင်လွယ်တဲ့အတွက်ကြောင့်တို့တန်တိကေနီးတဲ့ယုတ်အဲ့ဒါညာနဲ့နီးတယ်ဒုက္ခမရုပ်ကြတော့သိဖို့ခက်တယ်တော့ညာနဲ့ဝေးတယ်ဒူတွေရုပ်နော်ပြီးတော့အဲ့ဒီသကုပတာရသောတာပတာနှစ်ခုကတဲ့နော်ဆိုင်ရာအာယုံကလာပြီးတော့နော်ဒီလာထိတွေ့ဖို့မလိုဘူးဥမာဒီဇာကိုကြည့်နေဒီဇာကရှားတော့မျက်စိစီလာထိဖို့လူလာအဲ့ဒါအဝေးကနေသူကမြင်နိုင်တယ်ဆရာအတန်ကြားဖို့လည်းအဝေးကနေကြားနိုင်တယ်နော်ဒါကြောင့်တို့နှစ်ခုကိုကြတော့အတံပတ္တဂဟကတဲ့ဆိုင်းရအယုံလာထိတွေ့ဖို့မလိုပဲနဲ့သိတယ်။ကြံတဲ့သုံးခုတော့မဟုတ်ဘူး။နော်ဂါဏပတာရမှာအနတ်အယုံလာထိမှအနတ်သိတယ်။
ဇိမဝဒါရမှာအစာအာယုံเนาะထိမှသူကသိတယ်သူတို့ကြတော့တမ္ပတကဟကတဲ့လို့ခေါ်လိုက်တယ်ပြီးတော့ဟောဒီ၈ပါးအရေးကြီးတယ်ဗျအဲ့ဒီပထဝီအာဘောဓိဇောဝါယော၄ခုပေါင်းလိုက်တာနဲ့တပြိုင်နက်เนาะအဲ့တော့ရုပ်အမှုန်ကလေးဖြစ်လာတော့ဝဏဆိုတာပုံတရံเนาะပုံတရံအစင်းကလည်းပေါ်လာတယ်ပြီးတော့เนาะဒီဂန္ဓာအနလည်းပေါ်လာတယ်ရတ္ထအယတာလည်းပေါ်လာတယ်နော်နောက်တခါဩဇာအဲ့တော့ခွန်အားဖြစ်စီတဲ့သဘောလေးပေါ်လာတယ်အဲ့ဒီရုပ်၈ပါးကတဲ့အဝိနိဘောကခွဲခြံစိတ်ဖြာလို့မရဘူးတဲ့အမြဲတပေါင်းဒီနော်သူကဖြစ်တယ်တဲ့အဲ့တော့အဲ့ဒီအဝိနိဘောကရုပ်ကိုအကြောင်းပြုပြီးတော့နော်သူကစံမေးပွဲမှာသူကတခုမေးတာဘာမေးတုံးဆိုတော့ကနော်ဒီရေမှာမိရှိတယ်မိမှာရေရှိတယ်ဆိုတဲ့အကြောင်းပေါ့လေအဲတော့ဇာမျက်နှာ151တိဟူအောက်ခြေမှာဆရာပြထားပါတယ်နော်အဝိနိဘောကရုပ်၈ပါးလို့ပြထားတယ်ဘာလို့တွေလဲပတ္တဝီအဘောတိဇောဝါယောဝဏဂန္ဓရတဩဇာအဲ့ဒါအဲ့ဒါလို့တော့မှတ်မိနေရမယ်နော်အဲ့ဒါနော်အဲ့တော့ဂုံးကအိန္ဒိယရုပ်၈ပါးပါလဲမှတ်မိနေရမှာအဲ့တော့အဝိနိဘောကရုပ်၈ပါးဒါအရေးကြီးတယ်မှတ်မိအောင်လို့ဤရုပ်၈ပါးတို့သည်အမြဲတပေါင်းဒီဖြစ်ကြပါတယ်၎င်းတို့ကိုတစ်ခုစီ꿰သွားအောင်ခွဲခြား၍မရခွဲခြား၍ရကောင်းသောရုပ်ကိုကြတော့ဝိနိဘောကရုပ်လို့ခေါ်ပါတယ်မြေကြီးမှာပထဝီဓာတ်လွန်ကဲတယ်နော်အဲ့တော့ဒီတွေ့တဲ့မြတ်တက်ရှိအံတက်မဲ့အရာအလုံးဒီဘာနဲ့ဖွဲ့စည်းထားလဲဆိုရင်ဓာတ်ကြီး၄ပါးပဲဓာတ်ကြီး၄ပါးပဲမြေကြီးလည်းဒီအဝိနိဘောကရုပ်၈ပါးနဲ့ဖွဲ့စည်းထားတာပဲအဲ့တော့ဒါပေမဲ့မြည်ကြီးကြတော့ပထဝီဓာတ်လွန်ကဲတယ်နော်ကျန်တဲ့အဘောဓိဇောဝါယောတွေကအချိုးနေတာပေါ့ဗျာသို့တော့အဘောဓိဇောဝါယောဝဏဂန္ဓရတ္တဩဇာတို့လည်းပါရှိကြပါတယ်အလားတူပဲရေဆိုရင်လည်းပဲအဝိနိဘောကရုပ်၈ပါးပြန်ပဲအဲ့တော့ရေကြတော့အဘောဓာတ်လွန်ကဲတယ်လွန်ကဲပြီမဲ့သူစီမှာပထဝီရောမရှိဘူးလားပထဝီတေဇောဝါယောဝဏဂန္ဓရတ္တဩဇာတို့လည်းပါရှိတယ်အဲ့တော့တေဇောသည်မိဒဖြစ်သည့်အတွေ့ရေတွင်မိရှိတယ်လို့ဆိုနိုင်တယ်ကဲရေမှာတေဇောမပါဘူးလားပါတဲ့အတွက်ကြောင့်အဲ့ဒါရေမှာမိရှိတယ်တဲ့ကဲမိကြတော့ဘာရုပ်လဲလို့မိဘယ်နဲ့ဖြေမလဲမီးတဲ့အဝိနိဘောကရုပ်ပဲเนาะဘာမဆိုအလုံးအဝိနိဘောကရုပ်ပဲဥမာအလင်းရောင်เนาะနေရောင်ကြီးအဲ့တော့ဘာလဲလို့မီးအဝိနိဘောကရုပ်ပဲเนาะအဲ့တော့မီးမှာကြတော့တီဇောဓာတ်လွန်ကဲတယ်ဒါပေမဲ့ကြံတဲ့ပတ္တဝီအဘောဝါယောဝဏဂန္ဓရတ္တဩဇာတို့လည်းပါတယ်အဘောလည်းပါတဲ့အတွက်ကြောင့်အဘောကိုရည်ဓာတ်လို့ခေါ်တယ်ဒါကြောင့်မီးမှာရည်ရှိတယ်လို့ခေါ်တယ်ထို့ကြောင့်ยีတွင်มีရှိပြီมีတွင်ยีရှိတယ်လို့ဆိုပါတယ်တဲ့เนาะပြီးတော့အဲ့ဒီကနောက်ကောင်းစဉ်ကတော့เนาะยุคကိုဖြစ်စီတဲ့အကြောင်းဆိုတော့မနေ့ဖန်သွားလိုက်တော့တင်တယ်เนาะကိုယ်နိုင်ခွဲသွားပြီကဲမဆိုးပါဘူးဗျာခန်းခွနဲ့လည်းပြီးခန်းကြီးဖြစ်သွားပြီဗျာအခန်း6ကလည်းเนาะမနေ့ဖန်လည်းအဲ့ဒါလေး